အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ခါချင်တဲ့ကနေပြန်လည်ကြိုဆိုပါတယ်ဒီကနေ့မှာတက်ဆက်ပေးမယ့်ဝတ္ထုလေးကတော့ဇာယေးစီယာတန်ထွန်လှဲကူရဲ့ဒူလိုဘီယံဓမ္မစီရီဆိုတဲ့ဝတ္ထုလေးကိုတက်ဆက်ပေးသွားမှာပါ channel လေးကို like and subscribe လုပ်ထားပြီးပါဦးဘေးနာကနူဒီဘေးလေးကိုလည်းနှိပ်ပေးထားပါဦးယောက်ျားသည်ကြိုးစားကဖျားလဲဖြစ်နိုင်၏မင်းလဲဖြစ်နိုင်၏တကြွေလဲဖြစ်နိုင်၏ဓမ္မစီရီကမင်းမျိုးမဟုတ်စင်ရသောမုတ်ဆိုးမှသာရဟန်းရှိလူထွက်။ကံညာဝရိယနှင့်သီလကုံတမာတိကုံတို့ကြောင့်မင်းဖြစ်ကိုရောက်၏။မင်းဖြစ်တော်လဲစည်းစိမ်မရစ်။သာသနာ၏အနှစ်ဖြစ်သောသာသနိကအဆောင်တို့ကိုချဲ့ထွင်၏။စွန်ထေသောအကျင့်စာကားတို့ကိုလျှော်တီစီခြင်းဖြင့်အနာဂတ်သာသနာတော်အားနေနေလှနေထွန်းလင်းတောက်ပချင်းသူသည်။တရေသားနှင့်အိမ်မက်နမိတ်မွန်တို့၏တိုင်း၃ရက်အနက်ရမညတိုင်းဟန်သာဝတီဥဒ္ဒါပကူမှာမတင်မရှားသောသူစင်ရမောင်နှံရှိကြသည်။လင်မယားနှစ်ယောက်ကကြုံရချပန်းဖြစ်တဲ့အလုတ်တွေနဲ့ဘဝကိုရုန်းကန်နေကြရတယ်။လင်းရဲ့နာမည်ကထူးထူးခြားခြားဘောဒီကမုံလို့ခေါ်ပြီးတော့မယားရဲ့အမိကတော့မီတက်တဲ့။တနေ့သောညမှာတော့မယားပြည်သူမီတက်ကထူဆန်ဟောင်းပွေရကောင်းတဲ့အိမ်မက်တစ်ခုမြင်မှတ်တော့အချိန်မတော်လင်းအာယုန်တက်လူလူမှာလန့်နိုးပါတယ်။သူမက်တဲ့အိမ်မက်ကိုပြန်လဲစဉ်းစားကြည့်ပြီးချက်သိမွင့်ကြီးနေထမိတယ်။သူမြင်မက်တဲ့အိမ်မက်ကအခုလိုဖြစ်ပါတယ်။အရှိဘက်မှသတင်းသုံးသည့်လူတော်တယောက်သည်ရုတ်တရက်ပေါ်လာပြီးမုဒ္ဒရတိတလုံးကိုမိတဲ့ဥကောင်းမှာဆုပ်ပေးခဲ့ပြီးတော့ဂျာနေတပွင့်ဂျာခေါင်းလောင်းတပွင့်ဂျာပြူတပွင့်ပေါင်ဂျာသုံးပွင့်ကိုပေးသွားခဲ့သည်တဲ့မိုးမတော်မီပဲလင်ယောက်ျားဖြစ်သူကိုမိမိရဲ့အိမ်မက်အကြောင်းကိုနှုတ်ပြောတယ်မယားမြင်မတဲ့အိမ်မက်ကအရှုပ်ထင်းမရှိဗကတိရှင်းရှင်းလင်းလင်းဖြစ်ပေမဲ့ဘာလဲဆိုတာတော့မပြောတတ်ဘူးဒါကြောင့်ဘောဒီကမုံကသူ့ရဲ့မယားမိတဲ့ဂျင်းနဲ့စီဖို့အိမ်မက်နမိတ်ဖတ်တတ်တဲ့ပညာရှိတို့သာသိမယ်ဒါကြောင့်ပညာရှိကိုမေးရရင်တော့မကောင်းဘူးလားလို့ပြောပါတယ်မယားမိတယ်လေဤနည်းနည်းနဲ့ပဲစဉ်းစားမိတော့မနှက်ကိုရောက်တော့ဘသူကဒီအိမ်မက်နမိတ်ကိုမှန်ကန်စွာနဲ့ကောက်ယူဟောပြောတတ်တယ်လို့စဉ်းစားနေမိပါတယ်မိမိရဲ့ပုံဝန်းကျင်မှာမမြင်မိစာပေချမ်းကတက်တဲ့လူပုဂ္ဂိုလ်ရဟန်းတန်ခါတစ်ပါးပါးကိုချင့်ကပ်ထုတ်ဖော်ရဖြေရနိုင်တယ်လို့စဉ်းစားမိတော့အရှိရကိုထွက်ဖို့ကြံစည်နေချင်းမိမိအိမ်ရှိကိုပုံနာကြီးတယောက်ရောက်လာရက်တဲ့အတွက်အဲ့ဒီပုံနာကြီးကိုမိမိရဲ့အိမ်မက်အကြောင်းပြောရရင်ကောင်းမယ်လို့တွေးမိတယ်အဲ့လိုနဲ့ဒီပုံနာကြီးကိုအိမ်တွင်းကိုဖိမှန်တကားပြုခေါ်ဆိုခဲ့ပြီးတော့တင့်တင့်လျောက်ပတ်တဲ့နေရာမှာနေရာထိုင်ခင်းပေးပြီးယူသည်စွာနဲ့အမေးရှိတယ်။မိမိအိမ်မက်မြင်မက်ပုံအကြောင်းကိုပြေဆုံးပြောပြနမိတ်ကောက်စီတော့အရှင်မကောင်းမှာမုဒ္ဒရတိကိုဆွတ်လာတဲ့အလူကတော့အရှင်မရဲ့ဝမ်းမှာတာယောက်ျားလေးတို့ပရိသတ်တီတီလာပြီးအဲ့ဒီတာယောက်ျားကလက်ဦးစွာယဟန်ပြုလို့ပေးတကတ်သုံးပုံကိုတက်မယ်။ဂျာခေါင်းလောင်းပေးခဲ့တဲ့အလူကတော့အဲ့ဒီဂျာခေါင်းလောင်းကိုမွန်တို့ဘာသာမြင့်တကောလို့ဆိုတယ်တကောလဲတနင်္လာနဲ့ဘကိုးလဲတနင်္လာနဲ့ဖြစ်တာကြောင့်မို့လို့ဘကိုးကိုအစိုးရမယ်ဂျာပန်သုံးပွင့်လာတာဖြစ်လို့လေအဲ့ဒီမင်းဆက်အနွယ်30ဆက်ဖြစ်လိမ့်မယ်ပုံနာရဲ့နမိတ်ပညာကအထင်ကောမရှိထောက်လျှောက်တူရှုမြင်လေသမျှကိုပြတ်သားစွာဟောပြလေတော့လင်းကောမရပါတန်တော်ဖြစ်ကြရတဲ့အပြင်သာပတိတရရှိမယ်လို့ဆိုတော့ပို့ပြီးဝမ်းသာကြတယ်ဒါကြောင့်ပုံနာကြီးကိုသူတို့တက်ဆွမ်းနိုင်သမျှသောငွေအကျွေစီနဲ့ဇန်အနှဲငယ်ကိုယူပြီးတဲ့နောက်ဘူဇော်တက္ကရာပြုလို့ယေရှုစကားဆိုတယ်အဲ့ဒီခါမှာပုံနာကပြန်ကမှငါယူမယ်ရှေ့ဆက်အောင်မယ်လို့ဆိုပြီးအိမ်ကထွက်ပါလေ။လင်မယားနှစ်ဦးတို့လည်းပုံနာကြီးအတွက်ရည်စူးထားတဲ့လူပွဲငွေအကျွေစီးနဲ့စံတုပ်ကလေးကိုတတိတခြားသိမ်းထားလိုက်ပြီးတော့သူတို့ရှိကထွက်သွားနေတဲ့ပုံနာကြီးရဲ့ကြောပြင်းကိုကြည့်ရင်ရှင်မာပီတိတီစူဝေကုန်တယ်။အဲဒီလိုနမိတ်ဖတ်ပေးခဲ့တဲ့ပုံနာကြီးကနောင်3ရက်5ရက်ကြာတဲ့အထိစောင့်မျှော်ပေမဲ့လည်းမိတက်တို့အိမ်ရှိကိုရောက်မလာတော့ပါဘူး။ပုံနာတို့မိသည်မျက်စိလဲစရာလဲအကြောင်းမမြင်အမှတ်တင်ညာကောင်းလွန်လာခြင်းဥစ္စာပစ္စည်းခင်တွေ့ခြင်းတို့ကြောင့်ဒီမှာပြည့်စလောက်တော့လူဝဲပစ္စည်းကိုပြန်လာယူလိမ့်မယ်လို့မျှော်လင့်ထားမိတယ်။ဒါပေမဲ့ဒီပုံနာဟာရဲအတော်ကြာတဲ့အထိပေါ်မလာတော့ဘူး။ဒါကြောင့်လင်မယားနှစ်ယောက်တို့ကစိတ်တူသဘောတူတိုင်းမင်းလို့အခြားတစ်ပါးသောပုံနာတို့ကိုဒီပူဇော်တက္ကရာပစ္စည်းတွေကိုပေးလူလိုက်ကြတယ်။ကဲမိမကြီးဒို့ကိုနှက်တွေလာပြီးအိမ်မက်နမိတ်ဖတ်ပေးကြတာဖြစ်မယ်။သူအဟောအတိုင်းပဲမင်းပိုက်တဲ့ကဒို့ရင်သွေးလေးကိုကောင်းကောင်းမွန်မွန်စောင့်ရှောက်ကြစို့။မိတက်ကလည်းလင်ယောက်ျားဖြစ်သူဘောဒီကမုန်းကိုပြုံးကြည့်လို့သူ့ရဲ့ဘက်ကိုအသာအရာပွတ်ကြည့်နေမိတယ်။လင်မယားနှစ်ယောက်ကလည်းရတဲ့ဝင်ငွေကလေးနဲ့ချိုးချံချွေတာသုံးဆွဲကြလို့တအူးရတနာကိုမွေးဖွားဖို့စူးစူးဆောင်းဆောင်းနေလာခဲ့ကြတယ်။မိတ္တမကုံကသုံးလာရတော့ထူးဆန်းတဲ့အိမ်မက်တစ်ခုကိုမြင်မက်ပြန်တယ်။အဲ့ဒီအိမ်မက်ကတော့ရဟန်းတစ်ပါးကသူ့လက်ကိုဆွဲပြီးရွှေမော်တော်ဘုရားရှင်မြေမော်ကိုဆွဲတင်ခေါ်ဆောင်သွားတယ်လို့မြင်မက်တာပဲဖြစ်ပါတယ်။ကောင်းမြတ်တဲ့အိမ်မက်နမိတ်ဖြစ်ပေတယ်လို့စိတ်မှနှလုံးသွင်းပြီးဂျင်းနူးဝမ်းသာဖြစ်မိပါတယ်။ဒီလိုနဲ့နေလာတော့ကုံဝန်6လရတဲ့အခါမှာထူးဆန်းတဲ့အိမ်မက်တစ်ခုကိုမြင်မက်ပြန်ပါတယ်။အဲ့ဒီအိမ်မက်ကသူဟာရှင်မိုးတော်ခေါင်းလောင်းထက်ကိုတက်ပြီးနေရတယ်လို့မြင်မှတ်တာပဲဖြစ်ပါတယ်။ဒါကြောင့်လင်မယားနှစ်ဦးကလည်းသူတို့ရင်သွေးရပုံနာဆရာကြီးဟောဖတ်တယ်လို့ဘုံတကူကြီးတဲ့တာယတနာအထိဖြစ်လိမ့်မယ်လို့ယုံကြည်ကြပြီးတဲ့နောက်
ကိုဝန်ကိုအရေးတကြီးကြီးကောင်းမွန်စွာစောင့်ရှောက်ကြတယ်။ဆယ်လာစီတော့ပုံနာကြီးဟောသလိုကျန်ရင်လက္ခဏာနဲ့ပြီးပြည့်စုံတဲ့တာယောက်ဇာကလေးကိုဖွားမြင်ပါတော့တယ်။ဇာတာမှာတက်ကရစ်982ခုနှစ်တနင်္လာနေ့သာဖြေးစာလက်မှာဖွားမြင်ပြီးငယ်နာမည်မင်းတန်လို့ခင်မွန်းတက်အမိပေးကြတယ်။မြမရာဇဝင်အသီးသီးမှာဓမ္မစရီရဲ့ခုနှစ်တက်ကရစ်ကိုဖော်ပြရမှာနှစ်နဲ့နေ့သာပါရှိပြီးတော့မှလမပါရှိကြောင်းလည်းတွေ့ရပါတယ်။ဓမ္မစရီရဲ့ငယ်ဘဝသားကလေးမင်းတန်ကိုဖခင်ပြည်သူဗောဓိကမုံနဲ့မိခင်မိတက်တို့ကငယ်စဉ်ကတည်းကအရေးတကြီးကြီးနဲ့ပြုစုချင်းမွေးဆောင်ရှောက်ခဲ့ကြတယ်။ခုနှစ်နှစ်သားအရွယ်ကိုရောက်လို့ကစားပေါ်ရင်းနဲ့ကစားကြတော့တငယ်ကလေးမင်းတန်ကသာအနိုင်ရမြဲဖြစ်တယ်။သူတို့ကနဲ့ရှင်ပြန်ရတဲ့အခါတိုင်းမင်းတန်ကသာအနိုင်ရစမြဲပေါ့။အသက်9နှစ်အရွယ်နွားချောင်းသားတွေနဲ့ကစားကြရမှာမင်းတန်ကထူးခြားတဲ့ကစားနည်းကိုကစားကြတယ်။ရှင်ပြန်လှုပ်တဲ့ကစားကြမယ်ဆိုရင်အားလုံးလူလူကရှင်ပြန်လှုပ်ချင်းကြတာကြောင့်အပြေးပြန်ကြပြီးနိုင်သူရှင်ပြန်လှုပ်စရန်လို့ဂရီကဝတ်ထားလို့ပြန်ကြတော့မင်းတံမေအနိုင်ရတယ်။ဒါကြောင့်မင်းတံကလေးဟာနှစ်ဘူးမှရှင်ပရင်လိုတိရွတ်တွေနဲ့ဆန်ရွယ်ပြုတ်လုထားတဲ့နှစ်ဘူးစီခေါင်းပေါင်းကိုပေါင်းပြီးတော့မှအခန့်သားရှင်ပရင်လိုနေရတယ်။အခြားကစားဘော်တွေကတယောက်လက်ကိုတယောက်ရှက်ခိုင်းပြီးရှင်ပရင်ဖြစ်တဲ့မင်းတံကိုလက်ရက်ထန်းစင်ပေါ်တင်ပြီးလှည့်လေကြရတယ်။ကျန်တဲ့ကစားဘော်တွေကလည်းနှစ်ချီးပြားချက်တွေကိုဒုံးနဲ့ညှက်ပြီးတော့မှကျိုင်းအဖြစ်ပြုတ်လုခိုင်းဆောင်လို့ရှင်ပရင်ရဲ့နောက်ကလိုက်ကြရတယ်။မင်းတံတို့ပြင်လုတန်းကစားကြတဲ့ကလေးအုပ်စုကအလုံးကမပျော်ရွှင်ပြီးစူးစူးညံ့ညံ့ကစားကြပါတယ်။အဲ့ဒီအချိန်ကဟန်သာဝတီမှာမွန်ပင်ရာဇာဒုရကအလုံးကမဩဇာနာတကိုးထွားနေခြင်းဖြစ်ပြီးတော့ရာဇာဒုရမြို့ကိုလက်လယ်ရှုစားတော်မူတာကိုမြင်တွေ့ဘူးတဲ့အတိုင်းမင်းတန်တို့ကလေးတဲ့တိုက်ဆော့ကစားကြတာဖြစ်တယ်။အဲ့ဒီလိုဆော့ကစားကြတာကိုအဝေးကမြင်တွေ့ရတဲ့ရွာသူရွာသားတွေဟာမင်းတန်ကလေးကိုတကယ်ပဲရှင်ပင်ထင်မှတ်တာအခြားကလေးတွေကင်ထားတဲ့နှွားချေးချောက်ကျိုင်းတွေကိုကျိုင်းစစ်ထင်မှတ်တာတွေဖြစ်ကုန်ကြရတယ်။နောက်မှမှမင်းတန်တို့ကလေးတွေရှင်ပင်လှုပ်တဲ့ကစားနေကြမှန်းသိကြတာကြောင့်ရွာလူကြီးကိုတိုင်ကြားကြတယ်။အဲ့ဒီကရွာလူကြီးကလည်းအမိဘဖြစ်တဲ့ဗောဓိကမုန်နဲ့မိတက်ကိုခေါ်ပြီးချိန်ပေါင်းရပြန်တယ်။ဟဲ့ဗောဓိကမုန်နဲ့မိတက်နင်းတို့သားရဲ့ကစားမှုကမတက်မရပေါက်ပေါက်ဆာဆာဖြစ်ချည်တယ်။ဒီအပြစ်မှုကကြီးကျယ်တာဖြစ်တဲ့အတွက်မင်းစုမင်းသားပေါက်ချားရင်ကောင်းမယ်မထင်။အပြစ်အရာရောက်ပြီးတော့မှဒင်းတို့သားမိသားဖားတွေရာဇဝတ်တင်ချေရမယ်။နောင်ကိုဒီလိုမဆော့စေနဲ့။ဟုတ်ပါတယ်တားမြစ်ဆုံးမပါမယ်။ဒီလိုဆော့ကစားတာကိုမသိလို့ဖြစ်ပါတယ်။ရွာလူကြီးကဗောဓိကမုန်နဲ့မိတက်ကိုတနာကယူနာရှိတယ်တော့။အေးအကောင်းဆုံးကတော့နင်းတို့သားကိုအခုတိုင်မထားပဲနဲ့ရှင်သားမနေဝတ်ပေးပြီးတော့မှဖះเจ้าကမှထိုင်ပုံမကောင်းမှုလားသူလည်းအရွယ်ရောက်နေပြီပဲစဉ်းစားလို့သင်ပြတဲ့နေရာဌာနပို့ပါမယ်စိတ်မပူပါနဲ့တကြီးမင်းဖားခင်ပြတဲ့သူဗောဓိကမုံကလည်းဒီလိုဆိုပြီးတော့လင်ကိုမြားပြင်းပြင်းလန်းလန်းဆွေးနွေးတိုင်ပင်ကြတယ်အခုလိုမပွဲမရကစားကြတာကိုရာဇာဒရစ်ချားသီးတော့တကယ်ပဲမင်းပြမင်းတန်မသိမ့်ပေဘူးလားလို့ပြောလို့မရပါဘူးမင်းဧကရီတို့ဆိုတာကသူ့ရဲ့စည်းစိမ်အာဏာကိုထိပါအန်တုလာမဲ့ဘေးရဟူသည်မယကြီးကြီးငငယ်ရှင်းလင်းတုတ်တင်ပြမှာကအမှန်ပဲဖြစ်တယ်ဒါကြောင့်သူတို့နှစ်ဦးလေတကြီးရဲ့အကြံပေးချက်အတိုင်းပဲရွာဦးဆရာတော်ကျောင်းကိုခေါ်သွားလို့တာမဏေပြုပေးလိုက်တယ်။သူပြောတော်လာဝတ်ပါစေဗျာ။တပည့်တော်မတို့အရှင်ဘုရားတန်အပ်ပါလေ။မိဘနှစ်ဦးလေမင်းတန်ကလေးရဲ့ဆော့ကစားခြင်းကိုရှောက်ထားလို့ဆရာတော်တန်အနှံ့ကြောင်းဆရာတော်သာပဲပြင်ဆုံးမသွန်သင်ပေးပါရန်ရှောက်ထားပြန်ခဲ့ကြတယ်။ရွာဦးဆရာတော်ကလည်းတာမဏေမင်းတန်ကလေးကိုလောကုတ္တရာစာပေတွေကိုစတင်သင်ကြားပို့ချပေးတယ်။တနည်းမနဲ့မှဆရာတော်ကသင်္ဘုံပေါ်မှာကန့်ကူဇံနဲ့နမောလို့ရေးပြတော့သမဏေငယ်မင်းတန်ကအဲ့ဒီနမောဆိုတာကအဘယ်နည်းလို့အထိပယ်ကိုမေးတယ်။ဆရာတော်လည်းစာပေကျမ်းကံကိုမနိုင်မနှင်းသူဖြစ်တော့မေးလာတဲ့နမောရဲ့အထိပယ်ကိုပြန်လည်းမဖြေချနိုင်ဘူး။အဲ့ဒီကသမဏေမင်းတန်ကအီးဆရာတော်ကနမောရဲ့အထိပယ်ကိုအစမှမသိရင်အခြားခြားသောစာပိုက်တွေအထိပယ်ကိုသိဖို့ဝေးမယ်ဆိုပြီးတော့စိတ်ပြတ်စွာနဲ့ပြသမဏေမင်းတန်ကမိဘရှိရာရွာအင်ကိုပြန်ခဲ့ပြီးတော့နမောအကြောင်းကိုပြောဆိုတယ်။ဆရာတော်ကသူမေးတဲ့နမောရဲ့အထိပယ်အကြောင်းရက်ကူမှမဖြေနိုင်ရင်ဒီကြောင်းမှသူမနေ။သူနေပေမဲ့စာပေကျမ်းကတက်လာမှာမဟုတ်ဒါကြောင့်စာပေကျမ်းကတက်တဲ့အကြောင်းကိုသူ့ကိုပြောင်းထားပါမိဘတွေကိုတောင်းဆိုတယ်မိဘတွေကလည်းဟုတ်တယ်ကျမ်းကန်တက်ကြီးဖြစ်ချင်တော့အခြားသင်တော်အကြောင်းတစ်ကြောင်းကိုအနံ့ပေးပါမယ်လို့ဂရိခံဝန်ပေးပြီးတော့မှသူ့ကိုထားဖို့အကြောင်းကိုစုံစမ်းရပြန်တယ်အဲဒီကန်သာရီရှင်မျိုးတော်မှာစာပေအရာမှာစနုကလမီတဲ့အကြောင်းကကြော်ချားတယ်လို့စုံစမ်းရလေတော့အဲဒီစနုကလအကြောင်းကိုမောင်ရှင်မင်းတန်ကိုခေါ်သွားအနံ့ပေးခဲ့ပြန်တယ်အဲဒီအကြောင်းကိုရောက်တဲ့အခါမှာလည်းရှင်သာမဏေမင်းတန်ကစာပို့ချတဲ့ဆရာတော်ကနမောလို့ရေးပြရင်ရှိကလိုပဲနမောရဲ့အဓိပ္ပာယ်ကိုမေးလျှောက်ပြန်တယ်။အရှင်ဖေဟာတပည့်တော်နမောရဲ့အနက်အဓိပ္ပာယ်ကိုသိလိုပါတယ်ဗျာ။ဆရာတော်ဟာကျမ်းတက်ပြီးတဲ့ဆရာတော်ဖြစ်တာနဲ့အညီတပည့်ရှင်သာမဏေသိလိုတဲ့အနက်အဓိပ္ပာယ်ကိုအခုလိုဖြစ်ပြီးတယ်။ငါရှင်မှတ်လို့အဟံငါသည်တိရတာဥဖြင့်ဗုဒ္ဓယမြတ်စွာဘုရားအားနမောရှိခိုးခြင်းသည်တတ္တံပြီးစီတည်း။အဲ့လိုဖြစ်ပြီးတော့သင်္ဘုံကြီးကဆလို့ဖက်စာဇန်တိဘက်ကျမ်းဂန်စာပြီးဟူရာခဏံဘိန်တော်ရောဂါနိဒန်းအဆရှိတဲ့ဆေးဝါးခြင်းအထာရတအတက်တွေကိုအကုန်အစင်သင်ပါတယ်။အဲ့ဒီသမဏေမင်းတန်ကဂျန်ကန်စာပေတွေကိုအတူလွတ်တတ်တာကြောင့်သူ့ရဲ့ဘွဲ့ကိုဓမ္မဒရဆိုတဲ့ဘွဲ့ကိုပေးပါတယ်။အဲ့ဒီစန္ဒုကလကျောင်းမှာဘကိုးရမရှိတဲ့ပကံတောင်းဆိုတဲ့ရွာသား
သမဏေတစ်ပါးကလည်းစာပေချမ်းကတက်လာတာကြောင့်ဓမ္မညာနာဆိုတဲ့ဘွဲ့နဲ့ထင်ရှားတယ်။အဲ့ဒီသမဏေနှစ်ပါးတို့ကအလွန်တရာချစ်ခင်ကြတယ်။စာချက်ဆိုင်နဲ့ဆွမ်းခံစွန်းစားအတူတူကနေထိုင်ပြီးတော့မှတစ်ပါးနဲ့တစ်ပါးလုံကုန်မှတန်ရုံးစဉ်ခိုင်ကျင်ကြပါတယ်။အကျဉ်းသူသမဏေနှစ်ပါးရှင်ဓမ္မတရနဲ့ဓမ္မညာနာတို့နှစ်ပါးကအသက်ပြေးကြတာနဲ့စဉ်းကလကြောင်းမှာပဲယဟန်ပေါင်ကိုဝင်ကြတယ်။ယဟန်ပြေကိုရောက်တော့ယဟန်တို့ရဲ့တင်ယူအပ်တဲ့စာပေပရိယတ်တို့ကိုတင်ယူကြပါတယ်။တနေ့မှာတော့ဒီယဟန်နှစ်ပါးတို့ကအခုလိုအကြံကြံကြတယ်။မရှင်မြမာတို့ဤအဝပြီပကံပြီတို့သည်စီမင်သာယာဝပြောလှ၏ဇာတတ်ပြီတည်းလည်းများလာ၏တို့ကြောင့်ငါတို့အရှင်တစ်ပါးသည်ပကံအင်းဝါတို့တက်၍စာပေချမ်းကလည်းသင်စီဒေသန္တရဘူးသူရလည်းရစေရန်ဟန်တာပရိကထွက်ခွာရတော့မကောင်းဘူးလားကောင်းလာပြီသည်ပကံမှာပိဋကတော်များရှိသည်ဟုကြားဘူးသည်ပညာတတ်လည်းပေါ်ကျွေသည်ဖရာဘုရုလည်းညှို့ထုမလွဲလို့ဆိုကြသည်အလင်းသင်စွာဖြင့်တွားရန်သင်ပြီသည်အဲဒီလိုနဲ့ရှင်ဓမ္မတရနဲ့ရှင်ဓမ္မညာနာနှစ်ပါးကတိုင်ပင်ပြီးတဲ့အလျောက်မိမိတို့ရဲ့ဥပ္ပစေဆရာတို့ကိုခွင့်ပန်းလျှောက်ထားပြီးတော့ဟန်တာဝရီကထွက်ခဲ့ကြတယ်။ယဟန်နှစ်ပါးကဥစွာအဝါကိုထွက်ခဲ့တော့လန်ကီမှာ25ရက်ကြာမြင့်ခဲ့ပြီးရောက်လျက်ကြွားငယ်ဇနပုတ်ဒီမှာဆွမ်းခံသတင်းသုံးကြတယ်။အဝါကိုရောက်တော့စကိုင်းပကံကိုကူးလို့အရိယတစဘုံတော်ကြီးချောင်းမှာနေကြတယ်။မွန်ရောင်စင်မှာတော့စကိုင်းမြို့ကဝါစိတ်မှာတက်ခဲ့ချောင်းဆောက်လို့နေတယ်လို့ဆိုတယ်။ကာလာရှိတော့မွန်မင်းသမီးရှင်စောဘူးကယဟန်နှစ်ပါးကိုဟန်တာဝရီကလာချောင်းတိရလို့ပင့်ခေါ်စီတယ်။ဒီနေရာမှာတမိုင်းအဆောင်ဆောင်တို့မှာခွဲပြားမှုတွေရှိကြတယ်။အရှင်တပါအင်းဝါရောက်ပုံခွဲလက်ချက်တွေတွေ့ရတယ်။မွန်ပရပိုက်တဆူမှာဒီအရှင်တပါကမွန်မင်းသမီးရှင်စောဘူးကိုကယ်တင်မှုချဲ့ရပြီးရောက်လာခဲ့တာဖြစ်တယ်လို့ဆိုပါတယ်။စာပေချမ်းကတင်ယူဖို့နဲ့ဒီတန်တရဘူဒ္ဓရာရရှိစီဖို့လာချောင်းရည်သားထားတယ်။ရှင်စောဘူးဘီရင်မကြီးအထုပ်ပတ်တီနဲ့ဓမ္မစရီမင်းဖြစ်လာမဲ့ရှင်ဓမ္မတရာတို့ရဲ့အထုပ်ပတ်တီတို့မှစံနေနေကြတာဖြစ်လို့ရှင်စောဘူးအကြောင်းကိုပြန်ကောက်ရမှာဖြစ်ပါတယ်။အရှင်တပါအဝါကိုရောက်နေစဉ်ကရှင်စောဘူးဟာမြမမင်းရဲ့မိဖုရားဖြစ်နေချိန်မှာအချောင်းကတော့ဟန်တာဝတီမှာတကုံစားပညာချမ်းကမုဒ္ဓမကူကူးနေတော့ပညာချမ်းရဲ့နောင်တော်ပညာရန်အင်းရှိမင်းဟာဟန်တာဝရီကတကုံကိုချီလာပြီးနောင်တော်ပညာသမယာစာမွန်မင်းကိုပုံကန့်ပါလေအဲ့ဒီလိုရာမညာမှာမသိမသိမညီမညွတ်ရှိချောင်းချားလီတော့အဝမင်းဆင်မျိုးရှင်တရားသူကကြီးတဲ့ရည်တဲ့အင်းအားကြီးမားစွာနဲ့ဟန်တာဝရီကိုနှစ်ပတ်ညက်ပြီးချီလာတယ်ရောက်တော့တကုံကိုကြီးတဲ့ကဝန်းရံပြီးလှုပ်ချန်တယ်ဒါပေမဲ့မရပါဘူးဝန်းရံလို့သာကာလချမြင့်တဲ့အထိလှုပ်ချန်ရတယ်တလားလောက်ချတဲ့အခါမှာတကုံမင်းပညာရန်ကနမရောရှင်စောဘူးကိုဆက်တာပါတော့မယ်လို့အရေးစကားနဲ့တက်ကိုစီလာတယ်။အဲဒီနောက်ပြတ်သက်သုံးဆောင်ဆောက်လုပ်စီပြီးနမရောရှင်စောဘူးကိုသီရိတရိဘဝနာဒိဒရာဘဝရအတုလအဂဓမ္မရာဇာဒိရာဇဒေဝီဆိုတဲ့ဘွဲ့အမိနဲ့ဖိသိခံတော်မူပြီးမိဖုရားကြီးတို့ရဲ့ဆောင်းရောင်နဲ့တကွကိုလိုအမတ်သမီးသုံးချိတ်အထင်းရင်ချီနဲ့တကွပေးလို့ဝေါရင်နဲ့အစဉ်ပြုရှင်တရားသူရှိရာဖောင်းတော်ထက်မှာခရီးဦးဂျိုဆိုလို့လက်ကမ်းလင်တော်မူတယ်။ရှင်စောဘူးမင်းသမီးဟာမွန်ပင်ရာဇာတို့နဲ့မိဖုရားတုဒ္ဓမာယာတို့ကဗညာရံနဲ့ရှင်စောဘူးကိုဖွားမြင်တယ်။ခမဲတော်ရာဇာတို့ရဲ့ရှိစဉ်အခါကအသက်20နှစ်အရွယ်ရှင်စောဘူးကိုဒုရောသမိတ်စီသူနဲ့ဆုံဘက်ပြီးတော်မူခဲ့တယ်။ရှင်စောဘူးမှာသမီးတော်နေတကာထွန်းနဲ့နေတကာသင်အပြင်သားတော်ဗညာပလူတို့ဖွားမြင်ခဲ့တယ်။ရှင်စောဘူးအသက်25နှစ်မှာသမိတ်စီသူကံကုံတော့မောင်တော်ဗညာရံနဲ့အတူနေပါတယ်။ဗညာရံနဲ့တကုံမှာဆံနေတော်မူပြီးအသက်29နှစ်အရွယ်တက္ကရ885ခုနှစ်မှာဆင်းပြရှင်တရားသူကိုဆက်သားခဲ့တယ်။ဆင်းပြရှင်တရားသူလည်းရှင်စောဘူးရဲ့အစင်းလျာအယောင်သွေးကောင်းလာတာကြောင့်အလွန်တရာချစ်မြတ်နိုးတော်မူတယ်။မွန်စာပေပြပိုက်တဆူမှာတော့ရှင်စောဘူးမင်းသမီးဟာအရှင်နှစ်ပါးကိုငယ်စဉ်ကပင်မွေးစားခဲ့ကြောင်းတံမလီဘဝမှာရဟန်းတက်စီခဲ့ပြီးရဟန်းမှာပြခံယူခဲ့ကြောင်းမိမိမြမတို့လက်အဝါကိုပါသွားတဲ့အခါအဲ့ဒီရှင်နှစ်ပါးကပြန်လည်ပြီးဟန်တာဝရီကိုဆောင်ကျဉ်နိုင်ဖို့အဝါကိုလာခဲ့ခြင်းဖြစ်ကြောင်းဖော်ပြထားတယ်။တက္ကရ989ခုနှစ်မှာဆင်းပြရှင်တရားသူနဲ့ရွာဆန်လို့တတ်တော်9နှစ်ရှိတဲ့သားတော်မင်းလာငယ်နန်းတက်တယ်။3လလောက်နဲ့အိဆာရောက်ပြီးကလေးကြီးတော်ညိုနန်းတက်ပြန်တယ်။အဲ့ဒီမင်းကလည်း9လနဲ့အိဆာရောက်ပြန်တော့တက္ကရ988မှာမွန်ကြီးမင်းတရားကြီးဒီနန်းအုပ်ဆိုးတော်မူခဲ့တယ်။အင်းဝါမှာရှင်စောဘူးကလည်းမင်းဆက်ဆက်ပင်မိဖုရားကြီးဖြစ်ခဲ့ရတယ်။အဲ့ဒီချိန်ခါမှပဲဟန်သာပရိကရောက်လာခဲ့တဲ့ရဟန်းတစ်ပါးနဲ့အဆုံးပြေခဲ့ကြပြီးဘဝတစ်စိတ်ကျူးပြောင်းလဲခဲ့ရတာဖြစ်ပါတယ်။ရာဇဝတ်မတန်းဒီမှာအကြောင်းအရာခွဲလွှဲချက်တွေနည်းငယ်ရှိပြီးမဲ့အဓိကအကြောင်းဖြစ်တဲ့အင်းဝါမှာရဟန်းတစ်ပါးနဲ့ရှင်စောဘူးတို့ဆောင်စည်းရခြင်းတို့ကတော့တူညီနေကြောင်းငင်းလို့မရပါဘူး။ရှင်ဓမ္မတရဓမ္မစရီမင်းရဲ့ဖုံးကံဓမ္မစရီမင်းဖြစ်လာမဲ့ရှင်ဓမ္မတရရဲ့ထူးခြားအံ့ဖွယ်ရာဖြစ်ရတဲ့ကူအင်းဝါမှာဖြစ်ပျက်ခဲ့ကြောင်းမွန်သမိုင်းပရပိုက်မှာအခုလိုခြေတွင်ဖော်ပြပါတယ်။ရှင်စောဘူးကမွန်ညင်းမင်းတရားကြီးရဲ့မိဖုရားအဖြစ်နဲ့အင်းဝါမှာဆန်နေတော်မူရစဉ်မွန်တို့ဌာနရာမညတိုင်းဟန်သာဝရီပြည်သားရှင်ဓမ္မတရနဲ့ရှင်ဓမ္မညာနာဘွဲအမိရှိတဲ့သမဏေနှစ်ပါးကညီရင်ကိုတမျှအလွန်ချစ်ချွန်းဝင်ကြသည်ဖြစ်ပြီးစနုကလာမီတဲ့ကျောင်းတော်မှာအထူးသတင်းသုံးနေထိုင်လျက်ရှိကြတယ်။အခါတပါသောနေ့မှာသာမဏေနှစ်ပါးတို့တိုင်ပင်ကြပြီးတဲ့နောက်အင်းဝပကံစတဲ့အရက်တွေမှာစီပင်သားရာသာသနာထွန်းကားတွေအတွက်
စာဒပုဂ္ဂိုလ်ကျော်ကြီးတွေလည်းပေါ်များတာဖြစ်လို့အများပြောကြတယ်။ငါတို့နှစ်ဦးလည်းဒီတန်တရဘူဒ္ဓရများပြီးပရိယတ်တိပညာကိုတစ်ပတ်ကန်းကတက်မြောက်နိုင်မှုအတွက်အင်းဝပကံစာရည်အရက်ကိုစံတက်လို့ပညာသင်ကြားရင်တော့သင်လျော်ကောင်းမြတ်မှာဖြစ်တယ်။ဆရာတန်ပန်ကြားပြီးစံတက်မယ်လို့ချင်းချင်းတိုင်ပင်လို့ဥပ္ပစီဆရာတန်ပန်ကြားပြီးဆရာရဲခွင့်ပြုခြင်းအရာသမဏေနှစ်ပါးကရှေးဦးစွာပကံကိုကြွတယ်။အဲဒီကတပန်အင်းဝကိုဆက်လက်ကြွချီလို့အရိယတစဆရာတော်ထံပညာသင်ကြားနေကြတယ်။စကိုင်းတောင်ရုံမှာရှိတဲ့အရိယတစကြောင့်ကအဲ့ဒီအရှင်တပါပညာသင်ကြားနေထိုင်ခဲ့တဲ့ကြောင်ဖြစ်ပါတယ်။အဲ့ဒီဆရာတော်ထံမှာပညာသင်ကြားရင်အခါတစ်ပါးမှာသာမဏေနှစ်ပါးကအေယာရီစိတ်ကမ်းမှာသင်္ကန်းချုပ်ပုံရေချိုးနေစဉ်ရုတ်တရက်လေမုန်တိုင်းကြပြီးရှင်ဓမ္မဒရရဲ့ကိုယုံသင်္ကန်းသင်းပိုင်တို့ကလေယုံနဲ့ပါပြီးအင်းဝကိုရောက်လို့ဧကတိသင်္ကန်းကမင်္ဂလာစေတော်တတိုင်းမှာလွှမ်းပြီးကိုဝတ်သေးပိုင်ကတော့အင်းဝဘရင်မုန်ညင်မင်းတရားကြီးရဲ့နန်းတော်အထွတ်မှာရှိပတ်နေပါတယ်။အဲ့ဒီကတွေ့မြင်ရတဲ့အင်းဝသားတို့ကအိုးကြကြဖြစ်ကြပြီးတော့မှမုန်ညင်မင်းတရားကြီးကိုတိုင်ကြားပြီးမူမတ်သင်္နာပတိတို့ကိုမိတော်မူလို့သင်္ကန်းရှင်ကိုရှာပွေရမယ်လို့အမှုတော်ထံတို့ကိုဆေလွတ်တဲ့အတွက်အမှုတော်ထံတို့ကလည်းစကိုင်းပင်ရအင်းဝစားတဲ့အရက်ဒီမှာရှာကြတယ်။ရှင်ဓမ္မဒရကလည်းသင်္ကန်းလီထဲပါသွားတဲ့အတွက်ရှင်ဓမ္မညာနာရဲ့သင်္ကန်းကိုခေတ္တယုံလို့သူ့ရဲ့သင်္ကန်းကိုရှာဖို့အင်းဝဘက်ကိုလာခဲ့တော့လမ်းကြီးမှာအမှုထမ်းနေတဲ့တွေ့ပြီးအစီစီခံလို့နန်းတော်ကိုလိုက်ပါရတယ်။နန်းတော်ကိုရောက်တော့မုန်ညင်မင်းတရားကြီးကသာမဏေရဲ့နေရာစာတီကိုမေးစစ်တော့ဟန်တာရီကဖြစ်ကြောင်းစကိုင်းအရိယတစကြောင်းမှာဆရာတော်ထံပညာသင်နေကြောင်းအခြားသောသာမဏေရှင်ဓမ္မညာနာဆိုသူရှိသေးကြောင်းကိုဆိုတော့မွန်ညင်မင်းတရားကြီးကရှင်သာမဏေရဲ့ရင်းရင်တည်ကြည်ခြင်းကိုနှစ်သက်တော်မူပြီးရှင်ဓမ္မညာနာသာမဏေကိုထပ်မံပင့်စေလို့သာမဏေနှစ်ပါးစလုံးသင်္ကန်းပေးခရအဆုံးလှူဒန်းပူဇော်တော်မူပါတယ်။အဲဒီနောက်မှာရှင်သောပုကသာမဏေနှစ်ပါးရဲ့တရင်စကားကိုကြားသိရလို့အိန်းတော်မင်္ဂလာကိုကြွဖို့ပင့်ဖိတ်ပြီးပဇင်းအမပြည့်ခံယူကာရဟန်းတက်ပြီးပါတယ်။ဒါကတော့မွန်သမိုင်းပရပိုင်မူကရှင်သောပုနဲ့ဓမ္မစီတို့စုံစည်းမှုဖြစ်ပါတယ်။အရှင်နှစ်ပါးအင်းဝကိုလာစဉ်ရဟန်းမဖြစ်သေးသာမဏေဘဝနဲ့သာဖြစ်တယ်လို့ဖော်ပြတယ်။ဥက္ကလမဟာရာဇဝင်ကြီးနဲ့ရာဇတ်တဲ့အရေးတော်ပုံမှန်တန်းတို့မှာရဟန်းပြုပြီးမှအင်းဝကိုရောက်ရှိကြောင်းအကွဲအလွဲရှိတယ်။ဒါပေမဲ့ဒီမွန်ပရပိုက်မှာတော့ရှင်ဓမ္မဒရရဲ့ကံအတိတ်တပေါင်းနမိတ်ဆောင်မှုကိုဖော်ကျူးလို့ရင်းဖြစ်ပါတယ်။မင်းပြည့်မဲ့ရှင်ရဟန်းရဲ့သင်္ကန်းတော်ကလေမုန်တိုင်းနဲ့မင်္ဂလာစီရီရဲ့တတိုင်းအာရမ၎င်းမွန်ညင်မင်းတရားကြီးရဲ့နန်းပြတ်သက်အထွတ်မှ၎င်းညှိဆုံးနေမှုကဘုန်းကံရှင်အတွက်ရှေ့ပြေနမိတ်တို့မိမြကြီးကြောင်းဖော်ပြထားခြင်းဖြစ်ပါတယ်။အင်းဝရောက်သူ၃ဦးရှင်ဓမ္မဒရနဲ့ရှင်ဓမ္မညာနာတို့ရဟန်းနှစ်ပါးကဗုဒ္ဓကျမ်းဂန်စာပေသင်ကြားခြင်းကိုခေတ္တရပ်တန်းပြီးလောကီဝိဇ္ဇာမယအတတ်ပညာတွေကိုလေ့လာကြတယ်။ရှင်ဓမ္မဒရကအပိဓကကျမ်းကိုမွေနောက်တက်သိပါတယ်။စာပေရာမတငယ်ချင်းယံရှင်ဓမ္မညာနာထက်သာလွန်တက်ကြွတယ်။ဒီယံတစ်ပါးကအင်းဝနန်းတွင်မှရှိတဲ့ရှင်သောပုရဲ့စိန်တော်ကိုလည်းမကြမကြာကြွလေရှိတယ်။အဲ့ဒီကြောင့်ကိုကျင်းနဲ့မရှိတဲ့ရှမ်းမိဘုရားဆိုနင်းကမွန်ညင်မင်းတရားကြီးကိုအခုလိုကုန်ကြောစကားဆိုပါတယ်။အရှင်မင်းမြတ်သည်တလိုင်းမိဘုရားကိုလွန်စွာအရေးပေးတော်မူလာသည်။တလိုင်းတို့သည်မြေမာတို့အားဘယ်သောအခါမှအကောင်းကျန်သည်မရှိရှက်ခုလေတလိုင်းမသည်တလိုင်းရဟန်းပြုနှစ်ပါးနှင့်ပူကပ်၍ဇေဝမန္တရာစီရင်နေလိမ့်မည်။တနည်းဒီမှာအရှင်မင်းမြတ်ယူရီတော်၎င်းပြည့်စည်ခြင်းတော်၎င်းရောက်ပါလိမ့်မည်။အဲလိုလျှောက်တည်လေတော့မွန်ညင်မင်းတရားကြီးလည်းရှင်သောပုတလိုင်းရဟန်းနှစ်ပါးတို့ကိုရဟန်းမပြု၍အလွန်ကြီးညိုရောနှောနေတာကိုသတိပြုတော်မူရင်းရှိတဲ့အတိုင်းယုံမှဖြစ်လို့ရှေးကလိုအရေးပေးတော်မမူဘဲနဲ့ဒီဒီမှန်မှန်ဆန်နေတော်မူတဲ့အပြင်တလိုင်းရဟန်းနှစ်ပါးကိုလည်းရှေးကလိုပဲအချိန်မရွေးဝင်ထွက်နိုင်ခွင့်တွေကိုရုပ်သိမ်းတော်မူလိုက်တယ်။မွန်ညင်မင်းတရားကြီးမှာရှမ်းမိဘုရားစုနဲ့မြမာမိဘုရားရှင်ဖို့မင်းနဲ့မောင်မိဘုရားရှင်စောပုတို့တည်တည်ရှိကြတဲ့အ내မောင်မိဘုရားရှင်စောပုကသာမြတ်နိုးချစ်ခင်လုံးလီတော့မနာလိုစိတ်ဖြစ်စွာအခါခွင့်သင်ခိုက်မင်းတရားကြီးကိုခြေထိုးလျှောက်ထားခြင်းဖြစ်ပါတယ်ဒီလိုအကြောင်းတွေကြောင့်ရှင်စောပုကလည်းပူပြီးစိတ်ညစ်တော်မူလို့အင်းဝမှာဆန္ဒတော်မူဖို့လုံးလုံးစိတ်ကုန်ခန်းတော်မူပြီးဟန်တာရီနေရက်ကိုပြန်ဖို့သာအာယုံကန့်ကြည့်ခြင်းပြင်းစွာဖြစ်ပါတယ်ရှင်စောပုကနေ့စဉ်ရက်ဆက်မှိုင်တွေးပြီးနေတော်မူတယ်အကျဉ်ရှိသရွေလေဟန်သာရီကိုပြန်ဖို့ချန်နေပြီးတော့အခါတစ်ပါးမှအကျံပေါ်ပြီးချဲ့ရည်နဲ့ခဏခိုးစီရောတဲ့ဆေးကိုတောက်တယ်။သွေးဝါလို့သွားပြီးတော့မှမွန်ညင်မင်းတရားကြီးကိုအချောင်းချားစီပြီးမချမ်းမမာပြုတ်ပြီးနေတယ်။မွန်ညင်မင်းတရားလည်းရှုစားလို့တမားတော်တွေခေါ်ကူးစီတော့တမားတော်တွေကလည်းရှင်စောပုရဲ့တဆိုးလက်ဆောင်မကင်းကြလို့ရှင်စောပုရဲ့အလိုကိုလိုက်ပြီးယောဂသဲလို့မရနိုင်ဟန်ပြုတ်ကြတယ်။ရှင်စောပုကမွန်ညင်မင်းတရားကြီးကိုကျွန်ုပ်မှဆွဲကပ်နေသောယောဂသည်တတ်တာတိမရှိတည်ရည်နွမ်းလို့ဆုံးခန်းတိုင်ရမည်ထင်ပါသည်အနေစာဟုဒီမတိမမြဲဖြစ်ပြီးဝမ်းမနေလာပါအသက်နဲ့ခန္ဓာကိုတည်မြဲရှိစဉ်ဘုရားရှင်တရားတော်ကိုမွေးလျော်နာယူလိုပါသည်မြို့ပြတွင်ယာယီအိမ်တော်ဆောက်လို့ဆန္ဒခွင့်ပြုတော်မူပြီးသားပစဉ်နှစ်ပါးကိုလည်းယာယီအိမ်တော်သို့မပြတ်ကြွရောက်တရားဟောပြောခွင့်ပြုပါလို့လျှောက်တယ်မင်းတရားကြီးကလည်းရှင်စောပုမှာဝေဒနာသဲလို့အဆုံးဘဝနီးလေပြီလို့သဘောထားပြီးအစောတလင်ယာယီအိမ်တော်ဆောက်လို့ရှိပြောင်းဆန္ဒစီပါတယ်ပစဉ်နှစ်ပါးလည်းယာယီအိမ်တော်ကိုကြွလို့တရားဟောတော်မူကြတယ်အဲဒီလိုအရှင်ဓမ္မဒရနဲ့အရှင်ဓမ္မညာနာတို့ယန္တပါယာယီအိမ်တော်ကိုညနေတန်းကြွားရောက်တရားဟောပြောလို့ရှင်အနေငယ်ရတဲ့နေ့တနေ့မှာရှင်စောပုကအိမ်တော်ပါရရှိတော်လေးနားမလည်တဲ့အမောပါသာစကားနဲ့အရှင်တို့မေတော်သည်အင်းဝ၌စိတ်ဆင်းရဲကိုဆင်းရဲဖြစ်လာသည်အရှင်တို့နှင့်တွေ့ဆုံတရားနာယူရန်ပင်ချက်ဤနှင့်
ခန္ဓာကိုယ်ရောပြီးတော့မှမကြမ်းမမဟန်ဆောင်ရပါသည်ယခုအရှင်တစ်ပါးသလုံးအိမ်တော်ကိုကြွလာနိုင်မှုအခွင့်ရပြီအခွင့်ရခဲ့မှမေတော်ကိုဟန်သာဝတီကိုပြန်ရောက်ဖို့ကြံတော်မူပါအရှင်တို့မကြမ်းမူ၏အင်းဝါမှာချာရှိဆန်ရရင်မေတော်ကံကုန်ရပါလိမ့်မည်ယဟန်တို့ကလည်းရှေးမစွာကလေးကအတိတန်သမျှတည်တော်မူကြပြီဖြစ်လို့မေတော်မှာကိုစိတ်နှပြချမ်းသာရမည်မှန်လျင်ကြံဆောင်ပါမည်လို့ဝန်ခံကြပြီးတော့ကျောင်းကိုပြန်ကြွခဲ့ကြတယ်ဓမ္မဒရာဤနှလုံးဤယဟန်နှစ်ပါးနဲ့ဓမ္မစရီမင်းဖြစ်လာမဲ့ရှင်ဓမ္မဒရာကနှလုံးဤအရာမှာသာလုံသူဖြစ်ပါတယ်ရှင်စောဘုကိုအင်းဝါကနေဟန်သာဝတီကိုခိုးထုတ်သွားဖို့အရေးကိုကြံစီရမှာအလုံးကမှနှစ်နှင်းလာတယ်အဆောင်အကျတည်းအတက်တက်ချထားတဲ့နေမီကမိဖုရားကိုကယ်ထုတ်ရမယ့်အရေးကလွယ်လာတာမဟုတ်ပါဘူးရှင်စောဘုကိုခိုးထုတ်ဖို့အရေးကိုယဟန်နှစ်ပါးကကျောင်းမှာတိုင်ပင်ကြပြီးတော့မိမိတို့ကိုယ်ကိုယ်လည်းဝင်းနီးတော်နဲ့အညီဒိတ်ခါလျှောပြီးတာမဏေအဆင့်ပြုကြလို့ဆယ်ရက်ခန့်နေ့အချိန်တွေမှာဝါးကိုနှီးပြပြီးလေပုံကြကြရက်လုပ်ပြီးတော့မှညအချိန်မှာယာယီအိမ်တော်ကိုကြွလို့ရှင်စောဘုကိုတရားဝန်နဲ့နှီးပေးလမ်းပြပြုကြပါတယ်ဆယ်ရက်ကျော်လို့ဝါးလေးရက်လုပ်ပြီးစီးတဲ့အခါမှာတင်စေချေတယိုးမွမ်းမံပြီးတော့မှရုံးလေဖြစ်ကိုရောက်စီပြီးအေယာဝတီမြေကမ်းမှာခြုံပေပေါက်တူတန်းတဲ့တနေရာမှာလုံခြုံစွာနဲ့ဖွက်လို့ယာယီအိမ်တော်ကိုအချိန်မပြတ်ကြွရောက်တရားဟောပြောဟန်ပြုရင်ရှင်စောဘုနဲ့တိုင်ပင်ဆွေးနွေးပါတယ်အဲ့ဒီညမှာတော့တာမဏေနှစ်ပါးကရှင်စောဘုအကြံပေးထားတဲ့အတိုင်းအချင်းရှိစွာတရားဟောခြင်းပေတရားတော်တွေရပတ်ခြင်းပြုတော့တစားစားညီနဲ့လာပြီးအိမ်တော်သူတွေနဲ့အဆောင်တွေတို့တန်ဝေငိုင်မြီးလာကြတယ်။တာမဏေတို့ကလည်းလောကီဝိဇ္ဇာမယအတက်တွေနဲ့ငိုင်မြီးသူတွေကိုအိပ်ပျော်စေပြီးရှင်စောဘုကိုဖျားလိုက်တွင်ကိုဝင်စေတယ်။ဖျားကိုသင်္ကန်းနဲ့ရပတ်လို့အပူခေါ်လာတဲ့တလိုင်းတို့ကိုထန်းခိုင်းပြီးအိမ်တော်ကဆင်းကြတယ်။လေလောင်းဆောင်တို့ကမေးတဲ့အခါမေတော်မိဖျားကတာယံအတွက်ဆောင်းကောင်းအိယာတွေလှူဒန်းလိုက်လို့ယူခဲ့ကြတယ်လို့ဖြေကြပြီးအိမ်ဒီမပြတ်ထွက်ခဲ့ကြတယ်။အရာရမြေကဘာမှာဖွက်ထားတဲ့လေရှိရာကိုရောက်ကြတော့ပေါ်ပါလာတဲ့ဝါသယုကယွန်းလေးကိုရေချပြီးရှင်စောဘုကိုလေဝန်းကတင်လို့ရှင်ဓမ္မဒရကပဲခိုင်းပြီးရှင်ဓမ္မညာကလှောက်ခတ်ကညတကောင်မှာအင်းဝါကဆုံဆင်းကြပါတယ်ကလျာဏီကျောင်းဆာလာဓမ္မစရီမင်းကြီးအထုပ်ပတိမှာဒီလိုကွဲလဲစွာနဲ့ဖော်ပြထားတာကိုလည်းတွေ့ရတယ်မိဖုရားရှင်စောဘုကမွန်တာမဏိနှစ်ပါးကိုဟန်တာရီအကြောင်းကိုမေးတော့ပြည်ရွာအကြောင်းခတ်သိမ်းကိုပြန်ချရလိတဲ့ကအလွန်တရာကြည်ညိုပြီးအဲ့ဒီတာမဏိနှစ်ပါးကိုတားပြုလို့မွေးစားတယ်နောက်မှလည်းယဟန်အဖြစ်ကြီးမြောက်တယ်တက်တဲ့962ခုနှစ်မှာရှင်စောဘုကိုဓမ္မဒရနဲ့ဓမ္မညာနာတို့ခိုးပြေးပါတယ်ခိုးပြေးဟန်ကတော့မွန်ညင်မင်းတရားကချစ်ချင်ခင်ခင်မပြူတာကြောင့်မို့လို့ဟန်သာရီကစာတင်လာတဲ့ရှင်ဓမ္မဒရနဲ့ရှင်ဓမ္မညာနာတို့ကိုရွှေငွေအများပေးပြီးတော့မှဒီဥစ္စာတွေကိုကံကြေးပြုစီပြီးလှေတက်လူသူဝယ်ယူနှာရမ်းစီပြီးတဲ့နောက်မိဖုရားရှင်စောဘုနာမကျန်းပြုတယ်မွန်ညင်မင်းတရားကြီးလည်းစေသမားတွေကိုခေါ်ပြီးပြတယ်ရှင်စောဘုကလည်းချိတ်ကိုအရေးဖြော်ပြီးတောက်တယ်အဲ့လိုတောက်တော့ဝန်းကနေအနီအဝါတို့ကြတော့ယောဂသဲလီလေလို့ဆိုပြီးမချွတ်တင်းရမှုမှုရှိလာတဲ့ဆိုတဲ့အတွက်မွန်ညင်မင်းတရားကြီးစိတ်မသက်မသာဖြစ်ရတယ်။မင်းတရားကြီးကလည်းစိတ်ကိုလျှော့လို့တင်းရမှုမှုရှိတဲ့ရှင်စောဘုကိုသင်ပြုလို့ရပြုလို့ရလို့ဆိုပါတယ်။ယုံကြည်ခွင့်ပေးလာတဲ့အခါမှာရှင်စောဘုလည်းယဟန်နှစ်ပါးနဲ့တိုင်ပင်ပြီးတော့အနောက်လုံးတော်ဘက်ကနေထွက်ပါတယ်။ရောက်ရင်ကနဦးစီရင်ထားတဲ့လေကိုစီးလို့အဆုံးပြေးတယ်။ယဟန်နှစ်ပါးလည်းခရီးအခြားမှာအထွေထွေပရိယေဝေဖို့စီရင်ပြီးသွားပါတယ်။မွန်ညင်မင်းတရားကအမှန်၅ရောက်ကိုလောက၅ဆင်းနဲ့လက်ပြေလှော်စီပြီးလိုက်စီပြီးမဲ့မတွေ့ပါဘူးနေကိုတော့မှပုံးလို့ညကိုမှဆုံပြီးဟန်သာဝတီကိုရောက်ပါတယ်ဟန်သာဝတီမင်းမညာရန်လဲနှမတော်ရှင်စောဘုရောက်ရင်ဝမ်းမြောက်ဝမ်းသာရှိလို့နမ်းနေမှာအိမ်ဆောင်နေစီတယ်ရှင်စောဘုကိုပညာဘလူကမေတော်ရှင်စောဘုကိုကောင်းစွာပဲမမှန်မှုရှိနေပါတယ်ရှင်စောဘုက29နှစ်မှာဇင်မြူရှင်တရားသူကိုဆက်သခံရတယ်ဇင်မြူရှင်လက်ထက်မိဖုရားဖြစ်နေ3နှစ်နေပြီးတော့မင်းလာငယ်နဲ့3လကလေးကြီးတော်ညူစားနဲ့9လမွန်ညင်မင်းတရားကြီးနဲ့3နှစ်စသဖြင့်အသီးသီးမိပြားဖြစ်နဲ့အင်းဝရှင်မျိုးတော်မှာခုနှစ်နှစ်ဆန်စားပြီးမှသာဟန်သာရီကိုပြန်ရောက်ခဲ့တယ်။ရှင်စောဘုဟန်သာရီပြန်ရောက်တဲ့အခါအသက်36နှစ်သာရှိပါသေးတယ်။ယဟန်တပအကျန်တော်နဲ့ရှင်စောဘုကိုအင်းဝကဟန်သာရီကိုတက်ကရစ်962ခုနှစ်တက်တော်36မှာရောက်ရှိကြောင်းသမိုင်းမှာတူညီပါတယ်။ဓမ္မဒရကရှင်စောဘုကိုအင်းဝကနေတိတိစိတ်ခေါ်ဆောင်ရမှာအလုံးကုန်မှလုံလဆိုက်ထုတ်ခဲ့ရတယ်။အဆောင်ချက်တွေတင်းချက်တွေကြားကဖြတ်ထုံးညံကောင်းစွာနဲ့ကဲထုတ်ခဲ့သူဖြစ်ပါတယ်။ရှင်စောဘုမင်းသမီးကိုမိမိတို့ရဲ့မွန်လူမျိုးမွန်မင်းသမီးတပားဆိုတဲ့အမျိုးချစ်စိတ်နဲ့ကယ်တင်ခဲ့ခြင်းဖြစ်ပါတယ်။နောက်တော့ရှင်စောဘုကဘေးရမကြီးဖြစ်လာလိမ့်မယ်ဆိုပြီးတော့လည်းထင်မှတ်မထား။မိမိကလည်းဒီကယ်တင်မှုယေရှုကြောင့်မင်းအေဂရီဖြစ်လာလိမ့်မယ်လို့မမျှော်မှန်းခဲ့ပါဘူး။တာမန်ဘုရင်သမီးတော်တို့အုပ်ကိုအသေးစိတ်ရှိစွာနဲ့ကယ်ထုတ်ခဲ့တာပါ။ဒီယေရှုတရားကနောင်လာလက်တန်းသောအနာဂတ်မှာရှင်ဓမ္မဒရဟာကောင်းမွန်စွာပဲအကျိုးခံစားရပါတယ်။ဓမ္မစရီမင်းနဲ့မြန်မာမင်းများအုပ်ချုပ်ပုံစာတန်း။ကောဇာတက္ကရ195ခုနှစ်8453ဟန်သာရီမှာနန်းတက်တဲ့ရှင်စောဘုလက်ထက်မင်းလျာရွေးခြင်းကခဲရင်ပါတယ်မင်းယုံမင်းမျိုးကိုမင်းလျာရွေးရတာထက်မွေးစားသောဆင်းရဲသားကိုမင်းလျာရွေးဖို့ကြံစီအားထုတ်ရခြင်းကြောင့်ခဲရင်ဝင်လေးတယ်သို့တော်လည်းအရေးပြီးမြောက်ချောမောတယ်မွေးစားသားတော်ဖြစ်တဲ့ဓမ္မစီရီကမင်းလျာရွေးဖို့ခံတိုက်သူတို့အင်္ကာနဲ့ပြည့်စုံတော်လောက်တယ်ဟန်သာရီဘုရင်ရှင်စောဘုနဲ့မူမတ်တို့ကလည်းမင်းလျာရွေးသူတို့ချေဖို့ဖို့တရားနဲ့ပြည့်စုံတော်လောက်တယ်
ဓမ္မစရီမင်းကနန်းတက်ပြီးအသက်တဆုံနန်းဆန်ခဲ့ရတယ်။မင်းလျာထားဖို့စီမံခြင်းခဲရင်မုံအကြောင်းကအခုလိုပါ။အချို့မူမတ်တွေကရှင်စောပူရဲ့ညီမတော်ရှင်စောနှစ်ကိုမင်းလျာထားလို့ကြတယ်။ရှင်စောနှစ်ကရှင်စောပူရဲ့ညီမရင်းဖြစ်တဲ့အပြင်ရှင်စောပူမလာမီရှင်စောနှစ်ကမင်းပြစ်ကိုယူပြီးတော့မှတစ်နှစ်လောက်နန်းဆန်ခဲ့ဘူးမှာမကရှင်စောပူလာတဲ့အခါအသာတကြီးဖြစ်စီဖို့မူမတ်တွေကညီမနှစ်ပါးရင်ကြားစင်အောင်ဆောင်ရွက်ဖို့တဲ့အတွက်ဖြစ်ပါတယ်။ဒီအကြောင်းကိုမွန်ရာဆိုရင်မြန်မာပြန်ချက်တွေမှာပါရှိခဲ့တယ်။ပညာတော်ဘွဲ့ကရှင်စောပူကလည်းစစ်တီဘူပါများနဲ့တကွအရှိတကားဝါကဝေမဲဆိုပြီးချီလာတယ်။အဲ့ဒီအကြောင်းကိုရှင်စောနဲ့ကြားတော့မူမတ်တို့နဲ့တိုင်ပင်တော်မူတယ်။မူမတ်တို့လည်းဒီလိုလျှောက်ကုန်တယ်။မောင်တော်ပညာရဲ့ကအဝဘရင်တရားသူမင်းကိုခန့်ညားပြီးအမတော်ကိုဆက်ချီတော်ကြောင့်သူပြည်သူရဒုက္ခခံလို့လည်းရှိခဲ့ရကြတယ်။အခုမှပြန်ရောက်လာပြီးတော့မှမူမတ်တို့လည်းအမတော်ဘက်ကိုဝင်စားညင်ညွတ်ကြသူတွေများလာကြောင်းအလုံးရင်လည်းကြီးကျယ်လာတယ်။ဘုန်းကြီးတဲ့သခင်မတိုက်ပေမဲ့နိုင်ခင်မဲ့အကြောင်းသာမြင်တယ်။တစိမ့်လည်းမဟုတ်အမတော်ဖြစ်ခဲ့တယ်။ဒါကြောင့်ကျွန်တော်တို့ရဲ့စိတ်မှာကြီးစင်ငယ်ရှောက်ကိုလိုက်ပြီးထီးနန်းဆန်တော်မူသောသိမိထဲမှာလည်းလို့လျှောက်ကြတယ်။ရှင်စောနဲ့လည်းမူမတ်တို့လျှောက်တဲ့အတိုင်းသိမိတယ်လို့ထီးပြီးမြောက်စီနေတကွအရှိတကားကိုဖွင့်ထားပေးပြီးအနာတကားကထွက်ပြီးတော့အမတော်ပညာတော်ရှင်စောပုကိုထီးနန်းနှင်းပါတယ်။အဲဒီလိုကတိစကားထားဘူးတဲ့မူမတ်တွေကမင်းလျာထားဖို့ရှင်စောနဲ့ကိုအလိုရှိကြတယ်။ဒါအပြင်တချောင်းကလည်းရှင်စောဘွဲ့သမီးတော်ကြီးဝိရာဒေဝီရဲ့သေးလျာကျင်းပေါ်ပညာရှင်ဆိုသူကလည်းမင်းလျာလုပ်လို့တယ်။ပညာရှင်ကိုလိုရှိတဲ့သူတို့ကလည်းရှိကြတယ်။ရှင်စောပုရဲ့တဘောကဓမ္မစရီမင်းကိုမင်းလျာတင်ထားလို့တယ်။အဝါကနေဟန်တာရီကြောင့်ဆောင်ကျင်းခဲ့တဲ့ဂျေဇူးအထူးရှိတာကိုသတိထားတယ်။အချို့နန်းတွေမှာသူတို့ကလည်းဓမ္မထရနဲ့ဓမ္မညာနာဟာအဝါကဆောင်ကျင်းခဲ့သူအတူတူဖြစ်တာကြောင့်ဓမ္မညာနာကိုလည်းမင်းလျာထားလိုက်တယ်ဆိုပြီးရှင်စောပုနဲ့ရှောက်တင်ကြတယ်။အဲဒီလိုဖြစ်ပြီးနန်းလျာထားတဲ့သူရှင်စောနဲ့ပညာအိဓမ္မထရဓမ္မညာနာအပြင်လေးစား꽌ပြလျက်ရှိတာကိုဓမ္မထရကိုမင်းလျာထားပြအောင်ဆောင်ရွက်စီမံခြင်းပြုတဲ့ရှင်စောပုနဲ့မူမတ်တရားတိုင်းပြည်ကောင်းစားဖို့ရည်တမ်းပြီးမင်းနဲ့မင်းမျိုးမဟုတ်တဲ့ရဲစုံပြည်နာကဆင်းရဲသားကိုမင်းလျာထားပြဖို့ကြံစီကြတဲ့နီလန်ကချင်းမွန်ပေါ်ရတင့်ပါလေ။ဓမ္မဒရကိုအချမ်းချမ်းပေးတဲ့ဘောပအဲကိုလည်းချင်းမွန်တင့်တယ်။ဗညာတော်ဘွဲ့ကရှင်စောပုကအိနေဇံဘွားနဲ့53နှစ်နန်းစံသက်73နှစ်တတ်တော်90မှာကွဲလွန်တော်မူတော့ဓမ္မဒရမိတော်အင်းရှင်မင်းဟာခောဇာတက္ကရ833မှာမင်းကျင့်တရားတွေနဲ့အညီပြည်သူတို့ကိုမင်းလို့အုပ်ချုပ်တယ်။သာသနာတော်စီပင်ပွင့်လင်းပါလေ။သီလဒါနမြင်းမြန်ဆောင်စီပြုစုတဲ့ဖရာကြောင့်သင်ခံစားတဲ့ရှေးရောက်အဆောက်အုံတွေပြစီတာတွေကိုလည်းပြုပြင်တယ်။မတန်ရှင်းတဲ့တိန်တွေကိုလည်းတီယိုကယဟန်တွေကိုပင့်ပြီးတိန်သစ်သမုတ်စီတယ်။ကလျာဏီတိန်မှစီတယ်။ကလျာဏီတိန်မှကြောက်စာရည်ထူးခဲ့ပါတယ်။အဲဒီကြောက်စာကိုပညာရှင်တွေကူးကားရတယ်။ဒီကြောက်စာမှာပကံကိုသာသနာရောက်ပုံ၊သရုံနိုင်ငံသိမ်းယူပုံ၊ပကံမှာခိုင်းကွဲပြားပုံတွေပါတည်ကြစွာရည်ထူးခဲ့တယ်။မဟာဘောဓိရှိရာမေဇိမဒေတာကိုပညာရှင်တွေဆေးလွတ်ပြီးတော့မဟာဘောဓိပုံတွေကိုရေးသားကူးယူစီတယ်။ဝေသန္ဒရာမေမတိတို့နေခဲ့ဘူးတဲ့ဝင်းကဘာတော်တော်တွေကိုလည်းမှတ်သားစီခဲ့တယ်။တိုင်းနိုင်ငံအရေးအင်းကြီးတာယာစွာသာသနာတော်မြတ်ဖြစ်ထွန်းအောင်ဆောင်ရွက်လျက်အသက်သက်ဆုံးနန်းဆန်ခဲ့တယ်။ယေရှုတည်တဲ့သောရှင်စောပုရှင်ဓမ္မဒရနဲ့ရှင်ဓမ္မညာနာတို့ယေရှုကြောင့်ဟန်တာရီမူရဲ့မြေကိုပြန်လည်ချေချခဲ့တဲ့ရှင်စောပုမင်းသမီးဟာမောင်တော်ပညာရဲ့အနင်းတော်မူတဲ့အိမ်တော်မင်္ဂလာမှာဆန်နေတော်မူရတယ်။ကုသိုလ်တော်ပြုတဲ့ဘက်မှာဝါသနာထုံရင်းရှိတဲ့အတိုင်းသံဃာတော်ပေါင်း50တို့ကိုနေ့စဉ်ဆုံးဖို့ပြုတော်မူတယ်။ဆင်းရဲသောဘုန်းတော်ယာစကာတို့ကိုလည်းပေးကမ်းဆွံ့ကြတော်မူတယ်။ဒါအပြင်ယေရှုကြီးလာတဲ့အရှင်နှစ်ပါးကိုလည်းအင်းဝမှာတိတ်ခါချပြီးတာမလီဖြစ်ခဲ့တဲ့အတွက်ရဟန်းပြန်ခံစီပြီးတော့မှပစ္စည်းလေးပါးထားရကမှအဖြစ်ခံယူခဲ့ပါတယ်။ကျောင်းတစ်ကျောင်းကိုအသက်တီဆောက်ပြီးတော့မှလေ့ပြင်ကျောင်းကိုရှင်ဓမ္မဒရကို၎င်းအတုလဝါဒကျောင်းကိုအရှင်ဓမ္မညာနာကို၎င်းရေးဆက်သွင်းချလှူဒန်းခဲ့တယ်။ရှင်ဓမ္မဒရနဲ့ရှင်ဓမ္မညာနာတို့အရှင်နှစ်ပါးကလည်းရှေးရခင်ကလို့ချက်ခင်ကြလို့ပရိယတိသင်ကြားပို့ချပေးနေတော်မူပါတယ်။တပားစီကိုကျောင်းထဲကိုကျောင်းထိုင်နေရပြီမဲ့သွားလာကူးလူလျက်ရှိကြတယ်။ဟန်သာရီနေပြီးတော့ကလည်းရာဇာတွေနဲ့ရဆန်ပြီးတဲ့နောက်တက္ကရ985ခုနှစ်မှာအဲ့ဒီမင်းရဲ့သားတော်အကြီးဗညာဓမ္မရာဇာက9နှစ်နန်းဆန်ခဲ့တယ်။သားတော်လည်းဗညာရံမင်းတက္ကရ990ပြည့်နှစ်မှာ108ခုနှစ်အထိ16နှစ်နန်းဆန်ခဲ့ပြန်တယ်။အဲ့ဒီမင်းလက်ထက်မှာရှင်စောပုဟန်သာပရီကိုပြန်လဲရောက်ရှိခဲ့ခြင်းဖြစ်ပါတယ်။ဗညာရံလုံတော့ရှင်စောပုရဲ့သားဗညာဘရူ108ခုနှစ်ကစလို့9နှစ်နန်းဆန်တော်မူပြန်တယ်။အဲ့ဒီနောက်ဗညာကျမ်းမင်းက3နှစ်နန်းတက်ပြန်တယ်။တက္ကရ811ခုနှစ်က3နှစ်သာဆူဆန်းရပြီးတော့မှလေမတော်မင်းတက္ကရ814ကစလို့ခုနှစ်လတာမြတ်နတ်တက်ခဲ့ပြီးနှစ်ရဆန်းပြန်တယ်။လေမတော်ကမင်းကြီးတရားနဲ့မညီတာကြောင့်လှုပ်ချန်ခံရတာဖြစ်တယ်။အဲဒီနောက်ဟန်တာရီဘကူမှထိနေဆက်ခံမှုရာဇာတရရဲ့သားတော်မြေတော်ဒူတော်ဆိုပြီးမရှိတော်တဲ့အတွက်မူမတ်ဒိနာပရိဒီကရာဇာတရနဲ့တလသုဒ္ဓမာယာမိဖုရားတို့တင့်ရကဖွားမြင်တဲ့သမီးတော်ပညာထောကောရှင်စောပုကိုဧဝရီဘိမအဖြစ်တညီတညွတ်တဲ့နန်းတင်ကြတယ်။တက္ကရ104ခုနှစ်မှာတတ်တော်50နှစ်ရှိပြီဖြစ်တဲ့ရှင်စောပုကတကူလာဇန်တရက်အင်္ဂါနေ့မှာနန်းတက်တော်မူတယ်။နန်းတက်တဲ့အခါဗညာတော်ရှင်စောပုအမိဖြောက်လို့သီရိသရီဘာဝနာမြမအကဒမရာဇာတိရာဇာဆိုတဲ့ဘွဲတော်ကိုခံယူပြီးဟန်တာရီ32မြို့ပသိမ်32မြို့မௌဒမ32မြို့ပါဝင်တဲ့ရာမညတိုင်းကြီးကိုအုပ်စိုးတော်မူပါတယ်။
ဘယင်ရာဇတိတွေလက်ထက်တော်မှာလို့ညီဝညီညွတ်စီပြီးခမဲတော်မောင်တော်တွေလက်ထက်ကအမှုတော်ထမ်းရကြတဲ့ခြေတော်ရဲ့ကျွန်တော်ရင်းတွေကိုအည်အချက်လက်ကြီးမြောက်ပြီးရာထူးဌာနတရမြူစားရွာစားတနာချင်းမြောက်တော်မူတယ်။ကျောင်းကန်စီဒီပထူအပြတ်တွေကိုစုံစမ်းရှာဖွေလို့ပြင်ဆင်တော်မူတယ်။စီဒီကြီးငယ်ပေါင်း 18,000 နဲ့ကျောင်းကန်400ကျော်လောက်ကိုလှူထမ်းတော်မူပါတယ်။တိုင်းနယ်ပြည်ရှင်လွယ်ပေါင်းနဲ့တကွသတိတကြွယ်ကုန်းတွေလေလို့တို့ကိုဖိတ်ခေါ်လို့ဌာနသီလဘာဝနာစာရာတွေကိုကြိုးပမ်းအားထုတ်ကြဖို့တိုက်တွန်းတော်မူတယ်။အရှင်ဓမ္မထရတို့ကလည်းမိမိတို့ရဲ့ယဟန်မဘီယမကြီးပြည့်ဟန်တာတွေကိုအုပ်စိုးတော်မူလို့များစွာပဲနှစ်ထောင်အားရဖြစ်တဲ့အပြင်ဘာသာသာသနာနဲ့အလူတန်းတို့မှာဝါသနာထုံနဲ့ဘီယမကြီးကြောင့်မလို့ဘာသာရေးလှုပ်ဆောင်ချက်တွေထွန်းလင်းလာတော့မှဖြစ်တဲ့အတွက်ကြီးနေကြတယ်။သာသနိကအဆောက်အုံတွေဇေဒီပထိုးတွေပြုပြမွမ်းမံဆောက်လို့လှူဒါန်းကြမှာအရှင်ဓမ္မဒရနဲ့အရှင်ဓမ္မညာနာတို့ကိုဘီယမကြီးကတိုင်ပင်တော်မူပြီးမှပြုလုပ်တော်မူတယ်။ဘီယမကြီးကအရှင်နှစ်ပါးနဲ့ညီညာတွေထက်မြက်လာတဲ့ရှင်ဓမ္မဒရကိုပူမိုပြီးတော့မှအားကိုးတော်မူရင်းရှိပါတယ်။သာရည်တမျှချစ်ခင်လာတာကြောင့်ယဟန်မဟုတ်ပဲလူသားမှန်ဖြစ်နေရှိရင်အပါတော်မြေအပြည့်အခါစားမပြည့်ရှိစီပြီးတော့မှချီးမြှင့်မြောက်စားထားလို့တဲ့ဆန္ဒရှိတယ်။သားရန်အပြည့်ဘီယမကြီးကိုကိုယ်ရတာဖြစ်တော့ပြည်စီလေးပါအပြင်အခြားသောဝေယဝိဆအဝဝပြည်စုံကုန်လုံးပါလေဟန်တာရီတနိုင်ငံလုံးကလည်းဤအရှင်တို့အင်းဝါကခေတင်လာခြင်းကြောင့်သာယခုမိမိတို့ဘီယမကြီးဟာဤဂရီအဖြစ်နဲ့ရင်ဝဲသားလို့အေဂျင်စွာနဲ့အုပ်စိုးနေနိုင်ခြင်းဖြစ်တယ်လို့သိထားကြတယ်။ဒါကြောင့်လည်းဒီအရှင်တို့ကိုပြည်သူပြည်သားတွေကလေးစားမျက်နှာချစ်ခင်ကြပါလေ။ဓမ္မဒရာလူတို့ချင်းရှင်စောဘုကဂီတုတ်တိပညာတော်ဆိုတဲ့ဘွဲ့နဲ့နန်းသိမ်းဘွဲ့ခံယူတော်မူခဲ့ပြီးတော့မှဟန်တာရီဘကုကိုအုပ်စိုးလို့သိမကြခင်ကာလမှာရန်နဘာတို့ကရှေးစင်နောက်ဆက်လို့လဲခဲ့ကြတယ်။အပူဆုံးလူထွက်သူကအထုလဝါဒကြောင့်မှတရင်သုံးတဲ့ရှင်ဓမ္မညာနာဖြစ်ပြီးလက်ပြင်းကြောင့်ကရှင်ဓမ္မဒရာကနောက်မှလူထွက်ခဲ့တယ်။ပထမဆုံးရှင်လူထွက်ဖြစ်တဲ့ရှင်ဓမ္မညာနာကိုဘီယမကြီးကလောကုတ္တရာမှာမပြောလို့လောကီအလုပ်ကိုလုပ်မယ်ဆိုရင်ပင်မဆင်းရတဲ့အတိရှိမယ်ကိုသိမြင်တော်မူနေတဲ့အတွက်ရှင်ဓမ္မညာနာကိုခေါ်ပြီးတော့မှဂျေးရွာစာပေးသနာတော်မူလို့ကောင်းမွန်စွာပဲနှီးစီတော်မူတယ်။မကြမီလူထွက်ပြန်တဲ့ရှင်ဓမ္မဒရာကိုရှင်စောဘုဘီယမကြီးကဒါတော့ဓမ္မချစ်ခင်တန်ရောစင်ရှိလေတော့အဘာရောမခစားဖို့ခေါ်ထားခဲ့တယ်။ဓမ္မဒရာရှင်လူထွက်ကဖိရကကျန်ကန်တကြွယုံတော်မကလောကဓမ္မကိုလည်းနားလည်တာကြောင့်အဘာရောမဓမ္မမောတမ်ပက်အဖြစ်ထားတာဖြစ်ပါတယ်။နိုင်ငံရေးလူမှုစစ်ဆင်ရေးနဲ့ရာဇအရေးတွေကိုအဆအဆသင်ကြားပြီးတော်မူတယ်။ရာဇဝင်တွေမှာဓမ္မဒရာအရှင်တပါလူထွက်တာကိုအမျိုးမျိုးမှတ်သားကြကြောင်တွေ့ရတယ်။မောစာပေသမိုင်းနဲ့ဥက္ကလရာဇဝင်မှန်တဲ့အဆရှိသူတို့မှာအရှင်တမကမိမိတဘောနဲ့ရဟန်းဘဝမှာမပျော်ပိုက်လို့လူထွက်ကြတယ်လို့ဖော်ပြတယ်။သို့တော်လည်းကလျာဏီကြောက်စာနဲ့ဓမ္မစရိမင်းအထုပ်ပတိတို့မှာတော့ဒီလိုမပြဆိုပါဘူးဟန်သာဝရီမှာရှင်စောပုတိနံရသောအခါရဟန်းတို့ဓမ္မဒရာနဲ့ဓမ္မညာနာတို့အားလို့လဲစေ၍အနီး၌မြဲဆွေရ၏နောက်တွင်ဓမ္မဒရာလူထွက်မင်းတန်ဓမ္မစရိကိုသမီးငယ်နင်းအတာသင်နဲ့စုံမှတ်ပြီးအိမ်ရှိနှင်းအပ်တယ်အဲ့လိုပြပါတယ်ရှင်စောပုဘိမကြီးကဓမ္မဒရာအပေါ်မှာတန်ရောစဉ်ကြီးခြင်းအားကိုးရှိခြင်းစတာတွေကြောင့်တမတ်တော်ပြုဖို့ရည်ရွယ်မိတယ်မိမိသမီးတော်တစ်ပါးပါးနဲ့စုံဖက်ပြီးရင်ကောင်းမြတ်လာတယ်လို့စိတ်ဖြစ်တယ်ဒါကြောင့်လည်းမိမိရဲ့သမီးတော်အကြီးနေရကတော်ကိုရှင်လူတက်ဓမ္မဒရာနဲ့ဆုံဖတ်ဖို့ပြောကြည့်တယ်။နေရကတော်ကအရန်လူတက်ဖြစ်တဲ့ဓမ္မဒရာကိုမနှစ်သက်တော့ခါခါတီးတီးညင်းတယ်။ရှင်စောဘုလည်းသမီးငယ်နေရကတင်ကိုထမ်းမဲ့နာကြစီယုံပြောဆိုကြည့်တဲ့အခါအောင်မြင်ခဲ့ပါတယ်။နေရကတင်ကဓမ္မဒရာကိုလူလားနှစ်သက်လို့မဟုတ်ဘူး။မေတော်စကားကိုမပေရှားလူတာကြောင့်တချောင်းမိမိရဲ့ရှိရနာကကောင်းကျိုးဆိုးကျိုးကိုမေတော်တောင်းဝန်ယူမှဖြစ်တာကတချောင်းကြောင့်လက်ခံခေါင်းညင်းခဲ့တာပါ။သမီးအကြီးနေရကတော်ကိုဓမ္မဒရာကိုရဟန်းလူတက်ဖြစ်ခြင်းမင်းတွင်မင်းနဲ့မဖြစ်ချင်းတိုင်းရေးပြည်အတက်သည့်မြင်အပ်တာမဟုတ်ဘူးလို့ယူဆခြင်းနဲ့ကြောင့်လက်ဆက်ဖို့ငင်းဆန်ခဲ့တာဖြစ်တယ်လို့ဆိုကြပါတယ်။ဒါပြင်သမီးတော်ကြီးနေရကထော်ကသူရဲကောင်းဘုံမှုတက်မှုစားရတဲ့ကိုသာအထင်တကြီးလေးစားတဲ့အတွက်ရဟန်းလူထွက်ကိုမိမိဘဝချင်းပေါ်အဖြစ်လက်တွဲဖို့ရှက်ဝန်တာလည်းဖြစ်ပါတယ်။ရှင်စုံမှုကမေတော်စကားကိုမြေဝေမကျနားထောင်တော်မူတဲ့သမီးငယ်နေရကတဲ့နဲ့ဆုံဖက်ဖို့စိတ်ဆက်စကားဆိုပါတယ်။နန်းနေမှုကြီးမက်ရတို့နဲ့လည်းတိုင်ပင်ပြီးတော့မှဓမ္မဒရာကိုသမီးတော်ငယ်နဲ့လက်ဆက်ပေးမှဖြစ်တယ်လို့အသိပေးတယ်။အမတ်အများကလည်းဓမ္မဒရရှင်လူထွက်ရဲ့ထက်မြက်ဆူးရှားတဲ့ဉာဏ်အမျိုးမြင်နဲ့အထက်အလေးမှာကျင်းရင်ပုံကိုသိချလို့ခြေနဲ့ဝမ်းမြောက်ကုန်ကြတယ်။ဂាយကရှင်ဖြစ်တဲ့ဓမ္မဒရကလည်းခြေနဲ့တော်မူပါတယ်။မခြေနဲ့ဝမ်းမမြောက်နိုင်သူကရှင်လူထွက်ရွာစားဓမ္မညာနာပါ။သူကအရှင်ချင်းတူပါရဲ့နဲ့သူ့ကိုအပားမအခါစားမခေါ်အတိုင်းပင်အနီတော့အရာမသွင်းခွဲခြားဆက်ဆံလာတယ်။ဒါပြင်ဘေမာကြီးကိုအဝါကကယ်စင်ကာလမိမိတို့နှစ်ဦးသာဖြစ်ပြီးတော့မှအခုကောင်းစားတော့ဓမ္မဒရတူဦးရဲ့သာဖြစ်တယ်။ဘရင်သမီးတော်နဲ့တော့မှလက်ဆက်ထင်းများပေးပြီးအေရှင်မင်းအရာကိုတော့အနမ်းပေးမယ်လို့ကြားသိရတယ်။အဲ့ဒီပြည်စင်အတွက်ဘင်မာကြီးကိုလည်းခြေနဲ့မရှိမနာလိုဝန်တော်စိတ်ကြီးစွာဖြစ်မိလေတော့လော်ကီဝိဇ္ဇာမယအစီရင်နဲ့ဘင်မာကြီးကိုသိစီအပ်မယ်လို့ကြံစည်တယ်။ဓမ္မဒရာနဲ့ဓမ္မညာတို့နှစ်ဦးကလော်ကုတ္တရာစာပြီးချမ်းငံအရာမသာမကလော်ကီပညာရေးတွေဖြစ်တဲ့အံ့ဩပွေရာဖန်တီးတနိုင်စွမ်းသောဂံဗီရအတက်ကိုလည်းတက်ကြကုန်တယ်။ဓမ္မညာရဲ့စိတ်မှာမိမိကလည်းဘရင်မင်းသမီးတော်ကိုရထိုက်သူဖြစ်တယ်။သမီးတော်နှစ်ယောက်ရှိရင်တဦးမဟုတ်တဦးသူလည်းရပိုင်권ရှိတာကိုဘင်မာကြီးသိစီစိတ်ကောင်းကပြသဖို့လိုအပ်ကြောင်းပြုပါတယ်။ပြုပုံကတော့တနေ့တော့ညီမဓမ္မညာနာရှင်လူထွက်ကတိတ်တဆိတ်အိမ်မက်စီအင်းကြီးကိုအသေးစားစီမံပြုလို့ဖျောင်းနိုင်ပြီးမှကန့်ကြီးကနဲ့အင်းမီထွန်းတယ်။
အဲ့ဒီအင်မီထွန်းနေကြမှာတော့မြေမာကြီးရှင်စောဘူးကဆက်တော်ခေါ်လေးတော့အခုလိုအိမ်မဆန်းကိုမြေမတ်ပါတော့တယ်။ရွှေမော်ရောစီတော့ထီတော်အောင်မရန်တာ၄ပါးတို့ကပေးခရာ၈ပါးကိုလွယ်ပြီးတော့မှဇံပြန်တက်လာပြီးတဲ့နောက်မြေမာကြီးဆက်တော်ခေါ်ရာဗရိုက်တော်ဦးမှာရက်တော်မူပြီးတဲ့နောက်ရှင်တော်ဘုရားကငါတို့ရန်တာ၄ပါးကိုမိန်တော်မူလီသည်။ဓမ္မညာနာရဟန်းလူထွက်သည်ဘုံကံပါရမီကြီးသောယောက်ျားကောင်ဖြစ်၍မင်းမြောက်လင်းရဟန်းရှင်လူတို့တာယာဝါပြောမိသာသနာလဲထွန်းလင်းပေမည်လို့မိန်ကြားပြီးတော့အထက်ကိုဇံပြန်တက်လို့ရှင်မတော်စီတော်ရဲ့အကြောင်းကိုဝင်ရောက်ပြောက်ွယ်သွားတယ်။မြေမာကြီးရှင်စောဘူးလည်းဒူးဆန်တဲ့အိမ်မက်ကြောင့်ဆက်တော်ခေါ်ရာကလန့်နူးတော်မူလို့ပြန်လည်စဉ်းစားနေမိတယ်။ဓမ္မညာနာရှင်လူထွက်ကတကယ်ပဲဘုံကံကြီးမားသူများဖြစ်နေမလား။ဘုံကံရှိလို့သာဒီဒူးဆန်ဘွေရအိမ်မက်ကိုမြေမက်ချင်းဖြစ်ပုံရတယ်လို့ယုံမားတော်မူတယ်။ရှင်လူထွက်ဓမ္မတရာကိုတော့ခင်မင်းနဲ့တန်ရုံးစင်နဲ့တကွသမီးတော်နဲ့လက်ဆက်ပေးဖို့ဂရီစကားပြုထားလိမ့်ပြီဖြစ်လို့ယခုအိမ်မက်မြေမက်ချင်းပေါ်မှာစိတ်နှောက်ရှက်ဖြစ်မိတယ်။လူချင်းမာပြီးမိမိအထင်းများနဲ့အရှိရာအနှင်းချင်းတို့ပြုတော်မူပြီလားလို့စိတ်မှာသံတရားဖြစ်တယ်။အဲ့ဒီစိတ်နဲ့ပဲကိုလက်မအီမသာနဲ့ညိုလျစွာအာယုံတက်ပါတယ်။မနက်မိုးသားတော့ပြမကြီးရှင်စောဘူးကထွက်ဆံမြေတန်းညီလာခံထွက်တော်မူတော့ဓမ္မဒရလူထွက်ကလည်းခါစားမြေတန်းခါစားရောက်လာပါလေ။မယင်မာကြီးကလည်းမျက်နာတော့ညိုလျစွာနဲ့ညာကမြင်မှတ်ခဲ့တဲ့အိမ်မက်ကိုပြန်လဲပြောပြတော်မူလေတော့ဓမ္မဒရကမတ်တဲ့အချိန်ကနေ့နေ့ရက်တွေကိုစိတ်နဲ့တွက်လက်ပြီးရုပ်ချီးပဲဓမ္မညာနာရဲ့အဆွမ်းမန်းအတက်သိလိုက်တယ်။ဒါကြောင့်ပြုံးရက်ကမေတော်စိတ်ကြောက်ကြခြင်းအရှင်းမရှိနဲ့ရွှေစိတ်နှလုံးတော်လည်းမသားမယားမဖြစ်နဲ့မေတော်မတ်တဲ့အိမ်မက်ကသွေးရသားရုံမတ်တဲ့အိမ်မက်မဟုတ်ဘူးတရားရဲ့ပြောကအစွမ်းလောကီဝိဇ္ဇာမရနီအစွမ်းကြောင့်မတ်ရတာဖြစ်တယ်ဒီပညာတက်သူကိုလည်းဘသူပဲဝါဖြစ်ကြောင်းသားတော်သိတယ်မယုံရင်ကြည့်ပါသားတော်လည်းဒီပညာအစွမ်းရှိပါတယ်သူကရဟန္တာ၄ပါးဆိုရင်သားတော်က၈ပါးပြောင်းအောင်စွမ်းနိုင်တယ်အခုညမေတော်အိဆက်ရာကိုအဲ့ဒီရဟန္တာ၈ပါးကြွလာပြီးတော့အိမ်မက်ပြားလေးပေးဖို့စီမံပါမယ်အဟုတ်စွမ်းရင်တော့လှုပ်ဆောင်သားတော်ဘေမာကြီးကလည်းမယုံတော့ရုံတော့နဲ့ရှိလီပြီးတော့မိမိစိတ်သက်သာရစေကြောင်းရှောက်တင်တယ်လို့မှတ်တင်ပါတယ်။အဲ့ဒီညဘေးမကြီးရှင်စောဘုဆက်ပြောချိန်မှာဓမ္မဒရကလည်းအိမ်မက်စီရင်ကိုချလို့ဖျောင်းနိုင်မှာပတ်ပြီးမိထွန်းတယ်။ဘေးမကြီးနေနေချက်ချက်ဆက်တော်ခေါ်နေစဉ်ရဟန္တာ၈ပါးတို့ကတကယ်ပဲပေးခရာ၈ပါးအဆုံးလင်းနဲ့ရှင်မော်ရောစီဘက်ကဇံပြန်ကြွလာပြီးတော့သာသနာတရားကမကြီးဆန္ဒရှိတဲ့အတိုင်းဓမ္မဒရကိုမင်းမြောက်လို့တိုင်းနေပြည်သူရှင်လူအများဝါပြောစီပင်မယ်။သာသနာတော်လည်းနေနေထွန်းလိမ့်မယ်။ယမန်ညကရဟန္တာ၄ပါးကြွရောက်ပြားရိတ်ပေးခြင်းကမှားတဲ့အတွက်ငါတို့အားဘုရားရှင်ကထပ်မံဆေးလို့ရလာရတယ်လို့မိန့်တော်မူပြီးဇံပြန်တက်လို့ရှင်မတော်စီတော်ရဲ့အထီးတော်စီကိုကြွမြန်းပြောက်ွယ်သွားကြတယ်။အဲ့ဒီဒူးဆန်းတဲ့အိမ်မက်ကြောင့်ရှင်စောဘုဘေးမကြီးကလည်းလန့်နူးတော်မူပြီးတော့မှမက်ခဲ့တဲ့အိမ်မက်ကိုအပြင်းပြင်းလန်းလန်းစဉ်စားတွေးတော်တယ်။အောင်းမွေရအတီးပြီးတဲ့ရဟန်းရှင်လူတို့ရဲ့လောကီဝိဇ္ဇာမရပညာဆွမ်းကိုချီးကျူးတော်မူပါတယ်။အခုမှပဲမိမိစိတ်လေးပြီးဘဝင်မကျဖြစ်နေတဲ့ဓမ္မဒရနဲ့သမီးတော်ဆုံးဖက်ခြင်းအမှုအင်းရှိရအနှင်းခြင်းအမှုစတဲ့အပေါ်စိတ်တန့်သွားပါတယ်။ဓမ္မညာနာနိဒုတမတ်တော်ဓမ္မဒရအပေါ်ကိုလေထမှန်တူပါအာကူအာထာရှိပါတယ်ရံစွဲကိုပယ်နှုတ်ခြင်းတဏိသောညီလာခံပြီးမှပြေမာကြီးရှင်စောပုကဓမ္မဒရကိုအဘာကိုခေါ်ယူပြီးနတ်နေတဲ့စကားတွေကိုဆိုတယ်သားတော်ဟာပညာဝရိယကြီးမြင့်လာတယ်ဘုံကံပါရမီထူးလိမ့်မယ်လို့မေတော်ယုံကြည်တယ်အဲ့ဒါကြောင့်လည်းတမီးပေးလို့တမတ်တော်ဖို့ပြင်ဆင်စဉ်းစားခြင်းဖြစ်တယ်ဒါအပြင်ဟန်သာဝတိဌိနန်းကိုတော်မှသားတော်အတွက်မျှော်မှန်းထားတယ်မေတော်ကအကာကိုပြစ်ပြီးအနှစ်ကိုယူမှမှန်းတယ်အခြေကောင်းခိုးခြင်းရင်စူးညောင်းကိုတဖြည်းဖြည်းနဲ့တုတ်တယ်မှာနန်းနေတဲ့စကားကိုဆိုပြီးအတွင်းဆောင်ကိုဝင်သွားတယ်။ဓမ္မဒရလည်းနန်းတွင်းကမိမိနေရှိရာကိုအပြန်လန်းတက်လျှောက်မှာတော့ဘေးမာကြီးဆိုခဲ့တဲ့အဲ့ဒီစကားရက်တွေကိုအပြန်လန်းစဉ်းစားမိတယ်။အကြောင်းမဲ့ဆိုရင်တော့မဟုတ်ဘေးမာကြီးကငါ့ကိုချစ်မြတ်နိုးတာဖြစ်တယ်။ငါ့ကိုချစ်မြတ်နိုးခြင်းကြောင့်အနှစ်လိုထင်ပြီးတော့မှရန်စူးရန်ညောင်းတွေကိုတုတ်တင်မှုပရိယေနဲ့သတိပေးခြင်းဖြစ်ပေမယ့်ငါအခြေကောင်းရဖို့အတွက်ရန်စူးရန်ညောင်းဖြစ်တဲ့သူတို့ကိုရှင်းလင်းခိုင်းခြင်းဖြစ်တယ်။ဓမ္မဒရလည်းမိမိရဲ့ရန်စူးရန်ညောင်းဆိုတာတွေကိုစဉ်းစားတော့လက်တလုံးမှရှင်းလူထွက်ဓမ္မညာနာတူကိုသာမြင်မိတယ်။အကျံတွင်ရန်သူဆိုသလိုဓမ္မညာနာကမိမိကိုလိုက်လံအံတုပြီးမလို့ဓမ္မရှိတာကထင်ရှားလာပြီးဖြစ်တယ်မေတော်ပြေမာကြီးကကွက်ကွက်ကွင်းကွင်းထင်ရှားစွာနဲ့ဘသူလို့ထုတ်ပေါ်မပြောလင်ကစားပရိယေစကားကိုသိနိုင်တယ်ဒါကြောင့်ဓမ္မဒရကမေတော်ဆိုတဲ့အတိုင်းမိမိပြန်ပတ်တော့ကိုရန်ဆိုရန်ကုန်မကြမ်းရှင်းလင်းတုတ်တင်ပြစ်မယ်လို့စိတ်ပိုင်းဖြတ်တယ်ရှင်လူတဲ့ဓမ္မညာနာကမိမိနဲ့ငယ်ပေါင်းစာသင်ဘက်ဖြစ်ပါတယ်သို့တော်လည်းအခုအကျံတူလို့ရန်သူမှန်းဖြစ်မှန်းမသိဖြစ်လာပြီးသူကမေတော်ပြေမာကြီးဆိုသလိုရန်စူးရန်စွဲကိုနှုတ်ပဲမပြစ်ခဲ့ရေမိမိအရာအားလုံးကိုလိုက်လံနှောက်ရှက်တိုင်းထွားယူငမဲ့သူဖြစ်တယ်။ဘေးမာကြီးဆက်တော်ခေါ်ခိုင်းအိမ်မက်စီအင်းနဲ့စီရင်ချင်းကိုကြည့်ရေမိမိအပေါ်မလို့ကောက်ကျင်နေမှန်းသိတာထင်ရှားတယ်။ဒါကြောင့်ရန်စူးရန်ကြောက်တော့ဖြစ်တဲ့ဓမ္မညာနာလူထွက်ကိုရှင်းလင်းမယ်ဆိုပြီးတွေးတော်ဆုံးဖြတ်ချက်ချလို့အခွင့်ကောင်းဆောင်ပြီးဓမ္မညာနာဇာတာဆက်လက်ညံ့ချီမှာအစာမအစိတ်ကတ်ကြည့်တဲ့အတွက်အစိတ်မိပြီးကွဲလွန်ပါတယ်။မြမရာဇဝင်ချင်းကျုံမှာတော့ရဟန်းနှစ်ပါးတို့ကိုတဘာဘာကိုနန်းတင်ဖို့အကြံရှိတယ်။ဘလို့ရဟန်းတို့ရွေးချယ်ဖို့မဆုံးဖြတ်နိုင်တဲ့အခါရဟန်းတို့ဆုံးခံလာမှာတပိတ်တလုံးမှာဆုံးထဲပြီးကျန်တဲ့တပိတ်တလုံးမှာပစိုးတဲ့နဲ့မင်းမြောက်ရစားအတုလုပ်ပြီးထည့်ထားလို့မင်းဖြစ်ထိုက်တော်သူရစီတည်းလို့အဋိဌံပြုထားတယ်။ပစိုးအစရှိတဲ့တပိတ်ကိုဓမ္မဒရရပြီးလူထွက်လို့ဘရင်သမီးတော်နဲ့ထိမ်းမြားတယ်။ဘရင်မကြီးရှင်စောဘုကဓမ္မဒရကိုခါခါတီးတီးညင်းဆန်ခဲ့တဲ့သမီးတော်ကြီးနေရကတော်ကိုဝိရာရဒေဝီလို့ဖွေသနာပေးတော်မူပြီးတော့မှအ
မှုတော်ကိုတက်ဆွန်ကြိုးပမ်းထမ်းရရင်ခွဲလွန်ရှာတဲ့စစ်သူကြီးပညာအောရတာမြို့ဝန်ပညာအိနဲ့လက်ဆက်ထိမ်းမြားပေးတယ်။မဟာနွယ်ဝမင်းမြေမင်းသွေးတို့ထိမ်းမြားခြင်းဆိုင်ရာဒလိထုံးဆန်တိုင်းလက်ထပ်ပြီးတော်မူခဲ့တယ်။အမျော်မြင်ရှိတဲ့ပြည်မကြီးရှင်စောဘူးကတမတ်တော်ပညာရှင်ကိုခေါ်ပြီးအခုလိုမိန့်နေ။ပသိမ်မြို့ဝါဆက်လန်းခီတာလာတယ်။ယရနာပူရအင်းဝါကရာမညတိုင်းအားလုံးကိုလှုပ်ချမ်းမှုစုံစင်းရင်လွယ်ကူလှတယ်။တချို့တမန်အထောက်တော်တို့စီကလည်းအင်းဝါကိုစိတ်မချအောင်စာလွာရောက်တယ်။ဒါကြောင့်တမတ်တော်နဲ့သမီးတော်တို့ပသိမ်ကိုသွားပြီးမြို့ရုပ်မြို့တာကြံ့ကြိုင်စွာနဲ့ပြုပြင်ဆန်နေရမယ်။အဲ့လိုအမိန်တော်ချမှတ်တယ်။အမှန်ကတော့သမီးတော်ကြီးနေတဲ့ကားထောင်းနဲ့တမတ်တော်တို့ကအပားမမထားစေလို့ရင်းလဲအကြောင်းတည်းရဖြစ်ပါတယ်။ပြင်မာကြီးအကြံစီမှာသူတို့ကအဝေးကိုပို့ပြီးသမီးတော်ငယ်နေတဲ့ကားတင်နဲ့ဓမ္မဒရာတို့ကိုလက်ထပ်ပေးလို့အရှိအယနှင်းဖို့ဖြစ်ပါတယ်။နန်းရင်အနောက်ရှက်ပေးမယ်အဟံသားတို့ကိုဖယ်ရှားပစ်ခြင်းပဲဖြစ်ပါတယ်။ပြင်မာကြီးရဲ့အမိန်တော်မူချက်ကိုတမတ်တော်ဗညာအင်ကရှေ့တော်မှာတိတ်ဆိတ်နေပြီးအင်းတော်ကိုပြန်ရောက်ခါမှမိမိချင်းရတော်ကိုမဲတော်ငါတို့ကိုအဝေးကိုအရောက်ပို့ပြီးတော့ဓမ္မဒရာလူထက်ကိုညီမတော်နဲ့ထိမ်းမြှားဖို့နံအပ်ဖို့အကြံရှိတော်မူတယ်။နှမတော်ဘလို့များကြံမလဲလို့ဆိုတော်မူတယ်။ကျင်ရတော်နေတဲ့ကတော်ကလည်းမဲတော်ချန်တော်ကိုသိတယ်။ကျမတို့ဘလို့လုပ်ရင်ကောင်းမလဲလို့ဆိုပြန်တော့ဗညာရင်ကရှိစီတော်ချင်းနှမငါတို့မဲတော်ချင်းရဲ့မှာနေရခြင်းကမြုံမိတဲ့ငါတို့၎င်းအချံတော်ညံတော်လူစွမ်းလူညွတ်တုံးလာတယ်။ပသိမ်မှာနေရရင်လည်းလွတ်လွတ်လပ်လပ်ရှိမှာဖြစ်လို့ရဲမက်ဘုရားစီယုံသိမ်းသိမ်းပြီးမှပုံခံရရင်ဝန်ချာမှာမဟုတ်ဘူး။ငါတို့ပသိမ်ကိုသွားရရင်စင်တော်ပြီကုန်းနဲ့သူရဲကောင်းသမင်းပရန်းကိုထဲ့ဖို့သာတန်တော်ဦးတင်းလို့ဆိုတယ်ဝိရာဘင်းရဲ့လည်းဝန်ခံပြီးတော့မှမေတော်ဘင်းမကြီးစီမှာဝင်ရောက်ခါစားလို့ကျွန်တော်တို့ပသိမ်သွားရမှာဖြစ်ရင်လိုအပ်သမျှကိုတနာတော်မူပါမှသွားနိုင်ပါမယ်မေမေဖေ။အဲသမီးတော်ဘာလို့တလဲ။အဲ့ဒါကိုလျှောက်တင်အချားမဟုတ်ပါဆန်တော်ပြီကွတ်နဲ့သူရဲကောင်းသမီးဗျံကိုတနာသဖြင့်ပေးရတော်မူပါ။တကယ်ပင်အင်းဝသားတို့မုံတို့ကိုထိပါလာတော့ဤနဲ့ဥသာမိမိတို့ခံတတ်တဲ့ပွဲခုခံနိုင်စွမ်းရှိမယ်ထင်ပါတယ်။ဘင်းမကလည်းခက်တတူဝီသွားပြီးတဲ့နောက်ဒီလိုရှိရင်လည်းယူစီလို့မိန်တော်ချမှတ်လိုက်တယ်။သမီးတော်ကြီးလည်းဝမ်းမြောက်စွာနဲ့ရှေ့တော်ကထွက်လို့ပြန်ပြီးအဆောင်တော်ကိုရောက်တော့ဗညာရင်ကိုအချောင်းချတော့ဗညာရင်လည်းလက်ယုံတန်းလို့ဘုံစွမ်းတဲ့လူစားကိုပြာကောင်းတော့မယ်လို့ကြုံသွားပါတော့တယ်။ရံများမကြမီသမီးတော်နဲ့တမတ်တော်တို့ကပြင်မာကြီးရဲ့အမိန်တော်အတိုင်းစင်တော်ပြီကွနဲ့တရေကောင်းသမီးဗျံတို့ကိုယူလို့မိမိတို့နဲ့ဩဇာညောင်းတဲ့အမတ်စစ်သည်အနေငယ်တို့ကိုခေါ်ယူပြီးပသိင်ကိုသွားရောက်ဆန်ကြပါတယ်။ဓမ္မဒရမဓမ္မစီရီဖြစ်ချင်းတမတ်တော်ဗညာရင်နဲ့သမီးတော်နေတကာထောဝိရာဒေဝီတို့ဟာပသိင်ကိုဆောက်ရောက်ဆန်နေပြီးမကြမီအချိန်တွင်မှာဗညာရင်ကအကြံတော်ရှိပြီးဖြစ်တဲ့အတိုင်းမြို့ပြချုံမြောင်းတွေကိုအတူတလဲခိုင်ခန့်စွာပြင်ဆင်လို့တရဲတကူလူသူဟုသမ ्या ရရတို့ကိုစုဆောင်းပါတော့တယ်။ဟန်တော်ရီမှာကြံရှိနေသေးတဲ့ချန်ရပါအမတ်စစ်သူကြီးတို့နဲ့လည်းအတွင်းကြီးဆက်သွယ်ကမ်းလှမ်းတယ်။အဲဒီလိုအကြောင်းတွေကိုဟန်တော်ရီကိုသတင်းသူးသူးသန်းသန်းလွှင့်လာတော့ဓမ္မဒရလူထွက်ကအချိန်မရွေးဗီမာကြီးရှိတော်ကိုဝင်ထွက်ခါစားနိုင်တဲ့အခွင့်အရေးရထားတဲ့အတိုင်းဝင်ရောက်ခါစားပြီးတော့အခုလိုလျှောက်တယ်။မဲတော်အသားတော်ကိုမင်းပြုစိတ်မယ်လို့မိန်တော်မူဦးပါတယ်။ပြည်စည်ပြည်အားဖြစ်တဲ့စင်တော်ပြီကွနဲ့သူရဲကောင်းသမင်းဗျံတို့ကိုသမီးတော်နဲ့တမတ်တော်တို့ကိုအတတော်မူတာကစိုးရင်ပေါ်ရဖြစ်တယ်။ဒီလူတွေပုံကန်ချားနိုင်ရင်အခက်တွေဝေရဖြစ်နိုင်တယ်။ဒီအရေးကိုတွေးလို့သားတော်စိုးရင်စိတ်မအေးပါ။အဲဒီကဘီမာကြီးကငါသားစိုးရင်ပေါ်ရအကြောင်းမရှိစစ်တိုက်ဖို့လည်းမလိုဥပဒေမြင်နဲ့စီမံတက်ဖို့သာလိုတယ်။စီမံတက်ရင်တပါးထုတ်ပြီးငင်းတယ်လို့မိမိဆွေရကိုရောက်လိမ့်မယ်သားတော်။အဲဒီလိုဖြောင်းဖြောင်းမင်းတော့ဓမ္မဒရကအိဗဲလေးနှစ်လတဲ့ဘီမာကြီးရဲ့စကားကိုဆွေဆွေမြင်မြင်မှတ်သားထားလိုက်တယ်။ဘီမာကြီးရှင်စောဖို့ကလည်းတိုင်းရေးပြည်ကိုသုံးသက်လို့အချိန်ဆွဲမနေတော့မယ်နဲ့ညီလာခံတရက်မှမူမတ်အဆောင်ကြီးတို့ကိုဒီလိုမိန်တယ်ငါ၏သမီးတော်ကြီးဝိရာရဒေဝီနဲ့တမတ်တော်ဗညာအင်းတို့ကိုပသိမ်မှာနေပြီးတော့မှအင်းဝါရဲ့ဆစ်ချင်းတွေကိုစောင့်ကြည့်အခဲခတ်ဖို့ဆေးလွတ်ဆန်းနေစေတော်လဲသမီးတော်ဘောတမတ်တော်ဘာယေရှုသစ္စာကိုစောင့်သည့်ယိုသေးတော်မူခြင်းမရှိငါကိုချမ်းသာဖို့ပသိမ်မျိုးကိုအခိုင်လုံပြုပြီးငါ၏ခြေတော်ရင်ကျွန်တော်ရင်တို့ကိုတော့မှဘတ်တော်ကိုသွေးဆောင်ခေါ်ယူတော်မူတယ်ငါမှလည်းပြည်တွင်မလုံလောက်ကိုစားတော်ဖြစ်ယုံကြည်အားထားမယ်သူမရှိဒါကြောင့်ဓမ္မဒရရှင်လူထက်ကိုသမီးတော်ငယ်နေတဲ့ကတည်းနဲ့ထိမ်းမြတော်မူပြီးအင်းရှိအရာနှင်းလို့ပြည်တွင်ရေးစီမံစီမတင်တော်မယ်လို့မိန်တော်မူတယ်မူမတ်တို့ကလည်းဘီမာကြီးရဲ့လူတော်ကိုလည်းရောစွာနဲ့ကြည်ချမ်းဝမ်းမြောက်ဟန်နဲ့တင့်လျော်ချောင်းရှောက်တင်ကြတယ်။ဘီမာကြီးလည်းမူမတ်တို့နဲ့ညီညာတော့ဝမ်းမြောက်တော်မူပြီးမင်္ဂလာနေ့ရဲ့ရွေးချယ်တော်မူလို့မဟာနွယ်ပါမင်းမြေမင်းသွေးတို့ထိမ်းမြားတော်မူတဲ့အစီအစဉ်အတိုင်းသမီးတော်ငယ်နေတဲ့ကအသင်ကိုဓမ္မဒရလူထွန်းနဲ့ဆုံဖက်ထိမ်းမြားပြီးတော်မူပါလေ။သမီးတော်ငယ်ကိုရာဇဒေဝီဆိုတဲ့ဘွဲကိုချီးမြှင့်လို့တမတ်တော်ဓမ္မဒရကိုဓမ္မစရီဆိုတဲ့ဘွဲကိုချီးလို့အရှိအယာထားတော်မူတယ်ဓမ္မစီရီဆိုတဲ့ဘွဲမိအသေးပေကတော့ဓမ္မပိဋကတ်သုံးပုံတရားနှစ်ကိုတည်သောကြောင့်ဇေဒီလူတို့ပူဇော်ရာဖြစ်ဤဓမ္မဇေဒီလို့ခေါ်ပါတယ်ဓမ္မဒရရှင်လူတို့ကိုမူကြီးမရစစ်သူကြီးတို့လေးစားယုံကြည်အားကိုးထိုက်စေဖို့ဗီမာကြီးဟာဥပဒေမြင့်မြတ်သောဆောင်ရွက်မှုနဲ့ဆောင်ရွက်တော်မူကြောင်းတွေ့ရတယ်ဗီမာကြီးနဲ့ဓမ္မဒရတို့အတွင်ကြီးကြံပြီးတော့မှဗီမာကြီးရဲ့အကြံစီအတိုင်းမူမတ်စစ်သူကြီးတို့ကိုပြစ်ရှာပြီးဖမ်းဆီးချုံနှောင်ခြင်းပြုရာအကယ်တင်မဲ့ကြတဲ့ဆရာတော်တန်ဃာတော်ကြီးများတောင်းပန်ပေးမယ်မရနောက်ဆုံးဓမ္မဒရကစေတနာကောင်းထားဟန်နဲ့ဝင်ရောက်တောင်းပန်မှအပန်းစီချုံအောင်ခံရတဲ့အမတ်စစ်သူကြီးတို့လွတ်မြောက်ကြတော့ဓမ္မဒရရဲ့ဂျေဇုကိုမမေ့နိုင်အောင်ဖြစ်ကြတယ်။ဓမ္မဒရကလည်းသူတို့ကိုရှင်မတော်ဇေရဘကိုခေါ်ပြီးတော့မှအမတ်စစ်သူကြီးတို့ဒီမိမိအားမင်းဖြစ်ကိုရောက်အောင်ဆောင်းမကြဖို့တစ္ဆာခံစီချောင်းပြုပါတယ်။
ပြမကြီးရှင်စောဘူးကဓမ္မဒရဓမ္မစီရီမင်းပြစ်ကိုရဖို့တစားတစားကြိုးပမ်းဆောင်ရွက်မှုလို့အကွက်ကြသွားရှိပါတယ်။ဒါပြေဓမ္မစီရီရဲ့ပြန်ဘက်တူကလည်းထမှန်ရှိသေးတယ်။အဲ့ဒါကတော့သမတ်တော်ဗညာရင်ဖြစ်ပြီးတော့မှဒါကိုအကွက်ကြစွာနဲ့လှည့်စားဖျားယောင်းပြီးတော့မှတုတ်တင်ရှင်းလင်းမှသာဟန်တာရီထီနန်းကိုဓမ္မစီရီမင်းကလွတ်လွတ်ကျွတ်ကျွတ်တက်ရောက်ဆိုးဆန်နေမှဖြစ်တယ်။ဓမ္မစီရီနဲ့ဗညာရင်ရဲ့ပုံကန်ချားနာလာမယ့်အရေးကိုကြိုတင်စိုးရင်လျက်ပဲရှိပါသေးတယ်။ရန်စူးရန်ကြောင်းတို့ကိုတုတ်တင်ခြင်းဟန်တာရီပကူးမှဓမ္မဒရရှင်လူထွက်ကိုခင်မတော်နယ်ကတဲ့နဲ့ဒိမ်းပြပြီးအင်ရှိရအနေနဲ့အချောင်းကိုသမတ်တော်ဗညာရင်ကြားပြီးတော့မကြည်မချမ်းဖြစ်လေတဲ့အခါပသိန်32မြို့တွင်မှရှိတဲ့လူသူတို့ကိုတစ္ဆာခံစီပြီးတဲ့နောက်ဟန်တာရီကိုတိုက်ဖြတ်လူယူဖို့ကြီးစွာသောစီမံကိုပြုတယ်။အဲ့ဒီတရင်ကိုဟန်တာရီကဘီမာကြီးချားသိလီတော့ဓမ္မစီရီကိုခေါ်ယူတိုင်းမင်ပါတယ်။ပသိန်စားဗညာအင်ရဲ့စီမံကိုဘယ်လိုလုပ်ကြမလဲလို့မေးတော်မူတော့ဓမ္မစီရီကမေတော်ဖေဟာဟန်တာရီကအခုကအင်အားမေးလာတယ်ပြည်စွေပြားဖြစ်တဲ့စင်တော်လေးနဲ့တရေကောင်းလို့လည်းမရှိဘူး။ဒါကြောင့်မဲတော်မိန်တော်မူဦးတဲ့ဥပေတမင်းကိုသုံးမှဖြစ်မယ်လို့ရှောက်တင်ပါလေ။ဘယ်လိုမျိုးဥပေတမင်းကိုသုံးကြမလဲ။ဒီလိုသားတော်စဉ်းစားမိတယ်။မဲတော်ပြားကသူတို့ပုံကန်ချားနာမဲ့အစီအစဉ်ကိုမသိရန်ပြုတ်ပြီးရှေးကတဲ့မြေနိုးချင်တန်ပြုတ်တော်မူပါ။ဘီမာကြီးရှင်စောဘူးလည်းသဘောပေါက်တော့မကြမိပါပဲ။တမတ်တော်နဲ့သမီးတော်တို့ခြိုင်နေတဲ့ဟန်တာရီထွက်တတိဝလံကောင်းနေနဲ့အန်နရကင်းပေးတော်ချီတို့ကိုအမာစာနဲ့အတူပသိင်ကိုပို့ပါတယ်။အမာစာမှာတော့သမတ်တော်နဲ့သမီးတို့ကျမ်းမာစေလိုပါတယ်။မေတော်ကအကာကိုပြစ်ပြီးအနှစ်ကိုယူဖို့ဆန္ဒအမြဲခိမ့်ပါတယ်လို့ဖော်ပြပါရှိပါတယ်။သမတ်တော်ဗညာရင်နဲ့သမီးတော်ဝိရဒေဝီတို့လည်းအမာစာတိုင်းကူကားပြီးတော့မှပုံကန်ချားနာမှုခြံစီထားသမျှကိုဆိုင်းငံ့ပြီးနေမြဲနေတယ်။အဲဒီနောက်ပြည်မကြီးရှင်စောဘူးကဆက်သားနဲ့အမာစာထပ်မံစီပြန်ပါတယ်။အဲဒီအမာစာမှာတော့သမတ်တော်နဲ့သမီးတော်မေတော်နဲ့ကွဲကွာကြတာကကာလအတန်းကြာလိမ့်ပြီးမေတော်ကသမီးတော်အောင်မိတ်လွှဲဆိုခြင်းဖြင့်ကိုယ်လက်မကျမ်းမမှာရှိတယ်။အစောတလင်လာပြီးတော့မှအတူပွဲတော်တရားမှစိတ်ချမ်းသာတော်မူမယ်ထင်တယ်လို့ဖော်ပြပါရှိတယ်။တမီးတော်ဝိရဒေဝီလည်းမေတော်ရဲ့စာကိုဖတ်ရှုပြီးတော့စိတ်လက်မချမ်းမသာဖြစ်တယ်။ကျင်းရတော်ဗညာအင်ကိုမေတော်ရဲ့ခြေရင်းကိုအရောက်သွားကြဖို့အတိုင်ပင်တဲ့အခါဗညာအင်ကမိမိပြုမားထားတဲ့ကိစ္စရတဲ့ကိုဘုရင်မကြီးကြားသိတော်မူပြီးဖြစ်ကြောင်းရင်းမိမိဖြစ်ပြီးအစိုးရင်ဖတ်လို့မသွားခြင်းဘူး။ဝိရဒေဝီကိုအခုလိုပြောတယ်။မေတော်ကငါတို့ကိုသွေးဆောင်ခေါ်ယူတယ်ထင်တယ်။မသွားလို့ဘူးချင်းနဲ့မှ။ဗညာအင်ကညင်းဆိုတယ်။ဝိရဒေဝီလည်းဘုရင်မကြီးရဲ့အသွေးသားချင်းဖြစ်တော့စိုးရင်ဖို့မလိုပါဘူးမောင်တော်။မေတော်ရဲ့မူလအလင်းစားစောင်းမှာအကာကိုပြည့်ပြီးအနှစ်ကိုယူမယ်လို့ပါတယ်မလားဟန်တာရီကိုမောင်တော်မလိုက်ရင်မေတော်အထင်လွဲပြီးစိတ်ဆင်းရဲမယ်ဆိုပြီးတော့မှအထက်ထက်ပူဇော်ပြန်တော့ဗညာရင်ကလည်းမလွဲတာလို့စိတ်စိတ်နေတော်မူတယ်။နောက်များမကြာမီကျမှာတော့ဗညာရင်နဲ့ဝိရဒေဝီတို့လည်းရဲမက်ဘူပါတို့ကိုစုယုံကြလို့ကြီးတဲ့ရည်တဲ့လုံချောင်းစီရင်ပြီးတော့ကတူလုံးချင်းရဲလီတွေနဲ့ဝန်းရံပြီးပသိင်ကားထွက်လို့ဟန်တာရီကိုလာကြပါတယ်။ဗညာရင်နဲ့ဝိရဒေဝီတို့ဟန်တာရီစိတ်ကန်းကိုရောက်ကြတော့မေတော်ဘီယံမအကျိုးလွတ်ထားတဲ့မူမတ်တွေကကောင်းစွာကြိုဆိုပြီးတော့မေတော်ပြင်မပေးရတဲ့ရာဇဒံကိုဆက်တာပါတယ်။ရာဇဒံမှာတော့သမီးတော်မေတော်တွေ့မြင်တော်မူလူလာပြီးအလင်းအမြန်ဝင်ရောက်ခါစားမိခါစားသည့်အခါလဲသမီးတော်တပါးတည်းဖြစ်ရမည်လို့ပါရှိပါတယ်။ဝိရဒေဝီလည်းရာဇဒံအတိုင်းနာခံပြီးကျင်ရတော်ဗညာရင်ကိုဟန်သာရိစိတ်ကမ်းမှာသတိဝရိယနဲ့နေရည်ဖို့မှာထားခဲ့ပြီးလိုက်ပါသွားတယ်။နန်းတော်ကိုရောက်တော့ဗျင်မာကြီးကသမီးတော်ကိုဖတ်ပြီးရှိုက်ကြီးငင်ကိုရှိုက်တော်မူတယ်။သမီးတော်ကလည်းငိုယူပါတယ်။အဲဒီနောက်ဗျင်မာကြီးကသမတ်တော်ဗညာရင်သည်ဒဇိမ့်ပြီးပြီးရက်ဆက်စော်ကားလာတယ်။သမီးတော်ကပါလင်းအလိုကိုလိုက်ပြီးအနန္တကျေးဇူးရှင်ကိုစိတ်ဆင်းရဲညူညီအောင်လုပ်ရင်ဘုံကံသေးလိမ့်မယ်လို့မိန့်ဆိုတော့ဝိရဒဒေဝီလည်းမိမိတို့ပုံကံချမ်းသာဖို့အကြံရှိခဲ့တာဖြစ်လို့စိတ်စိတ်နေတယ်။ဗြဟ္မာကြီးကလည်းအခွင့်အသင်တာနဲ့သမတ်တော်နဲ့သမီးတော်တို့အမျိုးမျိုးပြုမားပုံတွေကိုအလုံးစုံကြားသိရကြအောင်ပြန်ပြောင်းပြောဆိုပြီးတဲ့နောက်ဝိရဒဒေဝီကိုသမတ်တော်ရှိရာဟန်တာရီစိတ်ကန်းကိုပြန်ခွင့်မပြုဘဲနဲ့အပားတော်မှာအမြဲခါစားဖို့အဆောင်ချက်တွေနဲ့ချက်တီးစွာထားပါတယ်။အဲဒီတော့မှဝိရဒဒေဝီလည်းမေတော်ဗြဟ္မာကြီးရဲ့ဥပဒေမြင်ဟန်တာရီကိုခေါ်မှုကိုသဘောပေါက်တယ်။ဗြဟ္မာကြီးကသမတ်တော်ပညာအင်ကိုလည်းစိတ်ကန်းကမြို့ရင်းကိုမဝင်လာနိုင်စေဖို့သမတ်စီဒီကိုအဆောင်ချက်ချက်တီးစွာနဲ့စောင့်ကြည့်ဖို့တောင်းပေးခဲ့ပါတယ်။ပညာအင်ရဲ့အစာအာဟာရတွေကိုတော့ဝိရဒဒေဝီကအစိုးရတော်မူတဲ့အတွက်မိမိကိုယ်တိုင်ချက်ပြုတ်တဲ့အစာအစာတွေကိုသာပို့နိုင်မှုမေတော်ဗြဟ္မာကြီးကိုခွင့်တောင်းတယ်။မေတော်ဗြဟ္မာကလည်းခွင့်ပေးတော်မူတော့ပညာအင်စီကိုတနေ့ကိုသုံးချင်တစိမ့်လက်ရအမှတ်သားနဲ့ဘတ်တော်သားတွေကိုသာအလှည့်ကျပို့လို့စီးတယ်။ပညာအင်လည်းဝိရဒဒေဝီရဲ့အမှားထားတိုင်းပို့လို့လာတဲ့အစာပွဲတော်တွေကိုဝိရဒဒေဝီရဲ့တစိမ့်လက်ရဟုတ်မဟုတ်စစ်ဆေးပြီးမှစားတော့တဲ့အပြင်အစသာအရာမှာသတိဝရိယကြီးစွာနဲ့နေပါတယ်။ဗညာရင်ဟန်တာရီစိတ်ကမ်းမှာအကျယ်ကျုပ်ကြသလိုအဲဒီလိုနေတော့မှာအင်ရှင်မင်းဓမ္မစရီကဗြဟ္မာကြီးမိတ်ဆိုဘူးတဲ့နဖားကျိုးထိုးသလိုမိမိငင်ရကိုရောက်စေရမယ်ဆိုတဲ့စကားကိုသတိရမိတယ်။ဗညာရင်ကအခုချိန်တုတ်တင်ရှင်းလင်းပြည့်ရင်မိမိကိုရှေ့မှာပြေပြင်တားဆီးမဲ့သူဆိုလို့မရှိနိုင်တော့ဘူး။မိမိနဲ့ဗြဟ္မာကြီးတို့ရည်ရွယ်ချင်းကိုလည်းရောက်စီမဲ့လို့ခြံစီပြီးတော့ဗညာရင်ကိုအစာအာဟာရပို့သွင်းရသူဝိရဒဒေဝီရဲ့ချုံယုံလေးကိုအယောဝင်လို့ယရနာလက်ဝက်လက်စားတွေပြီးကန်ပြီးဗညာရင်ရဲ့ပွဲတော်စာမှာအစိတ်ခတ်စီလို့ဝိရဒဒေဝီရဲ့တစိမ့်လက်ရနဲ့လည်းမချအောင်ပြုစီပြီးဗညာရင်လည်းကျင်ရတော်ပေးဖို့တဲ့အခါတိုင်းအစားအစာမျိုးထင်မှတ်လို့စားတော့ပြီးတော့အစိမ့်မိပြီးကွဲလွန်ပါတယ်ဗညာရင်ကွဲလွန်မှဓမ္မစရီကဗြင်မာကြီးကိုမိမိရဲ့လှုပ်ချက်မှုနဲ့ဗညာရင်ကွဲလွန်ကြောင်းရှောက်တင်လို့တော့ဗြင်မာကြီးကလည်းစိတ်စိတ်နေပြီးအင်ရှင်မင်းဓမ္မစရီကိုလွှဲအပ်သင်းကြိုစီပါတယ်ဒ
ဓမ္မစရိမင်းကဗညာရင်ကိုမင်းခမ်းမင်းသားအတိုင်းကောင်းမွန်စွာပဲတကြူပေးပါတယ်ဓမ္မစရိလည်းမိမိရှိမှပေးဆိုဟန်တားနေတဲ့ရန်သူတို့မြမရှိတော့ဘူးလို့မှတ်ယူလို့အမှုတော်ကိုကျေမွန်စွာနဲ့ထမ်းရဖို့ဘီမာကြီးအပါမှာမပြတ်ခါစားပါတယ်အင်းရှင်မင်းဓမ္မစရိနဲ့ဝိဟာရဒေဝီဘီမာကြီးရှင်စောဘုကတမတ်တော်ဗညာရင်ကံတော်ကုန်ချင်းကလေနာယောဂါကြောင့်စားတော်မခွန်နိုင်ရှာပဲနောက်ဆုံးမှဆုံးပါရခြင်းဖြစ်ကြောင်းဖုံဖုံပြပြနဲ့သမီးတော်ကြီးဝိဟာရဒေဝီကိုအသိပေးခဲ့တယ်လောကရန်ကိုမလွန်ဆန်နိုင်ကြတဲ့အသေးချင်းတရားဖြစ်တော့ရဲလာကြရှိစွာပူဆင်းမနေဘူးဖြောင်းပြတော်မူတဲ့အလောင်းကိုလည်းကောင်းမွန်စွာနဲ့အင်းရှင်မင်းဓမ္မစရိကိုယ်တော်တိုင်ကြက်မတ်တကြူပြီးကြောင်းအသိပေးခဲ့တယ်။ဝိရာဒေဝီလည်းချင်ရတဲ့စကားကိုနားမထောင်ပဲဟန်တာဝရီကိုလာခဲ့တာကမှန်မှန်သိတယ်။ချင်ရတော်ကံကုန်ချင်းကလည်းသူယူသားယဟုပါလီစားလို့တန်တရားရှိတယ်။အထူးသဖြင့်မေတော်မေမာကြီးနဲ့ဓမ္မစရိတို့အပေါ်တန်တရားဝင်မိပြီမဲ့နှမတော်ရဲ့ကျင်နာဖိမှမှုကြောင့်စိတ်မပြူလဲခဲ့ပါဘူး။မေမာကြီးလည်းသမီးတော်ကြီးကိုဒီလိုဖြောင်းပြဆုံးမတော်မူပြီးတော့မှရှိအနာဂတ်ကြီးကိုအနေရကြဖြစ်စေဖို့အခုလိုမိတ်နေ။သမီးတော်ဗညာရင်လည်းကွယ်လွန်ခဲ့ပြီဖြစ်တယ်။ကိုယ်စိတ်ကိုထိန်းလို့အပူငိမ့်ပြီးတော့မှရှင်မင်းကောင်းရဲ့ထုံနှံအတိုင်းအင်းရှင်မိပြားချင်းဖြစ်ကိုယူဖို့သာရှိပြီ။နန္ဒလီထုံဆန်တိုင်းရှိနေတော့ဝိရာဒေဝီကခံမစိတ်နေပါရဲ့။မေရောရဲ့လက်ကုပ်ထွင်းကရည်ဖြစ်နေပြီ။မကြတော့အခါသမယမှာဘီမာကြီးရှင်စောဘုရဲ့စီစဉ်ပေးမှုနဲ့အခါနေရကောင်းမှာသမတ်တော်အင်းရှင်မင်းဓမ္မစရိနဲ့ထမှန်ထိန်းများပြီးအင်းရှင်မိပြားချင်းမြောက်ချင်းခံရပါရဲ့။နှမတော်ငယ်ကကြည်ကြည်နဲ့နဲ့အမတော်ကိုနေရာပေးတယ်။ဓမ္မစရိကဝိရာဒေဝီကိုလက်ဆက်ရပြီမဲ့ဂျင်းနဲ့မရှိမှန်သိပါတယ်ဝိရာဒေဝီကလည်းအခုခါမှာမေတော်ပြေမာကြီးအမိန့်ကိုမလွန်သာလို့ဘလို့မှမဆူပြီမဲ့မင်္ဂလာပဲတိသုံးမြောက်ပြီးတဲ့နောက်တရက်မှာပဲဟန်တာဝရီဘုဘိုးကတကုံကိုသွားဖို့ခွင့်ပန်ခဲ့ပါတယ်တကုံမှာဆန်တော်ရှင်ရွှေတကုံစီတော်မှာမိမိရဲ့လေးတောင်ကျော်ရှိရတဲ့သပင်တွေကိုဖျက်လုပြီးတန်တရာမှာရှင်လင်သမျှကာလာပတ်လို့မောင်တော်ပညာရည်နဲ့သာတွေ့ဆုံပေါင်းဖက်ရပါလို့ဤလူဆုတောင်းတယ်အဲ့ဒီအချိန်ကိုတဆင့်စကားနဲ့ဓမ္မစရိအရှင်မင်းကြားလိုက်တော့စိတ်မကောင်းကြီးစွာနဲ့မေတော်ပြေမာကြီးနဲ့ဝင်ရောက်ခါစားလို့အကြောင်းစုံတင်လျှောက်တော်မူတယ်မေတော်ဖះတမတ်တော်ဗညာရင်ကိုတတ်မိခြင်းကဝိရာဒေဝီရဲ့ရညိုးဖွဲ့ခြင်းကိုခံဖို့ပြုမားတယ်လို့ရှိတော်တယ်ဓမ္မစရိကညင်းညူပြောတယ်အိုးသားတော်နှလုံးပူစာမဖြစ်ပါနဲ့သမီးတော်ကြီးကိုမေတော်ဖြောင်းဖျက်ပေးပါမယ်အဲ့လိုဆိုပြီးတကုံမှာဆန်နေတဲ့သမီးတော်ကြီးဝိရာဒေဝီကိုအစောတလင်ပြန်ခေါ်တော်မူလို့အင်ရှင်မင်းရဲ့ဆိုင်တော်မှာအမြဲနေစီတယ်ဝိရာဒေဝီလည်းမိမိခန္ဓာကိုယ်ကသာဓမ္မစရိရရင်ရပြီမဲ့မိမိနှလုံးသားကအချစ်ကိုဘယ်တော့မှမရဘူးလို့ဆေးရလျှော့ပြီးတော့မှပြုသမျှလူရရှာပါတော့တယ်ဓမ္မစရိယညီမနှစ်ပါးစလုံးကိုလေးစားချစ်ခင်လို့တပြေးညီဆက်ဆွမ်းတော်မူတယ်။တိုင်းရည်ပြာသူတွေကိုလည်းဘီမာကြီးကဓမ္မစရိနဲ့သာလွှဲအပ်လို့ဆုံးဖြတ်စည်းရင်စေတယ်။ပညာရှိမူမတ်တွေနဲ့နှီးနှော်ပြီးလှုပ်ဆောင်သိမ့်ရရာတွေကိုပြုစီတယ်။ဒါအပြင်မင်းချစ်တရားဆယ်ပါးနဲ့ညီအုပ်ချုပ်မှုကိုလည်းနှီးပေးလမ်းမြဆူဆုံးမှပေးတယ်။ရှင်စောဘုကတိုင်းရည်ပြာကိုစိတ်ဝင်စားလာဘူးကုသိုလ်ရေးဥဒ္ဒါအေဂျင့်စွာနဲ့ဆောင်ရွက်လို့စိတ်ရှိပါတယ်။ကုသိုလ်ကိစ္စဝဝကိုလည်းအရှင်မင်းဓမ္မစရိနဲ့တိုင်ပင်ပြီးဆောင်ရွက်တော်မူပါတယ်။ဒီနဲ့လွှဲအပ်ခြင်းခံရသောဓမ္မစရိသက်ရွေ120ပြည့်နှစ်မှာပြည်မကြီးရှင်စောဘုကတတ်တော်65နှစ်တိုင်ခဲ့ပြီအသက်အရွယ်အပြည့်ကြီးရင်ဦးမင်းလာတဲ့အတိုင်းရတနာ၃ပါးကိုပုံမစည်းကဲ့လာတဲ့ဟန်သာရီပြည်ဝမ်းမှာရှိတဲ့ဇေယျတစောင်းကျောင်းကူဇီဒီဖရာဆရာတွေကိုပြင်ဆင်တော်မူပြီးအသက်ပြုတ်ချင်းတွေလှူဒန်းချင်းတွေပြုလုပ်ပါတယ်ခေပြံမြန်မာမင်းနဲ့အခြားသောတိုင်းနိုင်ငံအသီးသီးတို့ကလည်းပြည်မကြီးအသက်အရွယ်ကြီးရင်ချင်းနဲ့ရတနာ၃ပါးကြီးညိုဖို့စေတနာတရာထက်တန်ပုံတွေကိုကြားသိရလေတယ်အဲ့ဒီအတွက်ယူသိလေးစားခြင်းရှိကြပြီးတော့မှဒေါ်လာပနာလက်ဆောင်ရတနာရွှေဘန်းငွေဘန်းတွေဆက်ကြပါတယ်တမတော်ဓမ္မစီရီကိုမပြတ်ခါစားစေပြီးတော့ရာဇဓမ္မနဲ့ဆိုင်တဲ့မင်းကျင့်တရားတို့ရဲ့မုံမြတ်ပုံနိဗ္ဗာန်တကာပွင့်ပုံတွေကိုပြောဆိုဆုံးမတော်မူပြီးထီးနှံကိုလွှဲတော်မူပါတယ်ဓမ္မစီရီမင်းကိုထီးနှံလွှဲတဲ့အခါအချို့သောမူမတ်တွေကမနှစ်သက်အချို့ကမင်းဆွေမင်းမျိုးမဟုတ်ဘဲနဲ့မင်းအဖြစ်တင်တဲ့အတွက်မယုံမသိမချီမငံပြုကြတယ်မတိမဲမြင်ပြုကြသူတွေလည်းရှိတယ်ဟန်သာရီထီးနှံဆက်ကဗညာဦးမင်းကယခုရှင်စောဘုမြေမာကြီးအထိရာဇဒရိရဲ့မင်းသွေးတွေသာဆက်လက်ဆုဆံခဲ့တာဖြစ်ပါတယ်ဓမ္မစီရီဟာတာမန်အညာဒရဖြစ်ပြီးမြေမာကြီးသူကောင်းပြုတဲ့အတွက်ဆိုင်ကောလို့ခြုံပေါ်ရောက်သူလို့မလီမစားပြောကြတာကိုဘီမာကြီးသိတော်မူတယ်။အဲ့ဒီပြဿနာကိုပြင်းရှင်းမှုဘီမာကြီးရှင်စောဘုကတရားမှာစိုက်တူထားတဲ့တက်သားတိုင်းတစ်ပိုင်းကိုယူစီလို့ဘုရားဆင်းရဲတော်အဖြစ်ထုလုပ်စီပြီးမူမတ်တွေကိုပြတယ်။ဒီအရာကဘာလဲလို့မေးတော့ဘုရားဆင်းရဲတော်တစုပါဘုရားလို့အမတ်တို့ကတညီတဲ့ပြည်ရယ်။အေးဟုတ်တယ်။အခုမူကြီးမက်ရအများတို့ရှုခိုးဦးကြကြတဲ့ဆင်းရဲတော်ကမနေ့ကပဲတင်တဲ့လူအများတို့ချင်းနဲ့နင်းကြောသွားကြကုန်တော့တရားတခုကတက်သားပဲဖြစ်တယ်။အဲ့ဒီတက်သားကအခုတော့ဆင်းရဲတော်ဖြစ်နေရှိတော့သင်တို့ရှုခိုးဦးခိုက်မပြုပါဘူးလား။နိုင်ရင်မြင်ကတိတ်ဆိတ်ညင်သက်နေတယ်။ဘီမာကြီးဆိုရင်းစကားနဲ့ကူဤတရားတရားနဲ့ထုလုပ်တဲ့ဆင်းရဲတော်ဥပမာကဘာကိုရင်ညွှန်းချောင်းသိကြတယ်။ဆင်းရဲတဲ့အညာထွတ်သာမန်လူတူရဟန်းရှင်ထွတ်လူတူဖြစ်လင်ကစားယခုသင်တို့ရဲ့မင်းအေဂရစ်ဖြစ်လို့လေးမြတ်ကူစားတေဖို့ညွှတ်ထားကြရမှာဖြစ်ကြောင်းထုံထောင်းဥပမာနဲ့ဆူဆုံးမတော်မူတယ်။ဓမ္မစရိလည်းမင်းအေဂရစ်ရဲ့ဘေးဒိတ်ကိုခံယူပြီးတဲ့နောက်ရာဇဓမ္မမင်းချင်းတရားနဲ့အညီအုပ်ချုပ်တော်မူပါတယ်။ဘီမာကြီးရှင်စောဘုကဒီနန်းကိုတမတ်တော်ကိုလွှဲတော်မူပြီးတာနဲ့ခုနှစ်ရက်ပတ်လုံးအလှူဒါနကြီးစွာနဲ့ပြုလုပ်တော်မူပါတယ်။အဲ့ဒီနောက်ရဲမက်ပူပါအနေငယ်နဲ့တကုံကိုထွက်တော်မူတော့ပြည်သူပြည်သားအားလုံးအုံအုံချွတ်ချွတ်ပူဆွေးကြတယ်။တချို့ကလည်းပြည်မကြီးနဲ့အတူတကုံမျိုးတော်ကိုလိုက်ပါလို့ကြောင်းရှောက်ထားကြလေတော့အပါခေါ်ဆောင်ခဲ့ပြီးတကုံဆန်တော်ချင်းစီဒီရဲ့အနောက်တောင်အရက်မှာမြို့တင်နေတဲ့တီလို့ဆန်နေတော်မူတယ်။နေ့စဉ်မပြတ်လဲတကုံဆန်တော်ချင်းစီဒီကိုကုသိုလ်တော်ဘုံမပြတ်ပြုပါရယ်။
နန်းစောပြည်မှာရှိရှိဇောဘူးကတကုံရှင်မျိုးတော်မှဆန်ရီတော်မူပြီးတဲ့နောက်ဆန်တော်ချင်းစီရီမြက်ကိုအမြဲကြွားရောက်စီးကပ်ပြီးဇီရိုအောက်ပန်းတင်ကလပ်ချီကိုမြေအုပ်အင်္ဂရီတွေနဲ့အကိုလေးချင်းနဲ့မြှရွှေပြားတွေခတ်ပြီးတော့ထီတော်ဆက်သွားဘူးတိုင်အောင်ကတ်လူတော်မူပြီးဇီရီပတ်လည်းမှာလည်းကြောက်ထီတွေဆိုက်ထူလို့မုတ်လေးမျက်နှာမှာလူတန်းနေကြောက်စင်းတို့အုပ်စင်းတို့ခြေစင်းတို့တွေကိုလည်းသုံးလို့လူတန်းတော်မူပြီးဇီရီပတ်ဝန်းကျင်မှာအုံထန်တရက်ပိနေနရွေမာလကာစတဲ့အပင်တွေကိုဥယျာဉ်တက်ကျွမ်းကျင်သူတွေနဲ့စီမံဆက်ပြုတ်လူတန်းချင်းစတဲ့ကောင်းမှုတော်တွေကိုပြုတော်မူတယ်ဘီရင်ကြီးရဲ့ဝဒကမြေတို့ကလည်းအရှိဘက်မှာကြိုက်ကနဲ့ဘုရားအထိတောင်ဘက်မှာဓနုဘုရားအထိအနောက်ဘက်မှာပြောင်းပြာဘုရားအထိမြောက်ဘက်မှာငမိုးကြီးဘုရားအထိတိုင်းတာလို့အကျယ်ဝန်းများစွာလူတန်းတော်မူခဲ့တယ်။ဘီမာကြီးဤသူပဲဓမ္မစီလည်းဟန်သာရီပကိုးမှာစီရဲထက်သာသနာ့ပြပြမှုတွေကိုလေးပြီးဆောင်ရွက်တော်မူတော့အေဂျန်သာယာဝါပြောပါတယ်။ဓမ္မစီမင်းကမိမိနန်းစန္ဒာနဲ့ထောင်ချအကျဉ်းသားအလုံးကိုအပြစ်ကခင်းလွတ်ပေးခဲ့ခြင်းဘုရားကြောင့်ကစီရဲတွေကိုပြပြခြင်းဆင်းရဲနှံပါးတွေကိုကူညီဆောင်ရှောက်ခြင်းစာရာတွေကိုမပြတ်ဆောင်ရွက်လေတော့ပြည်သူပြည်သားတွေရဲ့ချစ်ခင်လေးစားမှုရပါတယ်။ဓမ္မစီမင်းမှာမူလကလေးကပိဋကကျမ်းတက်ဖြစ်တော့မြတ်ဗုဒ္ဓရဲ့သာသနာတော်နဲ့လွဲမှာစန့်ကျင်နေတဲ့အရာမှန်သမျှတို့ကိုကျမ်းကတဲ့ဆရာတော်တန်ဃာတော်များအားပြင့်ပိတ်ညှိနှိုင်းစည်းဝေးစေလို့ပြုပြင်ဆောင်ရွက်ဖွယ်ရာရှိတာတွေကိုပြုပြင်ဆောင်ရွက်တော်မူခဲ့တယ်။ဓမ္မစရီမင်းရဲ့သာသနာရေးဆောင်ရွက်ချက်တို့အနက်၁ကလျာဏသိန်တော်ကြီးတမုတ်တော်မူခြင်း၂ဟန်တာရီဗုဒ္ဓဂယာတိဆောက်ခြင်း၃ဓမ္မစရီခေါလောင်းကြီးသုံးလုံးလူတန်းခြင်းဆိုတဲ့အကြောင်းသုံးပါးကထင်ရှားခဲ့ပါတယ်။ဗုဒ္ဓဘာသာဝင်တို့အတွက်မမေ့နိုင်လောက်တဲ့ဆောင်ရွက်မှုတွေဖြစ်ပြီးသာသနာတော်တည့်မဲ့ခိုင်မြဲစေဖို့ဓမ္မစရီမင်းဟာဘလိုမျိုးကြိုးစားဆောင်ရွက်ခဲ့ကြအောင်တမိုင်းဆာမင်းနာရီကဖော်ပြကြတယ်။ဓမ္မစရီမင်းဟာသာသနာတော်နှစ်2015ခုနှစ်မြန်မာတက္ကသိုလ်833အင်္ဂလိပ်ခရစ်နှစ်1492ခုနှစ်မှာရာမညာတိုင်းအလုံးမော်တိုင်းသုံးရက်မှာမင်းဖြစ်ကိုရောက်တော်မူခဲ့ပါတယ်။ဓမ္မစရီမင်းနဲ့ကလျာဏီသိဓမ္မစရီမင်းဟန်သာရီဘကူမှာနန်းဆပြီးတော့မှနန်းသက်3နှစ်မြောက်တဲ့အခါမှာမြန်မာတက္ကသိုလ်820ခုနှစ်ကဆပြီးတော့မှသာသနာတော်စီပင်တန်ရှင်ရဲ့အတွက်ကလျာဏီသိန်တော်ကြီးဖြစ်မြောက်ဖို့အကျိုးပန်းအားထုတ်ခဲ့တယ်။ဓမ္မစရီမင်းဟာပိဋကတ်3ပုံ၊ဗေဒင်4ပုံ၊တတ်ကျန်၊ဗျာကရုဏ်ကျန်၊စံလင်္ကာ၊တရဏိကန္တု၊စင်ကြံ၊မြင့်ကြံအစရှိတဲ့အလုံးစုံသောတုဒ္ဒမာလိလာကျွမ်းကျင်တော်မူပြီးတော့မှပဉ္စအတ္တ၊သစ်ပြတ္တတွေပြင်လောကီဝိဇာမယပညာ၊ခံပြီးရပညာတွေအပြင်လူမျိုးဘာသာသီးသီးကိုတတ်ကျွမ်းသူဖြစ်ပါတယ်။ဓမ္မစရီမင်းကကုသီမာတိုင်းပသိ၊ဩကလပတိုင်း၊ဟန်တာပရီနဲ့မௌတမတိုင်းဆိုတဲ့မွန်တိုင်း3ရက်ကိုတရားနဲ့အညီအုပ်စိုးမင်းပြုပါတယ်။ဒါကြောင့်ဓမ္မစရီမင်းကိုရာမာဓိပတိမင်းဆိုပြီးခေါ်ဆိုကြတယ်။ရာမာမွန်တိုင်းရာမညအလုံးကိုဓိပတိဆိုရတော့ကြောင့်ရာမာဓိပတိမင်းလို့ခေါ်ကြတာဖြစ်ပါတယ်။ဒီရာမာဓိပတိဓမ္မစရီမင်းကသာသနာတော်မှာလွန်စွာမှကြီးညွတ်ရင်းရှိတာဖြစ်တော့တနေ့မှဒီလိုတွေးဆချမ်းစီအောင်မိတော်မူပါတယ်။ဖရာသခင်ရဲ့သာသနာတော်ဟာပဇင်းကံခြင်းနဲ့ဆက်တယ်။ပဇင်းကံခြင်းကလည်းသင်ရဲ့ပြည့်စုံခြင်း၊ပရိသတ်ရဲ့ပြည့်စုံခြင်း၊ဝိထုရဲ့ပြည့်စုံခြင်း၊ညက်ရဲ့ပြည့်စုံခြင်းကမ္ဘာဝါစာပြည်စုံခြင်းတည်းဆိုရယ်ပြည်စုံခြင်း၅ပါးရှိမှကံမြောက်ပါတယ်။အဲ့ဒီ၅ပါးမှာအပြစ်ကင်းတဲ့ပဇင်းလောင်ထံကရန်ပြည်စုံစွာရွတ်နိုင်တဲ့ဆရာတွေရဲ့ကောင်းသောကြောင့်ဝတ္ထုညက်ကမ္ဘာဝါစာတို့ဟာပြည်စုံလွယ်တယ်။တိမ်ပရိသတ်၂ပါးတို့ရဲ့ပြည်စုံခြင်းကိုသိဖို့ကတော့ခဲရင်လာတယ်။အဲ့ဒီလိုအောင်းမိမိတယ်။အဲ့ဒီနောက်မှာဓမ္မစီရီမင်းကဝီနီပါဠိတော်၅ချမ်းအထာကရ၅ချမ်းဝစီရဗုဒ္ဓတိကာသာရထဒီပနီအမိရှိတဲ့တိကာဝိမတိဝီနောဓဏီအမိရှိတဲ့တိကာကင်ခာဝိဒရဏီအမိရှိတဲ့ပါတိမောအထကထာအဲ့ဒီအထကထာရဲ့အဖွင့်ဖြစ်တဲ့သရထမေဇူတာဒီကာဝိနိယဝိနေဆေယနဲ့အဲ့ဒီဒီကာရဲ့ဝိနီသင်္ချူဒီမာလင်္ကာရချမ်းနဲ့ဒီမာလင်္ကာရသင်္ချူစတဲ့အဆောင်ဆောင်သောချမ်းတွေကိုသရအားဖြင့်၎င်းအနှံ့အားဖြင့်၎င်းအဖန်တလဲလဲကြီးကြီးဆင်ကျင်ပြီးတော့မှပါဠိကိုအထကထာနဲ့အထကထာကိုဒီကာနဲ့ချမ်းတစ်ဆောင်ကိုနောက်ချမ်းတစ်ဆောင်နဲ့ရှေးစကားကိုနောက်စကားနဲ့နှီးနှောနှိုင်းရှင်ပြီးတော့မြတ်စွာဘုရားအလိုတော်နဲ့လျှောက်ပတ်စွာအထကထာဒီကာနဲ့ကျမ်းပြူဆရာတို့ရဲ့အယူနယ်နဲ့အညီတရင်ဆုံးပြတ်မိတို့ရှိမိနီဆိုပြီးနက်နက်နဲနဲဆင်ကျင်တော်မူတယ်။အဲဒါလိုဆင်ကျင်ကြည့်တော့ကျမ်းဂန်တက်ကျူးတဲ့ဆရာတော်များကိုပြင့်ပြီးဆွေနေတိုင်းပင်လျှောက်ထားတဲ့အခါဆရာတော်များကလည်းဓမ္မစရီမင်းကြီးထင်မြင်တဲ့အတိုင်းခဲရင်ကြောင့်ဖြင့်ဆုံးပြတ်စကားမိန့်ကြားတော်မူတယ်။ဓမ္မစရီမင်းကတိမ်ကောင်းတိမ်မန်ရည်အတွက်အဘေသူပြုရသောကောင်းအပ်နည်းလို့စင်စါကျမ်းစီတော်မူတော့ကျမ်းစာတို့မှဒီလိုတွေ့ရတယ်။ဘုရားရှင်ပြိနိဗ္ဗာန်ဆံဝင်တော်မူပြီးတဲ့နောက်236နှစ်ကိုရောက်တဲ့အခါအရှင်မမောဂလိပုဒ္ဒတိတ်တယဟန္တာမထေရမြတ်ကအရှင်မဟာမိန္ဒယဟန္တာအရှင်မြတ်ကိုဆေးလွတ်ပြီးတော့မှတေယိုကျွန်းမှာသာသနာတည်ထွန်းစေတယ်။အဲဒီကဒေဝနံပိယတိတ်တမင်းကြီးကမဟာဝိဟာရကျောင်းကြီးကိုဆောက်လုပ်ပြီးတော့မှလှူဒန်းပါတယ်။အဲဒီကကစပြီးသာသနာ2018နှစ်ကြာအောင်ထန့်ရှင်းဆင်ကျင်းပါတယ်။မဟာဝိဟာရခန်းကြီးတစ်ခုသာတေယိုမှာနေလာသွင်းထင်ရှားတယ်။အဲဒီနောက်အာပိယဂီရိဝါဒီခိုင်းဇေတဝနတီခိုင်းဆိုပြီးတော့မှနှစ်ကိုင်းခွဲပြန်တယ်။အဲဒီနောက်တက္ကရ1908ခုနှစ်ကိုရောက်တဲ့အခါသီရိသင်္ကာဘောဓိပရိကမဘာဟုမင်းကခိုင်းခွင်နှကိုင်းကိုတုတ်တင်ပေရှားလို့မာဝိယာရဝါဒီခိုင်းကိုသာထားပြီးဒ
သနာတော်ကိုတန်ရှင်းအောင်ထားတော်မူတယ်။အဲဒီနောက်ဒီမင်း20တန်းအောင်ပဲသာသနာတော်တန်ရှင်းပါလေ။ဒါကြောင့်ယခုကတည်းကကျွန်းမှာသာသနာတော်ကတန်ရှင်းအစဉ်ကျေဆုံးဖြစ်နေတယ်။ဒါကြောင့်ပရိယတိခိုင်းနဲ့ပြည်စုံလုံလောက်တဲ့ယဟန်တော်တို့ကိုတောင်းပန်ပြီးတေယိုကျွန်းကိုပို့လို့တိတ်ခါအစ်တင်စီအံ့။အဲဒီတေယိုပြန်ယဟန်တို့ကဆင်းသက်ပြန်ပွားသဖြင့်ငါတို့ယာမညာတိုင်းသာသနာဟာတန်ရှင်းတည်တဲ့အတွက်ရှိပြီးတော့မှသာသနာ9000တန်အောင်တည်တန့်စီမယ်လို့ကြံပါတယ်။အရှင်မောက်ကလန်အရှင်မဟာသီဝလိစတဲ့မထေ22ပါးကိုပင့်ဆောင်ပြီးမိမိကြံစီထားသမျှလူလားရည်ရွယ်မှုတို့ကိုလျှောက်ထားတယ်။အရှင်မြတ်တို့တီယိုကျွန်းကိုကြွတော်မူရခြင်းကလည်းဆွေတော်ကိုဘုမြင်ရခြင်းစတဲ့ကုသိုလ်ကောင်းမှုတို့လည်းများစွာတိုးပါလာတတ်။ဒါကြောင့်တီယိုကျွန်းကိုသာသနာတန်ရှင်၏အတွက်ကြွတော်မူပါမယ့်အကြောင်းလျှောက်ထားပါတယ်။မထေမြတ်တို့ကလည်းသာသနာရေးသာသနာကိစ္စမှန်သောကြောင့်ငင်းဆန်ခြင်းမပြုဘဲနဲ့ဝန်ခံတော်မူကြတယ်။အဲဒီခါကတီယိုကျွန်းမှာဘုရားနိကပါဟုမင်းအုပ်ဆိုးနေခြင်းဖြစ်ပြီးတော့မှမွန်တို့ရဲ့ဟန်သာရီနိုင်ငံတော်နဲ့ခစ်ပြန်ဖြစ်နေပါတယ်။မာတီမြတ်တို့ထံကဝန်ခံချက်ရတဲ့အခါဝမ်းမြောက်သောဓမ္မစရီမင်းကြီးကသရစေနာထက်သန်စွာနဲ့နံပါတ်1ဒီယိုကျွန်းရှိဒီရီဆွေတော်အစဇီရောဘောရီပင်တော်မြတ်တို့ကိုပူဇော်ပွေရာများနံပါတ်2ဒီယိုကျွန်းရှိသံဃာတော်မြတ်တို့အားလူဝဲပစ္စည်းများနံပါတ်3ဒီယိုမင်းဘုရားနိကပါဟုအားစတ္တပွေရာတင့်တော်ကောင်းမြတ်တဲ့ဝတ္ထုအစုစုစားရတွေကိုမမတ်တို့ကိုစီမံပြုလုပ်စေပြီးတော့မှသီယိုတန်ဃာတော်များအတွက်လျှောက်ကြားစာသီယိုအေဂရီမင်းအတွက်တော်လွာတို့ကိုပေးဆက်ဖို့ရည်သားစီပါတယ်။ဒါအပြင်သီယိုကိုကြွချမဲ့တန်ဃာတို့ကိုသင်ခန်းစားတဲ့လူဝဲဝတ္ထုစာနာရေးကစာရတွေကိုပြည့်စုံစေဖို့အလှူဒါန်းမှုပြုတယ်။အဲဒီလိုသရပညာစေနာရှိတဲ့အတိုင်းစီစဉ်ပြီးတော့သီယိုကိုတန်ဃာတို့များချမ်းသာစွာရောက်စီဖို့ရှာမမီတဲ့တန်တမန်စိတ်တရမီတဲ့တန်တမန်နှစ်ယောက်ကိုတင်မောတစည်းစီအကြီးကဲခန့်အပ်ပြီးတော့မှလူဝဲဝတ္ထုပေးစာတော်လွာစာရတွေကိုအနှင်းမာချလို့သီယိုကြွတန်ဃာတို့များတင်မောစိတ်ကိုဆင်းကြွတော်မူပါတယ်။မာယာဇွင်တော်ကြီးမှာတီယိုကိုဆေလို့ရမှာသူရဲကောင်းတမင်ဗျံကိုပါထဲအပ်ပေးလေတော်မူကြောင်းဖော်ပြပါရှိပြီးတော့တမင်ဗျံနဲ့တီယိုမင်းတို့အခြေတင်စကားရက်တွေကအလုံးကမလေးစားတတ်ကြောင်းဖော်ပြထားပါတယ်ဓမ္မစရီမင်းရဲ့တီယိုကျွန်းခရီးစဉ်ဟန်သာရီသင်္ဘောစိတ်မာနယကအဖြစ်မောက်ကလမတိအမှုပြုတဲ့ဆရာတော်၁၁ပါးနဲ့တပည့်နောက်ပါယံ၁၁ပါးစုစုပေါင်း22ပါးတို့ကိုယာမတန်တမန်စီးနေတဲ့သင်္ဘောကြီးကိုတင်စီလျက်ခေါ်စာတက္ကရ839ခုနှစ်တပူရဲလဆုပ်17ရက်တနင်္ဂနွေနေ့မှာယောဂမြေဝါကထွက်ပြီးသမုဒ္ဒရာကိုရွက်လွင်ခဲ့တယ်။ထို့အတူနာယကမဟာသီဝလိမထေအမှုပြုတဲ့ဆရာမထေ17ပါးနဲ့တပည့်နောက်ပါယဟန်17ပါးပေါင်း22ပါးတို့ကိုစိတ်ဓာတ်တန်တမန်စီးတဲ့သင်္ဘောကြီးကိုတက်စီပြီးတပူရဲလာစုပ်12ရက်တနင်္လာနေ့မှာယောဂမြေဝါကသမုဒ္ဒရာကိုရွက်လွင်ခဲ့ပါတယ်။သင်္ဘောတစ်စီးနဲ့တစ်စီးကတရက်သာချားတယ်။ထို့တော်လည်းစိတ်ဓာတ်သင်္ဘောကြီးကဆလင်မာလိမှုကျွမ်းကျင်မှုကြောင့်839ခုနှစ်တပေါင်းလာစုပ်10ရက်နှစ်ဒီယိုကျွန်းကိုလံဘူစိတ်ခန်းကိုရှေးဦးစွာစိုက်ကပ်ခဲ့တယ်။ယာမတန်တမန်စီးတဲ့သင်္ဘောဟာသမုဒ္ဒရာမှာလေမြင့်မုန်တိုင်းနဲ့ရင်ဆိုင်ရတာကြောင့်တကူလာစုပ်9ရက်နေ့ကဝန်လိရွာကိုရောက်ရှိပါတယ်။ရောက်ပြန်ပြီမဲ့တပုံဘေးရန်အတွက်ပုံရှောင်နေရတာကြောင့်ဝါဇူလာမှာဇေယဝဒနာမြို့ကိုရောက်ပြီးငားလာကြတဲ့အခါမှာဂိုလံဘူစိတ်ကန်းကိုရောက်ပါတယ်။ဒီလိုပြင်ဘဝနေကပါဟုမင်းကယာမညတိုင်ဟန်တာဝူရီကသင်္ဘောနှစီတို့စိုက်ကက်လာတဲ့အခါအဲ့တဲ့တို့ဝမပြက်ရလေအောင်ခရီးဦးကျူဆိုခြင်းပရိသန္ဓရအစီအစဲစကားရှောက်ကြားပြောဆိုခြင်းစာရာတွေလှုပ်တော်မူတယ်တန်တမန်ကြီးကလည်းဓမ္မစီရီမင်းမှာတော်မူတဲ့အတိုင်းသီယိုမင်းကိုသုံးဝလွာနဲ့လက်ဆောင်ပစ္စည်းတွေကိုဆက်သားပါတယ်။ဓမ္မစီရီမင်းဆက်သားတဲ့သုံးဝလွာကအောက်ပါအတိုင်းဖြစ်ပါတယ်။ဘုဝဏီကပါဟုမင်းကြီးယူသေးလေးစားစွာရှောက်ကြားဆက်သားပါတယ်။တိရီဆွေတော်စားတဲ့ဇီရီဘောဓိဘုရားရှင်တို့ကပူဇော်ရန်ပို့အပ်သောပူဇော်ပွဲတို့ကိုပူဇော်ပေးပါရန်ဟန်တာရီနိုင်ငံတော်မှသီဟိုကျွန်းကိုရောက်ရှိသောတန်ဃာတို့နဲ့ဒါယကာတို့အားဆွေတော်စားသူတို့ကိုဖူးမြော်ခွင့်ပြုပါရန်နဲ့ရာမညတိုင်းမြန်မာနိုင်ငံသားတန်ဃာတော်တို့အားသီဟိုကျွန်းရှိစင်ကြယ်ကောင်းမြတ်သောမဟာဝိရာရဝတိကိုင်းတန်ဃာတို့ဖြင့်ဘုရားရှင်ရည်သုံးတော်မူသောကလျာဏီမြင့်ဥဒကုတ်ခိပရည်သိမ်မှာပဇင်းအစ်ခံပေးမှုကိုချီးမြှောက်ပါရင်လျှောက်ကြားဆက်သပါသည်ဥဒကုတ်ခိပရည်သိမ်မှာပဇင်းအစ်ခံပေးမှုကိုချီးမြှောက်ပေးပါရင်လျှောက်ကြားဆက်သပါသည်ဘဂုဟန္တာရီဘုရင်ရာဇာဓိပတိဘွဲခံဓမ္မစရီမင်းရာမညတိုင်းဒီလိုမင်းကြီးကလည်းသုံးဝလွာစာဖတ်ကြားပြီးသိရှိပြီးတဲ့အခါမှာအလုံးကုန်မှဝမ်းမြောက်လို့တန်ဃာတော်များနဲ့တန်တမန်တို့ကိုနေရာထိုင်ခင်းစာနေခါအဖျားဖျားတို့ကိုလှူဒန်းတော်မူတယ်။သီယိုမင်းလည်းကလျာဏီမြတ်ထဲမှာလေဖောင်ဖွဲ့စီပြီးလို့ဖောင်ထက်မှာပြတ်သက်ပဆိုးဘိမ့်မယ်။မျက်နှာချက်တကွန်စာရာတွေနဲ့တင့်တဲပွဲရအဖျားဖျားအောင်တစားဆင်းစီပါလေ။သီယိုပြင်းလျှောက်ထားတောင်းပန်ချက်အရဥပသမရကံဆောင်မှုသီယိုကျွန်းရှိဝိဒါကမမဟာဒီကမဟာဝိဟာရဂါဒီအနွေအဆက်ကစင်ကြယ်သက်ရှင်အပြစ်ကင်းနဲ့တန်ဃာတော်24ပါးသီယိုကိုင်းတန်ဃာတော်တို့ကိုရွေးချယ်တော်မူခဲ့တယ်။ဓမ္မစီရီမင်းလျှောက်ထားချက်အရသီယိုဆရာတော်တို့ဟာသီယိုကျွန်းအလေးဝါထအတိုင်းမြမပီယာမညတိုင်းကကြွလာကြတဲ့တပည့်စီအတန်းက22ပါးတို့ကိုတိတ်ခါချလူထွက်စည်းကုန်တယ်။သီယိုဝနရတနမဟာထေရကတော့အဲ့ဒီလူထွက်ယဟန်လောင်းတို့ကိုသင်္ကန်းပေးခြင်းထံကရိုင်းပိသားစွာသရဏဂုံပေးခြင်းတို့နဲ့တာမဏေပြုပေးတော်မူပါတယ်။
ဒီလိုတိတ်ကအသက်တင်ပြီးရဟန်းသစ်ဖြစ်ကုန်ကြတဲ့အခါဒီဥပယင်ကအဲ့ဒီရဟန်းသစ်တို့ကိုထူးထူးသောရဟန်းပရိခယာလူပဲဝတ္ထုတို့ကိုလူရန်ပြီးလို့ဒီအာမိသဒါနဆိုတာတသက်လျာမြတာဖြစ်တယ်။သူရတွေပျက်စီးပွေရာအကြောင်းပေါ်ကပျက်စီးရပါလိမ့်မယ်။မပျက်စီးနိုင်သောအမိပြည့်ညက်တစ်စိမ့်မြတ်ကိုလူရန်ပရစေလို့ရှောက်ချပြီးအသီးသီးသောတန်ခါ22ပါးကိုဘွဲမိများပေးအပ်ကတ်လူပါလေ။တမင်ဗျံနဲ့တီယိုမင်းတို့စကားချီတယ်။မြမရာဆိုရင်မွန်ရာဆိုရင်အသီးသီးတို့မှာတမင်ဗျံကိုတီယိုကိုတန်အပြစ်စေလို့ကြောင့်ရည်သားမှတ်တမ်းပြုကြပြီမဲ့ခုနှစ်ဒီကြဖော်ပြထားခြင်းမတွေ့ရတဲ့အပြင်တန်ခါတော်22ပါးနဲ့အတူတကသွားခြင်းဟုတ်မဟုတ်မသိကြပါဘူး။သောသောတမိုင်းမှတ်တမ်းအထောက်အထားတွေအရဓမ္မစီရီမင်းကတမင်ဗျံကိုတီဟိုကိုဆေးလွတ်ချောင်းမြန်မာစာပေညွန့်ပေါင်းချမ်းမှာအခိုင်အမာဆုတ်ထားပါတယ်။ဒါကြောင့်ဓမ္မစီရီအကြောင်းကိုရှင်းရမှာဒီအခန်းကဏ္ဍကိုခြံလှန်ထားလို့မဖြစ်တဲ့အတွက်ဖော်ပြပေးလိုက်ပါတယ်။တနေ့မှာတော့ဓမ္မစီရီမင်းကတီဟိုကဂုံတဲ့သူဖြစ်တဲ့မွေဒါရာအဘကိုခေါ်ပြီးတော့မှဤသူမိန့်တော်မူပါတယ်။သင်ကိုတီဟိုကိုလွှတ်မယ်ချန္တာဖြစ်လို့သွားကြည့်မလား။မှန်ပါဟန်သာဝရီပြည်မှာဗညာရဲ့လက်ထက်မှပင်ကျွန်တော်မျိုးတီဟိုမှရောက်ခဲ့ပါသည်။မိဘရတန်တို့မပြန်ရသည်မှာကြာပါပြီ။ယခုလွတ်တော်မူမည်ဖြစ်ရင်မိမိနေရဲ့ဇာတိကိုပြန်လိုပါသည်။ဓမ္မစရိမင်းကတီယိုသားခုံတဲ့ကိုဒီလိုမေးတယ်။တီယိုမှာတူတူကြကြပဲအရာတို့များရှိကြတယ်ဆိုတာမောင်မင်းသိသလား။ကျွန်တော်မျိုးရှိစဉ်အခါခါအထူးကြဘာမှမရှိလို့သိရပါတယ်။ယခုနှစ်ပေါင်းကြာမြင့်တဲ့အခါဘယ်လိုမျိုးထူးခြားမှုတွေရှိနေမလဲဆိုတာကိုတော့မသိနိုင်တော့ပါ။အဲ့လိုလျှောက်တော့ဘယန်းဆိုတဲ့အမတ်ကဘုံကြီးတော်ရှင်ဤဂျွန်ဒီခုံတဲ့သားဖြစ်လို့သူ့မျိုးအကြောင်းခတ်သိမ်းကိုမသိတန်ရာအဲ့လိုလျှောက်တော့ဗျံလျှောက်တာကိုကြားတယ်ကမင်းဆိုတာမှန်တယ်အခုမွေဒါရာအဘကိုတီယိုကိုလွတ်လိုက်မဲ့ချန်စီတာဖြစ်လို့သူနဲ့တူဘသူကိုသူနဲ့တူဘသူကိုထည့်လိုက်ရမလဲအဲ့တော့ဗျံအမတ်ကကျွန်ုပ်လိုက်သွားပါမယ်လို့လျှောက်တယ်ဓမ္မစီရီလည်းဝမ်းသာစွာနဲ့ဒီလိုမိတ်နေငါမှရှိသမျှမူမဲ့ဂျေဂျွန်တို့ကငါစိတ်နဲ့တူအောင်မကျင့်နိုင်ဘူးငါကြောင့်ဗျံကတော့ငါတိုင်ပင်ကမြနဲ့ပဲငါစိတ်ကိုသိလို့အစနုသွားပါမယ်လို့အာမခံပေးတာဖြစ်လို့ကျွန်တော်ကတော့မှထူးခဲ့လိမ်မာလှတယ်လို့ချီးမွမ်းတော်မူပါတယ်အဲ့ဒါလိုချီးမွမ်းတာကိုပညာရည်မီတဲ့အမတ်ကြီးချတော့ရှေးတုန်းကဖေးတော်အစဉ်ပြုသခင်တို့လက်ထက်လဲအမတ်တင်ကသာမင်းရင်မင်းရတက်လာတာကြောင့်မင်းစီတမန်လွတ်တော်မူလေရှိတယ်။အခုလဲကျွန်ဗျံကမင်းရင်မင်းရတို့မှာတက်သည့်လိမ်မာပီလာတယ်။ဓမ္မစီရီလဲပညာအိမ်ကိုသူတို့ကိုတီယိုကိုပို့လို့မှဖြစ်လို့ဘိုက်ကရက်ကိုသင်္ဘောတစင်အလင်ပြီးအောင်လှုပ်စီလို့မင်းဆိုတော်မူတယ်။ပညာရည်လဲမင်းတော်ရှိတဲ့အတိုင်းဘိုက်ကရက်ကိုခိုင်းစီတော့လက်သမားကြီးလျှောက်တို့ကိုခေါ်ပြီးသင်္ဘောတစင်တီဆောက်ပါတယ်။ဓမ္မစရီမင်းလည်းမင်းဆရာတွေကိုပြင်ဆောင်ပြီးတော့မှဒီလိုမိတ်နေငါဆရာတို့တီယိုကျွန်းမှာကျွန်တော်တို့ဟန်သာဝတီကိုမင်းစီတမန်လွတ်ပြီးတော့မှတချင်းကအမေးပု္ပ္ပစာတို့ကိုမင်းမြန်လာဘူးတာဖြစ်လို့အခုအကျွန်တော်တို့ကပြန်လဲလွတ်မယ်ကြမ်းတယ်တီယိုမင်းဟာကြမ်းကန်လဲတက်လာတယ်စကားလဲတက်တယ်ဒါကြောင့်ဘလိုမျိုးအမေးပု္ပ္ပစာကိုပါလိုက်ရမလဲအဲ့လိုတိုင်မဲ့တော့မင်းဆရာတို့ကဒီလိုပြန်ပြီးရှောက်တင်တယ်ငါတို့ကမင်းရေးမင်းရတာကျွမ်းကျင်တယ်ပြီးတကယ်ရမှာမင်းကြီးတဲ့တက်ပါဦးမလားပညာတော်နဲ့ဆင်ကျင်ပြီးမီးတော်မူဖို့သာရှိပြီတော့လေအဲ့လိုလျှောက်တော့ဓမ္မစရီမင်းကြီးကပေတကသုံးပုံမှာခက်ခဲတဲ့အနှစ်သာရတွေကိုပေါင်းပြီးတော့မှကျန်းကျန်းပြုတ်လို့ဒီယိုမင်းကိုပါလိုက်ပါတယ်။ဒါအပြင်သမင်ဗျံကိုလည်းဒီလိုအမှားရှိပါတယ်။စကားအခြေတင်ပြောရမှာငါကျုံကဒီယိုမင်းကိုအနိုင်ပြောနိုင်အပ်။တကုံးစံတော်ရှင်ရဲ့ထုတ်ပတ်တီကိုမေးလက်တော့ငါကျုံခြေပနိုင်လိမ့်မယ်မထင်။အဲ့ဒီကဗျံကဒီလိုလျှောက်တယ်။အရှင်မင်းကြီးမိန့်တော်မူပါ။ကျွန်တော်မျိုးမှတ်သား၍ဒီယိုဗျံကတလုံးတပါးရမကြံဖြေချပြီးတော့မူပါမည်။ဓမ္မစရီမင်းလည်းပြုံးကြည့်လို့အေးငါပေးလိုက်တဲ့ကျန်းကန်ကြီးမှာအကုန်စင်ပါဝင်တာဖြစ်လို့မင်းမသိနိုင်ပြီမဲ့ကိစ္စမရှိဒီယိုမင်းကကျန်းကန်ကိုဖတ်ပြီးအလိုလိုပဲသိလိမ့်မယ်အဲဒီလိုနဲ့တမင်ဗျံနဲ့မွေဒါရာအဘတို့ကိုဒီယိုမင်းကိုလက်ဆောင်ပန်းနာရီနဲ့အတူသင်းမောနဲ့ဆေးလွတ်လိုက်တယ်တမင်ဗျံနဲ့ဒီယိုကုံတဲ့မွေဒါရာအဘတို့ကတန်လင်ကနေသင်းမောစီပြီးရွှဲလွှင့်ကြတယ်ရက်ပေါင်း20မှာဒီယိုကိုရောက်ပါတယ်ဒီယိုမင်းလည်းဟန်တာဝတီမင်းဆေးလွတ်တဲ့သင်းမောရောက်တာချားတော့မူမတ်တို့ကိုကြိုးစိုးစည်းပြီးမျိုးရီကလောင်းကောင်ပြီးပြီလို့သုံးရမြောင်းနေမှာဖူးမြော်ခံပါတယ်။တမင်ဗျံနဲ့မွေဒါရာအဘတို့လည်းဓမ္မစရီမင်းပေးလိုက်တဲ့လက်ဆောင်ပနာတွေနဲ့ကျန်းစာတွေကိုဆက်တာပါတယ်။ဒီယိုမင်းကအဲ့ဒီကျန်းကိုဖတ်ပြီးတော့မူမတ်တွေကိုဒီလိုမိန့်တော်မူတယ်။မောင်မင်းတို့ဒီကျန်းကိုချားဘူးသလား။အဲ့လိုမေးတော့မူမတ်တို့လည်းစိတ်စိတ်နေတယ်။ဒီယိုမင်းကြီးရဲ့အဘိုးတော်သူကကျွန်တော်ကလူသားမမျှတာဖြစ်တယ်။ကျန်းငတ်တဲ့ဆရာတော်တန်ဃာတို့ကိုပင့်လျှောက်ပြီးအမေးရှိတော်မူပါလို့ဆိုပါတယ်။ဒီယိုမင်းလည်းစာပေကျန်းငတ်ရမှာတက်ကျွမ်းလာတဲ့ရဟန်းတန်ဃာတို့ကိုပင့်စီတယ်။အဲ့ဒီရန်တို့ကိုဓမ္မစီရီရဲ့ချမ်းငံကိုပြလေတော့ဒါငါတို့လည်းဒီလိုဆိုပါတယ်။ဘိရကတော်ကခဲရခဲစင်များဟာဤချမ်းငံမှာပါဝင်တာဖြစ်လို့ဘိရကသုံးပုံနဲ့ညီညွတ်ပေးတယ်။ဒီချမ်းကိုအညီအညွတ်လို့အမိမဲ့ကောင်းတယ်။ဟန်သာဝတီမင်းလည်းဘိရကသုံးပုံကိုတတ်တာမှန်ပေးတယ်။ဓမ္မစီရီဆိုတဲ့အမိကိုလည်းခံထိုက်ပေးတယ်။အဲ့ဒီလိုချီးမွမ်းကုန်တယ်။တမင်ဗျံနဲ့မွေဒါရာအဘတို့ကိုလည်းဒီလိုမင်းကဒီလိုမိတ်ပါတယ်။ငါဆိုလို့ဓမ္မစီရီမင်းကပေးလိုက်တဲ့ချမ်းဟာနဲ့နဲ့သိမ်မွေ့ပေးတယ်လို့ချီးမွမ်းပြီးတော့သင်္ကုဒ္ဒရာတောင်မှာဘုရားလေးစုကိုထားတဲ့အထိမ်းမဲ့ရာသီတစ်ခုကြီးလို့
အခြားခြားစီတော်လို့မေးတယ်ဘုန်းတော်ကြီးတော်ရှင်ဘုရားလေးစုတို့ဤထားခဲ့သောအထိမ်းမဲ့ရာသီတစ်ခုတည်းကကုသံကောနာကုံကတ္တပမြတ်စွာဘုရားတို့ထားခဲ့တဲ့အမှတ်ကယခုရှိပြီဂေါရမမြတ်စွာဘုရားထားခဲ့တဲ့အထိမ်းမဲ့ဆံတော်ကယန္နာသုံးပါးနဲ့တကွသာသနာတော်ရှိတာဖြစ်လို့ယခုရှိပါလေဆံတော်ကိုယ်တော်ကမမြင်ဘူးပါတမင်ဘုရားရဲ့လျှောက်တင်ချက်ကိုသိဟုမင်းကအလွန်တရာကြည်ညိုတာဖြစ်လို့ဆုလက်များစွာပြီးတော်မူတယ်အဲ့ဒီနောက်ဂေါရမမြတ်စွာဘုရားရဲ့ဆံတော်ကိုထားလိုက်တော့စီရင်ချောင်းတည်အဘယ်သူနီးအဲ့လိုမေးပြန်တော်မူလေတော့တမင်ဘုရားလည်းအခုလိုလျှောက်တယ်မှာလေဆံတော်ကိုထားတော့တွင်ရဆောက်သည်ရှင်သုံးတို့ရှိရှင်သုံးတို့ဟူသည်ကားသားကိုနှိုးဆော်တော်အခါကြီးသောအတန်သည်တဆက်9000စီကြားသည်ဖြစ်၍တဆက်9000ကိုရှင်တတို့ဟုခေါ်သည်ဒါကြောင့်သုံးတို့သည်58000ဖြစ်၏ဆံတော်တွင်သည်ဤမြအနှက်ရှိ၏သည်အဲ့ဒီတွင်မှာအဆောက်4000စီအုတ်တထက်တန်တထက်စီငွေတထက်ရွှေတထက်စီထက်သောအဝန်လုံးဘက်က43,000ရှိအဲ့ဒီထဲမှာတဖုတ်သဗလိကညီနောင်ယုတ်တို့ကိုဇန်တော်ကိုရွက်စီပြီးတရားဆက်ရှင်ခုနှစ်ထက်နဲ့လဲချန်ရန်လို့အထက်မှာလဲဆင်းရှင်ခုနှစ်ထက်၎င်းဖုံးလို့ထားပါတယ်အဲ့ဒီအထက်ဝဲကြောက်ပြကူဖုံးပြီးတော့မြေကိုသလင်းပြုလို့အဲ့ဒီတောင်ထက်အတောင်80ရှိတော့ယရနာစီကိုတီးပါတယ်ဤသို့ဇန်တော်ထားသောအစီရင်ဒီတီယိုမင်းကစိတ်မန်းနဲ့ကြီးညိုပြီးတော့ဒါရုခေါ်တော်မူလေးပြီးထက်မှန်လို့ဒီလိုမေးပြန်တယ်သင်တို့ရဲ့ပကူဟန်သာဝတိပြီးကအဘယ်များလောက်ကြီးကျယ်ပြီးသနည်းအလျား9000အနံ2000တထွာရှိတယ်။တမင်ဗျာငါပြေတော့ဘကူဟန်သာဝတိကငယ်လာပါကြီးကလားလို့ဆိုလိုက်တဲ့အခါဘုန်းကြီးတော်အရှင်ကျွန်တော်တို့ဟန်သာဝတိပြည်ကိုသင်္ဘော80နှစ်ကလားအရက်9000ရှိသူလာပြီးဆက်လာပြုတဲ့အခါအသားမင်းကနှစ်ဦးချင်းထိုးသက်ကြမယ်လို့ဆိုလိုက်တော့ဒီကလား9000လဲကောင်းပြီလို့အာမခံပြီးထိုးသက်ကြမယ်ကြံတဲ့အခါအသားမင်းကကလား9000ကိုဥပဲတမြင်နဲ့နှစ်ယောက်ချင်းထိုးသက်ကြမယ်ဆိုပြီးနောက်ကလူဘူပါလက်တီတကားအဲ့လိုဆိုလိုက်တော့ကလား9000လှည့်ပြီးအကြည့်အသားမင်းနဲ့ထိုးတာကြောင့်အနောက်သူကကောင်းအရှိသူကခြေပြုတ်လဲပါတယ်ဒီလိုဥပ္ပတမြင်နဲ့နိုင်လိုက်တော့ကြောင့်ဘကူးလို့တွင်းပါတယ်အဲ့ဒီကလားရဲ့အရက်9000အနံက2000တထွာရှိတာဖြစ်လို့ဘကူးမျိုးကိုအလျား9000အနံ2000တထွာလို့နားတော်လျှောက်ခြင်းဖြစ်ပါတယ်ဗျာတမင်ဗျာရဲ့လျှောက်တင်မှုကိုကြားတော့တီယိုမင်းကြီးကလည်းဓမ္မစရီမင်းရဲ့အလုံးအရက်အယောင်အစင်အနေတိုင်းအကြီးအရှုအသွားလာတို့ကိုသိလို့တယ်အဘေသူရှိလိသနည်းလို့မေးပြန်တယ်ဘုန်းကြီးတော်အရှင်အရှင်မင်းကြီးနဲ့တူတော်ဟူဒီကရှိရမထင်ဓမ္မစရီမင်းနဲ့အရှင်တီယိုမင်းတို့ရဲ့အသွင်ကတခြားစီဖြစ်တယ်ဒီလိုဆိုရင်ငါအဘိုးတော်လိုအယောင်အစင်းလားအရှင်ဘိုးတော်ကမြင်လွန်းတယ်ဒါဖြင့်ငါဤနောင်တော်ကဲ့သို့လို့အရှင်နောင်တော်သည်လည်းနှိမ်လွန်းသည်တီယိုမင်းလည်းဆက်ပြီးမေးပြန်တယ်ထို့ဖြင့်ငါဤဦးကြီးတော်ကဲ့သို့လို့အရှင်ဦးကြီးတော်လည်းတုံလွန်းတယ်အသောဆိုရင်ငါဤဘာရီတော်ကဲ့သို့လို့အရှင်ဘာရီတော်လည်းကြုံလွန်းသည်အဲလိုလျှောက်လေတော်အမတ်တော်လေးယောက်ကဲ့သို့လို့လို့မေးပြန်တယ်အရှင်အမတ်တယောက်ကကြီးသည်တယောက်ကခွင်းသည်တယောက်ကကုန်းသည်တယောက်ကငုံရှိုးသည်ဆိုပြီးသမင်ဘရန်လျှောက်တော့သို့ဖြစ်လျင်ငါနဲ့တူ၏လို့ဘုန်းကြီးတော်ရှင်သည်နေရာမှာထိုင်နေတော်မူသောကြောင့်နားတော်မလျှောက်တာရက်ပြတော်လျှောက်တင်နိုင်ပါ၏ဒီလိုမင်းလည်းမတ်တက်ရက်ပြတာမြင်လေတော့သမင်ဘရန်ကအခုလိုလျှောက်တင်တယ်ဘုန်းကြီးတော်ရှင်အရှင်ဤရုပ်တွင်သည်လာပြီးဝန်ကဲ့သို့သည်ကျွန်တော်တို့ဤဓမ္မစရီမင်းဤအသွင်ကစမ်းသက်တော်လာကဲ့သို့သည်ထို့အတူဘုန်းကြီးတော်အရှင်ကနေမင်းကဲ့သို့တူ၏ကျွန်တော်တို့ဓမ္မစရီမင်းကလာမင်းကဲ့သို့တူလေ၏သမင်ဗျာကြီးလျှောက်တင်မှုကိုတီယိုမင်းကအာရ2000ဖြစ်မိပါတယ်။ဒါကြောင့်သမင်ဗျာကိုဆုတော်လက်တော်တွေပေးသနာတော်မူပြီးတော့မှဇန်တော်တစ်ချောင်းနဲ့ဆွေတော်ဘွားနှစ်စုကိုရွှေကျုပ်မှာထည့်ပြီးပေးလိုက်ပါတယ်။အဲဒီလိုဆွေတော်စစ်ကိုသွားရောက်ဖူးမြော်ပြီးမြို့နေတာဘရင်မင်းမြတ်တို့ရဲ့အစီအရင်တွေကိုမှတ်သားကြည့်ရှုပြီးတော့ဟန်တာပရီကိုပြန်ခဲ့ကြတယ်။တီယိုပြန်သမင်ဗျာ။သမင်ဗျာနဲ့မွေတာရာအဘတို့တီယိုကနေဟန်တာပရီကိုပြန်လည်ရောက်တော့ဓမ္မစရီမင်းကြီးကိုဆွေတော်ဘွားနှစ်စုနဲ့ဇန်တော်တို့ကိုဆက်သလေတဲ့ကဝမ်းမြောက်ဝမ်းသာရှိပြီးဒီလိုမေးတယ်ငါအဆွေတော်မင်းရအဘေတို့မိန့်လီတနီအရှင်မင်းကြီးအဆွေတော်တီယိုမင်းကိုကျွန်တော်မျိုးတို့ဖူးလီလီမင်းကြီးစာသွန်နဲ့ကျန်းတို့ကိုဆက်ပါ၏စာနဲ့ကျန်းကန်ကိုဖတ်ပြီးတော့ဆရာတော်ဘုန်းကြီးတို့ကိုပင့်ကြည်စေလို့မေးသည့်ရှိရာပိဋကတ်သုံးပုံစလုံးကိုကျုံ၍ဆိုပေသည်ဟုချီးမွမ်းထောပနာပြုပါသည်ဗျာအဲ့နောက်သမီးဗျာကတီယိုမင်းရအမေးစကားတို့ကိုတစ်လုံးတစ်ပါးထမကြံကုန်းစင်အောင်ဓမ္မစရီကိုလျှောက်တင်တယ်ဘုန်းကြီးတခင်ကစမ်းသစ်တော်လာခဲ့သူအဆွေတော်မင်းကလာပြေဝန်ခဲ့သူအရှင်မင်းကြီးကလာခဲ့သူချီးမွမ်းထောပနာပြုပါသည်ဗျာသမီးဗျာကြီးပြန်လဲလျှောက်ထားချက်ကိုဓမ္မစရီမင်းကြီးကထိုသူတို့နှစ်ဦးကဆုလက်များစွာပေးသနာတော်မူလေသည်တနေ့သောညီလာခံကအမတ်တို့ကိုဒီလိုမိန့်တော်မူတယ်။ငါနဲ့တီယိုမင်းကိုနှိုင်းရှင်ချီးမွမ်းခဲ့ရမှာငါတက်တီယိုမင်းကြီးသာလွန်နေသည်တကားအမတ်တို့မှာဗျံသူကမင်းအရာတက်လာသည်မှန်တော်လဲယခုမှမတက်မလီမှမူထင်ရှားလိမ့်မည်။အဲ့လိုမိန့်တော်မူလို့စိတ်ပြတ်စွာညှင်းညူတယ်။အဲ့ဒီကဘိုင်းညံဆိုတဲ့အမတ်ကဒီလိုနားတော်လျှောက်တယ်။ဘုန်းကြီးတော်အရှင်အရှင်ကျွန်သမီးဗျံသည်စင်ပေါတစည်းဘူတထောင်နဲ့အဝါကိုလှုပ်ချန်လီတော့ကစင်မကောင်းရင်မရလီညာလေအဝါကိုလှုပ်ချန်ပြီးလာလက်တော့ဆာလုံးကျော်ကိုအေးရဆိုပြီးအောင်းလိုက်တော့ကြောင့်အဝါမင်းဟာခြေတော်ရင်းကိုလွတ်လိုက်ရတယ်
ဒီလိုတက်သည့်လိမ်မာတော်သူဟာဒီရင်မှာမာရင်းဆူလီမီလားကျောင်းလိမ်မာဗျမ်းသည့်တစုံတစ်ခုသောအကြောင်းကိုမမြင်မဲမဆိုရဘုံညာရင်ရှောက်တင်ချက်ကိုကြားတော့ဓမ္မစရီမင်းကစိတ်စိတ်နေတယ်အဲဒီကအတူလာဝါဒသင်္ကရာဇာဖြစ်တဲ့ဘုံတော်ကြီးရောက်လက်လူဆွေတော်ပန်းနဆုနဲ့စံတော်ဓာတ်ကိုပြတော့ဘုံကြီးကစံတော်ဓာတ်ကိုမြင်တဲ့အခါစံတော်ဓာတ်မှန်ပြီလို့ပူဇော်တက္ကရာပြုတော့ဓမ္မစရီကအဲဒီစံတော်ကိုရှင်မတော်အရှိတောင်ထောက်မှာဇေယီထာပနာပါတယ်အဲဒီဇေယီကိုရှင်မတော်ငယ်လို့ခေါ်ပေါ်ကြကုန်တယ်ဆွေတော်ဘာနစုကိုတော့ဗျံကိုတစုမွေဒါရာအဘကိုတစုပြီးတော့မူတယ်။အဲ့ဒီဆွေတော်ဘာကိုမိမိကံအနောက်ဘက်မှာဇေယီဌာပနာလီသောကြောင့်ဗျံဇေယီလို့ခေါ်တွင်ပါတယ်။မွေဒါရာဘကိုလည်းအဲ့ဒီဆွေတော်ကိုဒေဇောင်ပနန်းဆိုတဲ့အနောက်ဘက်မှာတီယိုချွန်းအလိုနဲ့ဇေယီဌာပနာထားပါတယ်။အဲ့ဒီဇေယီကိုဒေဇောင်ပနန်းလို့ခေါ်ခဲ့ပြီးအခုအခါပြဇဗျာလို့ခေါ်ပါတယ်။ဒီနေ့မှာတော့တမိန်ဗျံက25ကျပ်သားရှိတဲ့ရွှေဗလာတလုံးလက်ရေးဝတ်လေးတွေခါသာလေးအုပ်စသဖြင့်ဓမ္မစရီမင်းကိုဆက်သလေးတော့မင်းဓမ္မစရီကအဘဲကြောင့်ဆက်သားလေးတနည်းလို့မိတော့ကသမိန်ဗျံလည်းဒီလိုလျှောက်တင်ပါတယ်ဘုန်းတော်ကြီးမြတ်သောရှင်မင်းကြီးနဲ့အဆွေတော်တီယိုမင်းတို့အားနှိုင်းရှင်ချီးမွမ်းရမှာအရှင်မင်းမြတ်တဲ့အဆွေတော်တီယိုမင်းကိုချီးမွမ်းတာခဲ့ပါသည်ဟုကျွန်တော်မျိုးကြားသိလေသဖြင့်အရှင်အမြတ်တော်ရှမာကိုဆိုးကြောက်တော်မူ၍ဤသို့ဆက်သားရပါသည်ဓမ္မစရီမင်းလည်းစိတ်ထဲရှိတဲ့အတိုင်းမိပါတယ်ဒါနဲ့မောင်မင်းငါ့ကြုံနှိုင်းခိုင်းခဲ့တာကအသူအမှန်မဟုတ်တော့နော်အရှင်မင်းကြီးဤအခိုင်အနှံရာတို့ကိုကွဲပြောင်းကျွန်တော်မျိုးလျှောက်တင်ခွင့်ပြုပါကဲလျှောက်တင်စမ်းလို့ကျွန်တော်မျိုးဒီအဆွေတော်တီယိုမင်းကိုလာပြေဝင်တဲ့တူဒီဟုရှောက်ခဲ့ဒီကလာတော်ဒီပြေပြီးလေတနေ့တခြားဆုပ်ယွ၍အယောင်ဝါညံ့မြဖြစ်လေသောကြောင့်အဆွေတော်တီယိုမင်းဤဘုံတကိုးဒီလေတနေ့တခြားညံ့လိမ့်မည်ဟု၍သာကျွန်တော်ရှောက်ခဲ့ခြင်းဖြစ်သည်အရှင်တမေစီရီမင်းကြီးကိုစံတေတော်လာနဲ့တူဤဟုခိုင်းနှံခြင်းကစံတေတော်လာသည်တနေ့တခြားအယောင်ဝါတိုးတက်လာသည်ဖြစ်ပြီးအရှင်မင်းကြီးဤဘုံတကိုးအာနုဘော်သည်တနေ့တခြားတိုးတက်မည်ဟု၍ကျွန်တော်ရှောက်ခဲ့ခြင်းဖြစ်ပါသည်တို့နည်းအတူအဆွေတော်တီယိုမင်းအားနေမင်းနဲ့တူဥပမာပြုခဲ့ဒီကနေမင်းဒီအချမ်းရမရှိဘဲနဲ့တကူဒီသာထုံးလင်းသည်ဖြစ်ပြီးအဆွေတော်တီယိုမင်းကမျိုးစေမှုမဲ့အချမ်းရံပရိသတ်နဲသည်ဟူ၏သာကျွန်ုပ်ရှောက်ခဲ့ခြင်းဖြစ်သည်ဓမ္မစရီမင်းကြီးကလာမင်းကဲ့သို့ဟုနှိုင်းရှင်ခဲ့ပါသည်လာမင်းဒီကျင်များအပေါင်းဒီဆိုတဲ့အချမ်းရံနဲ့သွာလာတဲ့တဲ့ဆံပဲတလူဘုန်းကြီးတော်ရှင်ဘုရားသည်အပြီပြီတောင်းသောမင်းတို့မှမင်းစီတန်တမန်လွတ်ပါလျက်လက်ဆောင်ပနာရတာတွေကိုစက္ကပ်လာကြည့်တဲ့အတွက်ယိုဒီခဝတ်လာကြကုန်ပါလေဆွေတော်မျိုးတော်မူတော်မတ်တော်တရေဘူပါဆင်းမင်းယထာခြေဒီအပေါင်းတို့နဲ့များမြောင်လာတယ်များမြောင်လာတဲ့မူမဲ့ဘုပ္ပါအစရှိသည်တို့ဖြင့်တင့်တယ်စွာနဲ့ဆံပေတော်မူနိုင်သည်ဖြစ်၍နှားရှင်လျှောက်တင်ခဲ့တာဖြစ်ပါれ။သမေမြတ်ဒီလိုလျှောက်တင်တာကိုကြားလေတော့ဇမဲစီမင်းကြီးကအလုံးကမနှစ်ထောင်အာရဖြစ်တော်မူတော့စုလက်များစွာပေးတော်မူတယ်။မူမဲ့ဒီကလည်းထက်လောင်းပေးကြတယ်။ဒီလိုနဲ့သမေဗျံလည်းမင်းတပါးရဲ့ကျေးဇူးကိုခံရပါれ။ဒီအရေးကိုကြည့်ရင်သမေဗျံနဲ့မွေတာရာဘတို့ဒီလိုချင်းကိုဆေးလို့ချင်းမှာရဟန်းတို့22ပါးတို့ကိုကလျာဏီမြတ်မှာရည်သိမ်းမှာရဟန်းပြုဖို့ဆေးလို့ချင်းတဲ့ဆောတယ်လို့ယူဆရပါれ။ရဟန်းများဒီယုံမှပြန်ကြွခြင်းတန်ခါတော်22ပါးတို့ဟာဒီယုံမင်းအနှင်းတော်မူတဲ့နာမဘွဲတော်အသီးသီးကိုလူထမ်းလက်ခံရရှိပြီးဒီယုံချုံးမှရှိတဲ့ပရိုးစီရီအလီလီတို့ကိုဖူးမြော်ပြီးတဲ့နောက်ဟန်တာဘီကိုပြန်ကြွခဲ့ကြတယ်။အဲဒါလိုပြန်ကြွရမှာယာမတန်တမန်စီနေတဲ့တင်းမောကဒီယုံမင်းကဓမ္မစီရီမင်းကိုဆက်သရန်ဖြစ်တဲ့ဆွေတော်ဘွားလက်ဆောင်ပနာများနဲ့တန်အမတ်တို့ပါထဲ့မှဖြစ်လို့နောက်ချန်နေရခဲ့ရတယ်။ယာစတန်တမန်စီနေတဲ့တင်းမောကြီးကဒေါ်သလင်းလာဇနဲ့ရဲ့ဗုဒ္ဓဟူးနေ့မှာဝန်လေးရွာမှာတင်မောရွက်လွင်ခဲ့ကြတော့ဒေါ်သလင်းလာစုနှစ်ရက်အကြာသပတေးနေ့မှာတကုံမြို့ကိုရောက်တဲ့အတွက်သမုတ်တရားမှာ45ရက်မြကြာညောင်းခဲ့တယ်။ဓမ္မစရီမင်းကြီးကတီယိုပြမထီတို့ရောက်ချောင်းကြားသိရတော့တက်ဂရီ138ခုနှစ်အတွင်းမှာပဲတကုံမြို့ရွှေတကုံစေတော်ကြီးမှာခေါလောင်ကြီးတည်ထားလူထမ်းမှုနဲ့တီယိုပြရှင်တို့ကိုကြိုဆိုဖို့အကြံရှိတဲ့အတိုင်းသတင်းကြော်လာစန်း၈ရက်နေ့မှာရွှေလီဘောင်တော်စည်းလူခန်းသားစွာတကုံကိုကြွတော်မူခဲ့တယ်။တကုံကိုရောက်ပြီးတဲ့နောက်သတင်းကြော်လာစန်း73ရက်နေ့မှာတကုံကိုရောက်နှင့်ပြီးတဲ့တန်ဃာတော်တို့ကိုပင့်ဖိတ်ပြီးတော့မှဆုံးသင်ခန်းစားတဲ့လူထမ်းပွဲရာတွေနဲ့ကတ်လူတော်မူပါတယ်။တုံးရပတ်လုံးပွဲလန်းသမင်းကြီးအကြီးအကျယ်ခင်းချင်းစေလို့သတင်းကြော်လာပြင်းနေရောက်တဲ့အခါရွှေတကုံရင်မြင်းတို့မှခေါလောင်းကြီးကိုတီထားလူထမ်းတော်မူတယ်။လာစုတရနေ့မှာရဟန်းတန်ဃာတော်တို့ကိုအလူကြီးပေးလို့ဇင်းရဲသူဇင်းရဲသားတွေကိုစွန့်ကျဲပေးကန်ဌာနခံပြုတော်မူတယ်။လာစုတုံးရနေ့မှာရဟန်းတန်ဃာ71ပါးအတွက်လှေ70ဇင်းတို့ကိုတကုံကုတ်ကားစသဖြင့်တစားဆင်စေပြီးအဲ့ဒီဒီယိုပြန်တန်ဃာ71ပါးတို့ကိုတပင်များနဲ့ချမ်းသာစွာသတင်းသုံးစေပြီးတော့လာစုတ်လေးရဲ့မနဲ့ဆောစောမှာတကုံမျိုးကနေထွက်တော်မူလို့ဘကိုးကိုပြန်လဲကြွခဲ့တော့လာစုတ်ရှိရမှာဘကိုးဟန်သာရီရှင်မျိုးတော်ကိုရောက်ပါတယ်။အဲ့ဒီတန်ကတော့ဆက်တပားကိုရွှေသားလျောင်းဖရာကြီးအနီးစိတ်ကမ်းမှာတရရမြနားနေသတင်းသုံးတော်မူစီပါတယ်။လာစုတ်စေရန်ဒီမှာဓမ္မစရီမင်းကြီးကအမတ်တို့ကိုစီခိုင်းပြီးကြီးကျယ်ခန္ဓာတိုင်းမြိတ်စွာနဲ့ဒီယိုပြန်တန်ကတော်တို့ကိုနန်းတော်ကိုကျိုးစုပင့်ဆောင်ခဲ့တယ်။နန်းတော်ကိုရောက်တဲ့အခါဒီယိုပြန်ဆက်သားလိုက်တဲ့ဆွေတော်ကျုပ်ဆွေတော်ဓာတ်ရဲ့ရုပ်တုတော်ပွားဘောရီရွတ်ဂရီကဘုတ်ဆာလွာအမသာတော်ဝန်ဆရာလေးကိုဓမ္မစရီမင်းကိုဆက်သားပါတယ်။ဓမ္မစရီမင်းမြတ်ကတီယိုပြန်တန်ဃာတော်များနဲ့အဆွေနေတိုင်ပင်စိတ်ဆက်အရရကိုပြောဆိုလျှောက်ပြီးလို့တန်ဃာတော်တို့ကိုအသီးသီးနေတိုင်းရာချောင်းကိုအမတ်တို့ကိုတောင်းတပြပြဝန်းရံခပြီးကြီးကျယ်ခမ်းနားစွာနဲ့လိုက်ပါပို့ဆောင်စီပါတယ်။
ဒီယောဂအပြည့်မှာစိတ်ဓာတ်တဏ္ဍမစီးနေတဲ့တန်ဃာတော်များလက်ဆောင်ပဏာများပါတဲ့သင်္ဘောဟာကံစိုးစွာနဲ့မုန်တိုင်းပြီးခဲ့တယ်။ဒီယောဘင်းရဲ့ဆိုင်းငံ့မှုနဲ့အတူတူကပြန်မှုဖြစ်ပြီးမဲ့မပြန်ပြစ်ဘဲနဲ့ဒီယောမင်းတန်တမန်ကိုဆောင်ဆိုင်ရင်ကလန်ဘူးစိတ်ကမ်းမှာကြောက်စူးကြရန်နာထားစဉ်လေမုန်တိုင်းပြီးလို့သမုတ်ထံမှာနှိမ့်မြှုပ်သွားခဲ့တယ်။အဲ့ဒီအကြောင်းကိုဒီယောဘင်းကြားသိရတော့အခြားသင်္ဘောတစ်စီးနဲ့အဆုံးလင်ခဲ့တင်ခဲ့ပြီးမုန်တိုင်းဆဲတော့သမုတ်ထံပြင်ကိုထွက်ခဲ့ပါတယ်။သမုတ်ထံမှာ၃ရက်မြရွေးလင်ခဲ့ပြီးခရီးတန်ပေါက်တဲ့အခါကံစိုးစွာနဲ့နောက်ထပ်လေမုန်တိုင်းတစ်ခုမိပြန်တယ်။အဲ့ဒီတဏ္ဍမသင်္ဘောကလည်းကြောက်ဆောင်နဲ့ညှိလို့ထွက်နိုင်ခြင်းမရှိတော့ပါဘူး။ဒါကြောင့်သင်္ဘောပြီးမှတွဲယူလာတဲ့တေဝါးတွေနဲ့ဖောင်ဖွဲလို့ကမ်းရှိရာကိုခေရကစီကူးခဲ့ရတယ်။ကမ်းကိုရောက်ကြတဲ့အခါကုန်းလန်းခရီးနဲ့သင်္ဘောစိတ်ရှိရာသွားကြရတယ်။ဒီဥဒံအမတ်လည်းလမ်းဆောင်ပနာတွေပြက်စီးလို့ဒီယိုကိုပြန်သွားခဲ့တယ်။ရဟန်းတန်ဃာတို့ကအနာကသင်္ဘောစိတ်ကိုသွားလို့သင်္ဘောကိုစောင့်ကြတော့ဗရဂယာမကျောင်းဒီလေတကြီးမှာတဲခုနေကြတယ်။ရဟန်းတန်ဃာ7ပါးနဲ့4ပါးကလေကြုံနဲ့အလင်ခွဲပြီးတော့မှဟန်တာဝတီကိုပြန်ကြွခဲ့တယ်။ဂျန်နဲ့9ပါးကကောမလာသင်္ဘောစိတ်ကိုသွားလို့သင်္ဘောချုံနဲ့လိုက်ခဲ့ရတယ်။ကောမလာစိတ်ကမှသတင်းသုံးနေကြတဲ့မထေရဝိနဲ့သူ့ပင်ကမထေရဘာသာပြန်ရောက်ခဲ့ပြီးကျင်းသောမထေရ6ပါးနဲ့တပည့်ရဟန်းငယ်4ပါးပေါင်း10ပါးတို့ကပြန်လည်တော်မူသွားကြတယ်။စိတ်ဓာတ်တဏ္ဍမနဲ့သူ့မင်္ဂလာမထေရပြန်ရောက်ကြတဲ့အခါမှာဓမ္မစရီမင်းကြီးရဲ့ကလျာဏီသိမ့်သမုတ်ခြင်းအမှုကိစ္စကပြီးမြောက်ခဲ့တဲ့အတွက်မမီတော့ပါဘူး။ဓမ္မစရီမင်းကြီးသိမ့်သမုတ်ရန်ကြံစီတော်မူခြင်းရာမတန်တမန်သင်္ဘောစီလို့ဒီယူကရဟန်းအစ်ခံကပြန်ကြွလာကြတဲ့မထေရကပြန်ရောက်လာကြလိမ့်မည်။ဘဂဝန္တာဝတိပြီမှာစင်ကြဲတဲ့ခန္ဓာသိမ်း၊နတ္တိလက္ခဏာသိမ်းမြောက်တဲ့မြစ်ကြီးအလိုလိုဖြစ်တဲ့ရေအိုင်းသုတ်တင်လွယ်ကူတဲ့ခါမခိရွာတီရာတို့မရှိပါဘူးဒီတိယပြန်အရှင်ကောင်းတို့အတွက်ဥပုပ်ကံဥပတံပရာကံစသည်ပြုခြင်းကအဘယ်ရက်မှရနိုင်ပါန်းသည်ငါသည်ဆောက်ရှောက်လေ၍ငယ်ချင်းသောခါမခိကိုရှာစီလို့အဲ့ဒီခါမခိမှာဗဒ္ဒသိမ်းတစ်ခုကိုထိုးရှင်မြတ်တို့အားလွယ်အပ်သမုတ်စီရင်ကောင်းမွန်သိလျော်ပေးမည်အဲ့ဒီသိမ်းတဲ့မှာထိုးရှင်တို့ဥပုပ်ကံစသည်လို့ပြုရလိမ့်မည်လို့အကြံဖြစ်တော်မူတယ်အဲ့ဒါလိုကြံပြီးနောက်ဓမ္မစရီမင်းကမင်းချင်းယောက်ျားတွေကိုစီပြီးတော့မှသုတ်တင်လွယ်ကူငယ်ချင်းနဲ့ရွာတီယာကာမခေကိုရှာစီပါတယ်။မင်းချင်းတို့ကလည်းရှာပြီးတော့မှမူဘောလို့ခေါ်တဲ့ရွှေမော်တော်စီတော်ကြီးရဲ့အနောက်မြန်နာတော်စွန်းနာမှာနာရတူမီတဲ့အမတ်ရဲ့ကာမခေကချင်းလို့ဆောင်းဆောင်ရလွယ်ကူသည်ဖြစ်ကြောင်းကိုဓမ္မစရီမင်းကိုရှောက်ကြားကြတယ်။ဓမ္မစရီမင်းကလည်းကိုယ်တိုင်ပဲသွားပြီးတော့မှအဲ့ဒီရက်ကိုတရားစွာနဲ့ကြီးရှုစစ်ဆေးတယ်။အဲ့ဒီကာမခေကဆောင်းဆောင်လွယ်တယ်။တိမ်သမုတ်ရန်လည်းလျှောက်ပတ်ပြီးတယ်လို့ကြံပြီးတော့မှအဲ့ဒီကမခေမှာတခုသောမြေနေရာကိုတုတ်တင်ရှင်းလင်းလို့တင်သမုတ်ရအရက်လိုမှတ်သားကအလေတဲတဲမှာဇရက်တခုပြုစီပါတယ်အပြင်ဘက်မှာပောင်းဝင်းချင်းဆောင်ရမ်းကားချင်းတကားလေးကိုတတ်ထားချင်းဇလင်းကဲ့သို့ပြောင်းစင်အောင်လိမ့်ချံမှုပြုထားလို့တခြားကမခေတွေနဲ့မရောရအောင်မြေအောက်ခေါင်းငယ်တို့မှာတိက္ခတ်သိမ့်မြစသည်တွေကိုဖျက်တောက်စေခြင်းပောင်းဝင်းချင်းမှာတထွားမြအနက်အကျယ်ရှိတဲ့အမြောင်းတို့ဒူးစေခြင်းစားရာတွေပြုပြီးတဲ့နောက်တင်သမုတ်တဲ့တီဟိုပြန်တန်ဃာတို့များကိုတင်သမုတ်မဲ့နေရာအနောက်ဘက်မှာကြောင်းစွန်းစားစေရေချိုးအိမ်ကူဒီစာရာတွေကိုပြုစီပြီးသတင်းသုံးနေစီပါတယ်ဓမ္မစရီမင်းမြတ်ကသမုဒိတန်ဃာတို့ကိုစင်ကြဲတော်မူကိုလိုရှိတဲ့အတွက်ယခုတပည့်တို့နေ့တကွမာဝိရရနယ်စင်ကြဲတော်ပဇင်းတဲ့ခံယူတော်တန်ဃာတော်22ပါးရှိလင်ကစားဒီလိုမကြွမြင်နေငင်မြခဲ့ရဲ့ဆွဆွဲချက်ရှိတော်ရဟန်းများပါပါကတိန်သမုတ်ရာမှာကင်းစင်စီလို့စင်ကြဲပြစ်တင်ခြင်းနဲ့တန်ဃာကိုတိန်သမုတ်ပါမှနောင်ကပြစ်တင်ခြင်းပွဲရှိမှဖြစ်တာကြောင့်အဲ့ဒီတန်ဃာတွေကိုလူပညာရှိတို့ကိုစူးစမ်းစီတော့နန္ဒထေလို့ခေါ်တဲ့ဒီအလာဒီပဝိသုဒ္ဓသာမိမထေနဲ့ပဇင်းငယ်၅ပါးတို့မှာမဆူစလောက်သာကဲ့ရဲ့ဘွေရရှိတော့ဖယ်ကျင်ထားခဲ့တယ်။ဒါအပြင်ဒေသမုခာနီးမှာအနာရောဂါနှိမ့်ဆက်တာကြောင့်ဂုဏယရဏဒရမထေနဲ့တပည့်တစ်ပါးတို့ဟာချောင်းကိုပြန်လဲကြွနေစီရတယ်။ဒါကြောင့်ဒေသမုကံဆောင်တန်က14ပါးမြတ်သာကျန်ရှိပါတယ်။ဒေသမုမဲ့နေရာဌာနမှာရှိရှိကသမုတ်ပြီးတိတ်ဟောင်းတွေရှိခဲ့ရင်ထပ်မံသမုတ်နဲ့အကယ်၍ထပ်မံသမုတ်ခဲ့ရင်တိန်ကြီးရောရှက်ပေါင်းလန်းခြင်းဖြစ်ကိုရောက်လီမှာဖြစ်လို့တန်ရောင်းရှင်ရင်နှုတ်ပဲပြရမယ်ဝီနီးဒေသနာကိုသေချာစွာသိရှိတဲ့ဓမ္မစီရီမင်းအားစင်ငူစွာနဲ့စင်ရင်ပါလေအဲ့ဒီတိမ်သမုတ်ဖို့အပြည့်ပြည့်ပြုထားတဲ့နေရာဌာနနယ်နိမိတ်အရာအတွင်းမှာကတဲ့မုတ်နနှင်းမုတ်မြေပြုံမုတ်တွေနဲ့အလျားနံပြည့်9,000-9,000စီသောအကွက်အေးတို့အစဉ်ပြုတ်သွားပါလေအပမှာလဲ9,000ကွက်ပင်သွားစီတယ်ဒီလိုထင်ရှားစွာရေးသားပြီးတော့ဒီယိုပြန်တင်လွင်စင်ကြဲတဲ့သိခါရှိတပည့်ပစင်းငယ်5ပါးဇေယမတိ5ပါးတို့ကိုပင့်လို့တိမ်မုတ်ချင်းဝီနီးကံကိုပြုတ်လုစီတယ်ဒီအရှင်တို့ကပထမအစဉ်ပထမအကွက်မှာစလီပါစလုံးစုယုံလို့တိမ်နှုတ်ကမွာစာကိုရွတ်ဖတ်စီတယ်။တပံပွားရခြင်းထက်အောင်ဒုတိယကွက်ကူးလို့ရေနေတိုင်းတိမ်နှုတ်ခြင်းကမွာစာရွတ်ဖတ်လို့ရွှေကရွှေကအစဉ်ကွက်ကုံဆုံးအောင်တစ်ချိန်မိတစ်ချိန်ထက်ပြီးတော့မှ9ချိန်ဖတ်ကြရတယ်။တစ်ချိန်များနဲ့တိမ်နှုတ်ကိစ္စပြီးပြီမဲ့သူတစ်ပါးတို့ကဲ့ရဲ့ဆွဆွဲကင်းမှု9ချိန်ထက်ပြီးတော့မှနှုတ်ခြင်းဖြစ်တယ်။အဲ့ဒီတိမ်နှုတ်ခြင်းမှုကိုနော်ဒေါ်လာဇန်9ရက်စနေနေ့မှာနှုတ်ပြီးပါတယ်။တိမ်နှုတ်ပြီးနောက်တနေ့စောစောမှာပဲဓမ္မစရီမင်းကြီးကြွားရောက်လို့တိမ်သမုတ်မဲ့နေရာ4000မှာနမိတ်ကြောက်တိုင်း4ခုစိုက်ထူစီတယ်။အရက်လေးမျက်နှာကနမိတ်ထားရကျူတန်တန်အထူးထင်အောင်အနေငယ်ပြင်ချက်ပြီးတော့မှကြောက်တဲ့နမိတ်စိုက်ထူစီတယ်စိုက်ထူပြီးတဲ့ကြောက်တဲ့နမိတ်တွေနဲ့အတွင်းမှာမြင်းကျိုးဆွဲလို့ကြွ
ချိုးရန်ဆင်းလိုက်မြေမာထင်ရှားရေးသားထင်းစီပါတယ်ဒီမြင်းကြောင့်ရေးသားပြပမှာဆက်ပြီးတော့မှတထွာများအနှဲ့အကျဲရှိတဲ့မြောင်းငွေကိုတူးစီတယ်အဲ့ဒီမြောင်းငွေဟာသရင်ပိုင်းသားကိုထင်စီဖို့ဖြစ်ပါတယ်ဂါမခိတိနဲ့ရောရှက်မှုကင်းအောင်နမိတန်ရှစ်တိုင်တို့ရဲ့အတွင်းပမှာတစ်ပင်ခြုံနယ်တစ်ခက်ပင့်ကူမိဆာရာတွေကိုဖြတ်တောက်ရှင်းလင်းစီတယ်မြောင်းငွေမှာမြင်းညက်လိမ့်ချန်ပြီးရေသွန်းလောင်းထားစီတယ်နမိကြောက်တိုင်းဒီမှာရွှေချခြင်းဟင်းသာပြားလိမ့်ချန်ခြင်းပစိုးဖြူနီတွေနဲ့ရစ်ပတ်ကတစားစင်စီပါတယ်ဖရာရှင်ကိုယုတ်တိလေးစားအာယုထားလို့နမေကြောက်တိုင်တို့ရဲ့အနီးမှာသီတကွန်အမွေးနဲ့သားနဲ့ပန်းမျိုးစုံပူဇော်စီပြီးကုမုဒ္ဒရာကြာနဲ့ဘုံလွန်းနဲ့ဂျာသူအူထားစီခြင်းတပါးသောပူဇော်ဝဲသွဲတို့နဲ့ပူဇော်စီပါတယ်။တင်သမောချင်းရရှိဖို့ပြုအပ်သောကိစ္စအဝဝပြုပြီးတဲ့နောက်တင်သမောဖို့ရွေးချယ်ပြခင်အသင်ရှင်စင်ကြီးမဟာဝိရအနယ်ဆက်ယူခဲ့တဲ့ဒီယောရှင်၁၄ပါးတို့ကိုပင့်ဆောင်ပြီးထိုရှင်တို့ဟာအရှိရဲ့ကြောက်တိုင်ကစားလို့ရှင်မြန်နာရှစ်တိုင်တို့ကိုနမေချားပြီးတဲ့နောက်ပထမဦးဆုံးချားလာတဲ့နမေတိုင်ကိုထက်ချားကဆက်စီတော့အပြင်သုံးကျင်တဲ့နိမိတ်ကြားတော်မူကြတယ်။တိန်နိမိတ်တွေကြားပြီးတဲ့နောက်အဲဒီနေမနဲ့စောစောကပဲနရသူအမရဲ့ခါမခိတဲ့ဝန်းကျင်ရက်ကအလန်တကွန်ကုတ်ကားစိုက်ထောင်ထားစီခြင်းစီကြီးခိယူတင်းတန်တို့ကိုအမှတ်ပြုကတီးမုတ်နေစီခြင်းခီးသွာရန်တို့ဤခါမခိမှာဖြတ်တမ်းမသွားရအောင်တာမြင့်ဖို့ရန်၎င်းခါမခိတွင်ရှိရန်တို့ပြင်ပကိုလင်းမြန်စွာနဲ့ထုတ်ဖို့ရန်၎င်းအဆောင်လူတို့အထက်ထက်ချထားပြီးထိုလူတို့ထံမြင်းစည်းတရေချင်းမြန်တရေတို့မလက်အောင်စစ်ဆေးစီတော်အပြင်အဲဒီခါမခိတွေတပါးသောရန်တို့မရှိကင်းစင်ပါပြီဆိုပြီးလာပြန်ပြောကြတဲ့အခါမင်္ဂလာချင်းကောင်းမှသာအထက်ပါအရှင်၁၄ပါးတို့ဟာဘောရမုတ်ခတ်တိန်တမုတ်ကမွာစာကိုတိတိလာဓဏိတအလျော်အပြင်းစတဲ့ပြင်စနာဗုဒ္ဓ၁၀ပါးနဲ့ပြည်စုံညီညွတ်စွာခေါနာချင်းတန်းနဲ့ရွတ်ဖတ်တော်မူကြတယ်။တက္ကရ138ခုနှစ်နက်ဒေါ်လာ18ရက်တနင်္ဂနွေနေ့မှာအောက်ကွင်ရေတုပိုင်းခြားပြည့်ဖြင့်2400အထူးရှိသောမဟာပတဝီမြေကြီးဝယ်အာနာတော်တပ်ဝင်၍တည်သောအဖြစ် 9000 သာသနာရှိဖြင့်ကြားစီအောင်ဂုံရောင်ထုံးပေါက်တိန်တော်ကြီးဖြစ်ပေါ်လာခြင်းသူရောက်ပါတော့တယ်။ဓမ္မစေရီနဲ့ကလျာဏီသိန်းတေယောကျွန်းမှာဘုရားရှင်ကြီးတပ်ပေတော်မူဘူးတဲ့ကလျာဏီမြည်ရည်သိန်းမှာမဟာဝိရာခိုင်ဝင်တန်ဃာတော်အရှင်တို့ထံမှပဇင်းအစ်တခံယူကြလေတော့အရှင်မြတ်၁၄ပါးတို့သမုတ်တော်တိန်ဖြစ်တာကြောင့်မို့လို့ကလျာဏီသိန်းလို့ခေါ်ဆိုခဲ့တယ်။ကောဇာတက္ကရ838ခုနှစ်မှဒီကနေ့ခေတ်1389ခုနှစ်အထိနှစ်ပေါင်း939နှစ်တိုင်ထင်ရှားတည်ရှိလျက်ရှိစေဖြစ်ပါတယ်။တေယောကျွန်းမှာပဇင်းအစ်ခံယူခဲ့တဲ့26ဝါရှိဂုံပေါင်းပြည့်တဲ့သုဝနသောဗနမထေကိုဥပစေပြုလို့သိက္ခာသေးယူလာတော်မှာဝိရဝါဒီတွင်ဆင်ကျဲသောအရှင်၁၄ပါးတို့ထံထမှန်သိက္ခာသေးယူသောခိုင်းဆရာမဆပြီးတန်ဃာတော်ပေါင်းတို့၏အကြီးအကျယ်အတွက်ကတိန်သမုတ်ပြီးနောက်တနည်းလာဆန်း9ရက်မှလာဆန်း73ရက်အထိ9ရက်ပတ်လုံးဗဇင်းသက်ခံယူကြတဲ့ခိုင်းဆရာမထေတို့ဟာ245ပါးဖြစ်ကုန်တယ်။ဓမ္မစရီမင်းမြတ်ကဒီယဟန်ခံတဲ့နေ့ဒီမှာမနက်စောစောတိန်တော်ကိုအချွေရန်လေးနဲ့ကြွရောက်ပြီးမနက်စွန်ဘောဇင်ကဲဝဲနေရွယ်ဖြိုရီနဲ့လူတန်းစီတယ်။ဗဇင်းခံပြီးတဲ့အဆုံးမှာတော့ကောင်းကြီးပေးခြင်းကစီကြီးခိယူသိန်းတို့ကိုတီးမုတ်စီတယ်။ပဇင်းကရန်သည့်အရေးအတွက်ကိုသိရှိဖို့စည်ရေးပညာရှိတွေကိုခံထားပြီးညကပဇင်းခံဖို့အတွက်စီမီတို့ကိုထွန်းလင်းစေတယ်။လာဇန်15ရက်နေ့ဓမ္မစရီမင်းကြီးရဲ့လျှောက်ထားချက်အတိုင်းမူလကံမြို့တန်ဃာတော်15ပါးနဲ့ပဇင်းသည့်245ပါးတို့ရေဦးအဆဥပုပ်ကံဆောင်တော်မူကြတယ်။အဲ့ဒီတန်ဃာတော်တို့ကိုဆုံးသင်ခန်းစားတဲ့လူထမ်းမှုအစုစုတို့ကိုဆက်ကပ်စီပါတယ်။ဥပိ္ပစေဆရာသုဝနသောမနာမထေရကိုကလျာဏိတိတ်တဆိုတဲ့ဘွဲတစိတ်ဆက်ကပ်လီတော့ဒိန်တော်ကြီးမှမြဲတစိတ်ရဟန်းကကိစ္စဆောင်ရွက်ရေးမှာအစစတောင်းဝင်ယူပြီးတော့မှအပင်မင်းမြကိုတိုင်းသာသနာတန်ရှင်ရဲ့လေးတမှုဆောင်ရွက်တော်မူတော့သုံးနှစ်အတွင်းခိုင်းစရာမထေပေါင်း800ပဇင်းငယ်ပေါင်း14265ပါးနှစ်ရပေါင်း15065ပါးတို့ဖြစ်ကြတယ်အသက်20ပြည့်ဝခွင်ငန်းနဲ့ပြည့်စုံတဲ့သာမဏေ600တပါးတို့ကိုဓမ္မစရီမင်းကပဲရဟန်းတကာပြုတဲ့အတွက်ရဟန်းခံပြီးတော့စုစုပေါင်း15666ပါးသောရဟန်းသစ်လင်တို့ဖြစ်ကြပါတယ်အဲ့ဒီလိုနဲ့ရာဇာဓိပတိဘွဲတော်ရှိတဲ့ဓမ္မစရီမင်းဟာဘုရားရှင်ရဲ့သာသနာ9000ကြာရှည်တည်မြဲစေဖို့ကြံစီပြီးတော့မှတီယိုကိုရဟန်းတော်များကိုကြွစီခဲ့တာဖြစ်ပါလေ။တီယိုကျွန်းကလျာဏီမြည်ရည်သိင်ကအသိခါအသိတင်ခဲ့ကြတဲ့တီယိုပြန်တန်ဃာတော်မြတ်တို့ကမူလအခြေရေတောက်မြစ်ပြုပြီးတော့သာသနာတော်ကိုတန်ရှင်းဆင်ခြင်အောင်ပြုတော်မူပါလေ။အဲ့ဒီကလျာဏီသိင်မူလထာယကဓမ္မစရီမင်းကြီးရဲ့သာသနာပြုဆောင်ရှောက်ပုံကတော့ကြီးကျူးလို့မကုန်နိုင်အောင်ဖြစ်ပါလေ။ကလျာဏီသိင်တော်ကြီးတမုတ်ပီးစားနောက်ပိုင်း၄နှစ်အတွင်းမှာမြင့်မြတ်သောရဟန်းပဇင်းဖြစ်ကိုတက်ရောက်တဲ့ပုဂ္ဂိုလ်တွေအကြီးအကျယ်15000ကျော်ခဲ့ပြီဖြစ်ပါလေ။သာသနာနှင့်900လောက်ကြာရင်တော့ပဇင်းသင်မြောင်မြောင်စွာပေါ်ထွက်လာခဲ့မှာဖြစ်ပါလေ။ဓမ္မစရီမင်းကြီးကနေ့စဉ်နေတဲ့တင်ကျော်လာပြည့်နေ့စွန်တော်ကြီးလောင်းမဟာပဝါရဏပွဲတော်ကြီးကျင်းပခဲ့ရာဗုဒ္ဓဘာသာကူးကွယ်တဲ့နိုင်ငံဒီမှာမဟာပဝါရဏပွဲအကြီးဆုံးပြုလုပ်တဲ့ဌာနကကလျာဏီသိန်းတော်ကြီးပဲဖြစ်ပါလေ။ဒီလိုနီးနဲ့သိန်းတော်ကြီးရဲ့သာသနာတော်မှာယေရှုထွန်ကဂုံထူးများပြားခြင်းကလွန်စွာမှပဲဖြစ်ပါလေ။ဓမ္မစရီမင်းကြီးကဒီသိန်းတော်မြတ်ကြီးကိုပုံလာဥဒ္ဒဟာနဲ့သမုတ်ကတိဆောက်ခဲ့သောမူလသိန်းတရားကသာသနာပြုမင်းပဲဖြစ်ပါလေ။အနာကသာသနာရေးအတွက်အစိရတ္တမအေးရှာတော့သိန်းတော်ကြီးမှရှိတဲ့ကလျာဏီကျောက်ဆာမှာဒီလိုဖော်ပြထားခဲ့တယ်။အ
ဟိုယဟန်ရှင်လူသူတော်အပေါင်းတို့ရှင်ရခါကကိလေသာအာတော်ကုန်ခန်း၍မဘုအတွက်ပြုပွဲကိစ္စမရှိကုန်သောမင်းဇန်တိကစာတော်ယဟန်နာအရှင်မြတ်တို့တော်မှလည်းဝိဝီကစိတ်ညင်ရာလွန်စွာမွေ့လျော်ကြပါကုန်လျက်အထွတ်မြတ်ဆုံးပြည့်တော်ရတ္တဘုကောဝိမုတ်တိဒုက္ခချမ်းသာတို့ကိုသာသနာအတွက်ပယ်ဆုံးလျက်သာသာသနာကြီးပွားကြောင်းဖြစ်ခဲ့လျင်ကြောင်းကြပြပါဒလုံလတရားကိုမနီမနာအာသစ်တော်မူကြလေသည်ထိုယဟန်တာမထေရအရှင်မြတ်တို့တော်မှမနီတာပြုစုရသောသာသနာတုတ်သင်ဤမှာအာဘိနှစ်သက်သောဗုဒ္ဓဘာသာတို့ဖြစ်သည့်အလျောက်နောင်ကာဘကုဟန်တာပရိနေပြည်အရရနေထိုင်ကြတဲ့မင်းစုရာဇာတတိတချွေကုံသွေလေလို့စားတဲ့ဒါယကဒါယကမများနဲ့သိခါပြုစဉ်တန်ခါတော်အရှင်မြတ်တို့သည်ဗုဒ္ဓသာသနာကိုယုတိလေးစားတတိထားကြလျက်သာသနာတော်၏အညစ်အကြေးကိုတွေးမြင်ခဲ့လျင်မဆိုင်မတော့ငါတို့နဲ့မဆိုင်ပါတကားလို့မျက်နှာလွဲကလိလိမရှုဘဲနဲ့တုတ်တင်ရှင်းလင်းစင်ကြယ်အောင်ပြုစုရွှေဆောင်ကြပါမယ့်အကြောင်းအဆုံးသတ်ဤကုန်းကံပတ်ဖြင့်နှိုးစော်တိုက်တွန်းအပ်ပါသည်ဒီလိုပြန်တန်ကားတော်များနဲ့ကလျာဏီတိန်တော်ကြီးဖြစ်မြအောင်ဆောင်ရွက်ခဲ့တဲ့ဓမ္မစရီမင်းအဖို့ရည်ရွယ်ချက်ကြီးမားခဲ့ကြောင်းထင်ရှားခဲ့ပါတယ်။အနာဂတ်သာသနာတော်အတွက်ဆောင်ရွက်တော်မူခဲ့ကြောင်းသမိုင်းတွင်ရေးခဲ့တယ်။ဒီကောင်းမှုကုသိုလ်တော်ဆောင်ရွက်ချက်ကိုဓမ္မစရီမင်းကကြောက်စဲချက်ပေါ်မှာရည်တူထားခဲ့ပါတယ်။ကြောက်စာချက်တွေကအမြင့်မေ9ပြီအကျယ်4ပြီနှစ်လက်မှအထူးတပြီ3လက်မှနှစ်မျက်နှာရည်တင်ထားတယ်။မြောက်ဘက်3ချက်ကပါဠိဘာသာမြန်မာအက္ခရာတို့ဖြစ်ပါတယ်။ဒါပေမဲ့ရှိတဲ့9ချက်တို့ကတော့အဲ့ဒီပါဠိဘာသာအဓိပ္ပာယ်ကိုမွန်ဘာသာမွန်အက္ခရာတွေနဲ့ရည်တင်ထားပါတယ်။ဟန္တာဝတိဗုဒ္ဓဂါယနဲ့ဓမ္မစရီမင်းဓမ္မစရီမင်းကြီးဟာဒုတိယဟန္တာဝတိမင်းဆက်မှာတော့90မြောက်မေတ္တာဖြစ်ခဲ့ပြီးနန်းစံတက္ကရိက AD 1487 1490ဖြစ်လို့နန်းစံနှစ်22နှစ်ရှိခဲ့တယ်။နန်းစံသက်22နှစ်အတွင်းမှာဘကုဟန္တာဝတိမှာသာသနာတော်ကိုအထွန်းကားဆုံးဖြစ်အောင်ဆောင်ရွက်ခဲ့ကြောင်းတွေ့နိုင်တယ်။ဒီဆောင်ရွက်ချက်များအတက်ဟန္တာဝတိဗုဒ္ဓဂါယမဟာဗောဓိရွှေကိုကြီးဖရာနဲ့တရထာဏစေရီတွေကအထူးကြဆုံးကောင်းမှုစေတော်များဖြစ်ပါတယ်။အဲ့ဒီဗုဒ္ဓဂါယမဟာဗောဓိရွှေကိုကြီးဖရာနဲ့တရထာဏစေရီများဟာဘကုမျိုးနောက်ဘက်သုံးပိုင်းကွာရန်ကုန်မန္တလေးကားလမ်းမကြီးပြီးတလဲကုန်ဘုရားသုံးသူရွာမှာတည်ရှိပါတယ်အေဒီ1489ခုနှစ်မှာဓမ္မစရီမင်းကရဟန်းတော်ရှစ်ပါးနဲ့ပကြီဘပုပန္နမောအစရှိတဲ့ပညာရှင်90ခုအိန္ဒိယနိုင်ငံဘီယာနယ်ဗုဒ္ဓဂယာကိုဆေးလွတ်ပြီးတော့မဟာဘောဓိဇေဒီပုံနဲ့အခြားဇေဒီကိုပုံတူကူးယူစေခဲ့တယ်ဟန္တာဝတိဗုဒ္ဓဂယာမဟာဘောဓိရွှေကိုကြီးဘုရားနဲ့တရထာဏဇေဒီရာအိန္ဒိယနိုင်ငံဗုဒ္ဓဂယာမှာပုံတူများပဲဖြစ်ပါတယ်ဇေဒီတော်တစုနဲ့တစုအကွာအဝေးကဆားလို့အနိဒာအားလုံးကိုလည်းသူညီမှုရှိစေဖို့တိုင်းတော်မှတ်သားစေခဲ့တယ်။အဲ့ဒီပုံတို့ဇေဒီကို AD 1489ခုနှစ်မှာဓမ္မမင်းကြီးကအခုလိုတည်ဆောက်ခဲ့ပြန်ပါတယ်။နံပါတ်1မဟာဗောဓိဇေဒီကြီးဓမ္မဇေဒီမင်းကြီးနံပါတ်2အနိမိတ်တဇေဒီပသက်ကူမျိုးစားသမင်ရာစားနံပါတ်3ယရဏဇင်းကျင်ဇေဒီသားတော်ပညာရံနံပါတ်4ယရဏဂရဇေဒီဝန်မျိုးစားစောနုတိုင်းနံပါတ်5အဇဘာလဇေဒီအမတ်မဟာရာစားနံပါတ်6မောဇလိနာစီရီအမတ်မဟာရာဇာနံပါတ်9ရာဇာယတနာစီရီမိဖုရားကြီးနေတကသည်ဌာကတရထာဏစီရီ9စုဖြစ်ပါတယ်ဌာပြန်ထိမ့်မဲ့စီရီကိုလည်းအဲ့ဒီနှစ်မှာပဲဓမ္မစီရီမင်းကြီးကအိန္ဒိယဗုဒ္ဓဂါယာမှာပုံလေးနဲ့ဆင်းသူယူလို့အခုလိုတိဆောက်ခဲ့ပါတယ်နံပါတ်1တုပ်ပတိဒစီရီသမီးတော်တလသင်္ဇာနဲ့သမတ်တော်တန်လင်းမျိုးစားသမင်းဝါယံနံပါတ်2ဓိဝဝိယာရစီရီသမီးတော်တလမေကြီးနဲ့သမတ်တော်ဆမင်းတုံပန်းတော်မျိုးစားရာဇာပုတ်နံပါတ်3ဘူမစင်ကမနာစီဒီဒလမျိုးစားစီရသူရနံပါတ်4မဟာနာစီဒီသမီးတော်ဒလမေဝန္ဒဝတိနံပါတ်5ဥပကတမာကမစီဒီမြန်မျိုးစားအဲဝွန်မိန်နံပါတ်6ပါရိဟာရိယစီဒီနံပါတ်9ဥရုဝေလစီဒီနံပါတ်8ဒုက္ခစရိယစီဒီနံပါတ်9သူဇာရစီဒီနံပါတ်10သုတိယစီဒီနံပါတ်17ယရဏဗျောမကစီဒီနံပါတ်17ဓမ္မစကစီဒီနံပါတ်13လုံဘိနီစီဒီနံပါတ်14ကုသိနာယောင်စီဒီနံပါတ်15ရှင်တထောင်စီဒီနံပါတ်16ယရဏဒေဝိကစီဒီနံပါတ်19ဟိမဝတ္တစီဒီနံပါတ်18ရာဟုလာစီဒီနံပါတ်19နာလကစီဒီစသဖြင့်ဖြစ်ကြပါれဓမ္မစီဒီမင်းကြီးရဖို့မြတ်ဗုဒ္ဓပွင့်တော်မူရာဖြစ်တဲ့အိန္ဒိယနိုင်ငံရှိအထူးကြဆုံးသောခွန်ဌာနာတို့ဟုပြည်သူပြည်သားတို့သွားရောက်ပူးမြော်ဖို့ရာခက်ခဲကြမှာကိုသိတော်မူလီတော့ပုံစံလူတွေပြုလုပ်ထားရှိစေတဲ့ဆန္ဒတော်ကအံ့ဩဖွယ်ရာချီးကျူးဖွယ်ရာဖြစ်ပါれတရထာနာသမိုင်းအချင်းတို့ကိုလည်းအောက်ပါတိုင်းဖော်ပြလို့ဘာကြောင့်တရားချင်းကိုသိနိုင်ပါれနံပါတ်1မဟာဘောဓိရွှေကူကြီးဂေါရမမြတ်စွာဘုရားသည်မဟာတက္ကရတရား3ခုနှင့်ကဆုံလပြဗုဒ္ဓနိမဘောဓိပင်နှင့်ရွှေပလင်ကိုအောင်မြင်ကဂုဏ်တော်9ပါးနှင့်ပြည့်စုံသောဘုရားရှင်ဖြစ်ကိုရောက်ရှိတော်မူပါれအဲဒီကမြတ်စွာဘုရားရှင်ဟာဘောဓိပင်ရဲ့ခြေရင်းရွှေပလင်ထက်မှာ9ရက်ပတ်လုံးသတင်းသုံးတော်မူတယ်ဒီလိုသတင်းသုံးနေရန်ကိုအိန္ဒိယနိုင်ငံကပုံလူယူလို့ဓမ္မစရီမင်းကြီးကမဟာဘောဓိဇေဒီကိုကိုယ်တိုင်တီးခဲ့ပါれခန္ဓာကုရီအတွင်းမှာရွှေပလင်နဲ့ကြောက်စင်းတို့တစုကိုထုလုပ်ထားတယ်ခန္ဓာကုရီအနီးမှာလဲအလျားတောင်90အနက်28တောင်ရှိတဲ့အမိုး30တစ်စောင်းစောက်စီပါတယ်အဲ့ဒီတစ်စောင်းလေမှာပလင်တစ်ခုကိုလည်းပြုလုပ်စီတယ်
အဲ့ဒီပလင်ရဲ့နောက်မှာလည်းပင်စီကိုတန်အယုဂုံွေအယုဂုံရွှေနဲ့ပြီးတဲ့မဟာဘောဓိတရံကိုပြုလုပ်စီတယ်။အဲ့ဒီပလင်ထက်မှာဆန္ဒကူဆင်းရတော်စုထုလုပ်ထားပါတယ်။ပလင်ရဲ့ရှေ့အောင်မှာဝတ္တန္တရိနဲ့ယုတ်ထူထားစီပြီးတဲ့နောက်ပလင်ဝန်းကျင်မှာလည်းမြန်မာတကြားယုတ်တူကိုထားစီပါတယ်။အိန္ဒိယမှာဘောဓိပင်ကရခဲ့တဲ့အကိုင်းပြက်နဲ့အရွက်တွေကိုဇေဒစုတည်ပြီးတော့မှထာပနာစီတယ်။မဟာဘောဓိဇေဒီရဲ့တိုင်းတကားပေါက်၄ခုအနီးမှာဇေယ၄ဆောင်ဆောက်လုပ်လို့အတွင်းနယ်အနီးမှာဘုရားကိုပူဇော်ဖို့လာရောက်ကြကုန်သောနတ်မြမာတို့ရဲ့အယုတ်တွေမန္နစစ်တီတို့ကိုအောင်းတော်မူတဲ့အယုတ်ဆင်ကွင်းတွေကိုထုလုပ်စီတယ်။နံပါတ်1အနီးမိတ်သားစီတီမြတ်စွာဘုရားကဘောဓိပလင်မှာခုနှစ်ရက်တရင်သုံးတော်မူပြီးတဲ့နောက်ပလင်ရဲ့အရှိမြောက်ရက်မှာရွတ်တော်မူလို့သဗ္ဗညုဒဉာဏ်တော်ကိုရပီသည်လို့ဆင်ញတော်မူကမမိတ်သောမျက်လုံးတော်နဲ့ခုနှစ်ရက်တိုင်းတရင်သုံးတော်မူတယ်။အဲဒီဟန်ကိုလည်းအိန္ဒိယဗုဒ္ဓဂါယကဟန်အတိုင်းပသက်ကူမျိုးစားသမီးယာစကိုဇေယီတီးစီပါတယ်။နံပါတ်3ယရနာဇင်းချံစီတီမြတ်စွာဘုရားကမျက်လုံးတော်မမိတ်ဘဲနဲ့ခုနှစ်ရက်တိုင်းတရင်သုံးနေတော်မူတာကိုနှတ်တို့မြင်တဲ့အခါဘုရားမယဟန်ဒီဖျားမဖြစ်သေးတော့ကြောင့်ဒီလိုနေတယ်လို့ယုံမှတ်မှားကြတယ်။အဲဒီလိုယုံမှားတာကိုသိတာကြောင့်ကောင်းကင်ကိုချွတ်ပြီးနတ်တွေကိုတကူပြတော်မူတယ်။အဲဒီနောက်ကောင်းကင်ကပြန်လဲဆင်းသက်တော်မူလို့အရှိကနေအနောက်ကိုအနောက်ကနေအရှိကိုခုနှစ်ရက်တိုင်းဆင်းကျင်ချွတ်ပြီးနေတော်မူတယ်။မေဇိမဒေသမှာအတော်ကမင်းအစရှိတဲ့ရှင်မင်းတို့ကဇင်းကျန်တဲ့ကွာဇင်းကျန်အဆုံးစွန်နေမှာဇေယနစုကိုတီထားခဲ့တယ်။ထို့အတူသားတော်ဗညာယံကိုလည်းယရနာဇင်းကျန်တဲ့ကွာဇေယနစုကိုတီထားတော်မူစီတယ်။နံပါတ်၄ယရနာကရစီတီမြတ်စွာဘုရားကခုနှစ်ရက်တည်းဇင်းညံကြွပြီးတဲ့နောက်ဗောဓိပင်ရဲ့အနောက်မြောက်နတ်တို့ဖန်ဆင်းရတဲ့ယရနာရွှေချောင်းတော်မှာအဘိဓမ္မာခုနှစ်ချမ်းကိုသုံးသပ်ပြီးဆန္ဒတော်မူတယ်။အဲဒီနေရာမှာအာသောကမင်းစာတိတို့ရဲ့တီထားခုခွေတဲ့ဇေဒီကိုအတူယူကာဝုံမျိုးစားဆောလူတိုင်းကိုယရနာကရဇေဒီကိုတီထားစေတယ်။နံပါတ်5အဇဘာလာဇေဒီအဘိဓမ္မာခုနှစ်ချမ်းကိုခုနှစ်ရက်တည်းသုံးသပ်ပြီးတဲ့နောက်မြတ်စွာဘုရားသခင်ကဗောဓိပင်ရဲ့အရှိအစူးအဇဘာလာညောင်ပင်ရင်မှာဖလာသမဘတ်ကိုဝင်စားလို့ခုနှစ်ရက်တည်းဆန္ဒတော်မူတယ်။အဲ့ဒီနေရာမှာအာသောကမင်းတည်ထားတဲ့ဇေဒီကိုအတူယူလို့အမတ်မဟာရာဇာကိုအဇဘာလာဇေဒီကိုတီးစီပါတယ်။နံပါတ်6မုစလင်ဒဇေဒီ။ဘုရားသခင်ကအဇဘာလာညောင်ပင်မှာခုနှစ်ရက်တည်းသတင်းသုံးပြီးတဲ့နောက်မဟာဘောဓိပင်အရှိတောင်ရဲ့မုစလင်ဒကံအနီးကြီးပင်အောက်ကိုကြွတော်မူတယ်။အဲ့ဒီကြီးပင်အောက်မှာခုနှစ်ရက်ပတ်လုံးဝိမုတ်တိဒုက္ခကိုခံစားလို့သတင်းသုံးတော်မူစဉ်မှာမိုးကမပြတ်သီးတန့်စွာနဲ့ရွာသွန်းတယ်။ခုနှစ်ရက်ပတ်လုံးမှာလေကျန်းတိုက်ခတ်ပါတယ်။အဲ့ဒီခဏမှာမုစလင်ဒကံမှာနေတဲ့နဂါမင်းကမြတ်စွာဘုရားကိုမိုးလေမတီစိန်တော်ကဘုရားရှင်ရဲ့ကိုတော်ကိုမိမိကိုယ်နဲ့ခုနှစ်ပတ်ရစ်ကွေထားလို့ကြောင်းပြတဲ့တဲ့ွယ်ဖြစ်စီတယ်။အိန္ဒိယဗုဒ္ဓဂါယာမှာအဲ့ဒီနေရာကိုမုစလင်ဒဆိုတဲ့ဇေဒစုကိုတီထားပြီးခုခွေပူဇော်ကြတဲ့ဤသူဟန်သာရီနေပြီးတော့မှလည်းပကူစာယောဂရိကိုမုစလင်ဒဇေဒီကိုတီးစီပါတယ်။နံပါတ်9ရာဇာယရဏဇေဒီမြတ်စွာဘုရားကမုစလင်ဒမှာခုနှစ်ရက်တိုင်းတိုင်းသတင်းသုံးပြီးတဲ့နောက်အနောက်မြောက်အရက်ကိုမျက်နှာမူပြီးတော့မှမဟာဘောဓိပင်ရဲ့တောင်စုစုရံမှာရှိတဲ့ရာဇယရဏမိတဲ့လင်းလုံးပင်ကိုကြွတော်မူကဝိမုတ်တိဒုက္ခကိုခုနှစ်ရက်တည်းခံစားတော်မူပါတယ်။လင်းလုံးပင်ရဲ့မှာတည်ရှိတဲ့ရာဇယရဏဇေဒီကိုအတူယူလို့မိဖုရားကြီးနေတဲ့ကတည်းကရာဇယရဏဇေဒီကိုတည်စီပါတယ်။ဓမ္မဇေဒီမင်းကြီးရံမှာဘောဓိကအစရာဇယရဏဇေဒီအစုံခုနှစ်ဌာနသောဖုရားဇေဒီများနေတဲ့ကွာအထိမ့်မဲ့ဇေဒီများကုသတော်ကောင်းမှုအစုစုကိုတက္ကရာ144ခုဝါဆိုလာဆန်း5ရက်တနင်္ဂနွေနေ့မှာမင်းဆရာတော်39ပါးနဲ့မြို့နေတန်ကအပါ13000တောနေတန်ခါခိုင်းပေါင်းဆုံးစုစုပေါင်း300မကသောတန်ခါတို့ကိုပင့်ပြီးများစွာသောလူဝဲဝတ္ထုတို့ကိုလူတော်မူလို့ရွှေပိဒါ350ကုန်နဲ့အများကောင်းမှုကြီးကိုဓမ္မစရိမင်းကြီးကရေဆက်သွင်းကြလှူဒါန်းတော်မူပါတယ်ဓမ္မစရိမင်းကြီးရဲ့ကောင်းမှုတော်ကိုဟန်သာဝတီဗုဒ္ဓဂယာမဟာဘောဓိတော်တမုတ်ခဲ့ပါတယ်ဒါလုံးမင်းတရားကြီးလက်ထက်မြန်မာတက္ကရ994 AD 1632ခုနှစ်အထိမဟာဘောဓိဆိုပြီးတော့မှခေါ်ခဲ့ကြတယ်မြန်မာတက္ကရ1118ခုနှစ် AD 1954ခုနှစ်လာမင်းတရားကြီးဟန်သာဝေကိုရောက်တဲ့အခါကြိုက်တလဲလို့ခေါ်ဝကြောင်းလက်ဝဲနယ်ထာမတန်းရသိရတယ်။ဗီဒင်ကိုလိုနီခေတ်မြန်မာတက္ကရ1245ခုနှစ် AD 1884ခုနှစ်မှာကြိုက်ပွန်ဆရာတော်ကြီးဦးကဝိန်းသားကရွှေကူကြီးလို့ဖွဲ့တော်အသစ်ပေးခဲ့ပါတယ်။အခုကပဲဘုဒ္ဓသာမဗုဒ္ဓခါယာအဖြစ်မဟာဘောဓိနဲ့တကွတတထာနာဇေယျများကိုဖူးမြော်နိုင်သောကြောင့်ဟန်သာဝေဗုဒ္ဓခါယာရွှေကူကြီးဖျားလို့ဖွဲ့တော်တည်နေပါတယ်။ဟန်သာဝေဗုဒ္ဓခါယာရွှေကူကြီးဖျားနဲ့တတထာနာဇေယျများဗုဒ္ဓများသည်သဘောဘေးဒဏ်စစ်ဘေးဒဏ်တို့ကိုအချင်းချင်းခံစားခဲ့ရတယ်။ဒါကြောင့်မြန်မာတက္ကသိုလ်1950ပြည့်နှစ် AD 1888ခုနှစ်မှာလှုပ်ခတ်ခဲ့တဲ့ငရင်ဘေးဒဏ်ကြောင့်မို့လို့ရွှေကူကြီးဘုရားနဲ့တကွဗုဒ္ဓဝင်စီဒီအားလုံးပျက်စီးခဲ့ကြတယ်။ AD 1988ခုနှစ်နိုဝင်ဘာလကစပြီးရွှေကူကြီးဘုရားနဲ့သရဌာနာဇေဒီများကိုသရတရားထက်သန်တဲ့ကုသိုလ်ရှင်များကပြန်လည်ပြည့်ပြည့်ထိန်းသိမ်းခဲ့ကြတယ်။ဒါကြောင့်ခုခါမှာမဟာဘောဓိရွှေကူကြီးဘုရားအနိမိတဇေဒီ၊ယရနာစင်ကျင်၊ယရနာကရဇေဒီ၊အဇဘာလဇေဒီ၊ရာဇယရနာဇေဒီတို့ကိုဖူးမြော်နိုင်ပါတယ်။သာပြင်ဟန်သာဝတီဗုဒ္ဓဂယာရွှေကူကြီးအနီးကြောက်ပြကြောင်းကြောက်စာယုံမှာသောဘဒိဋ္ဌရွှေခွက်မျိုးစီကြောက်စာဒီဝဝိဟာရဇေဒီကြောက်စာဗ
ါရိဟာရိယဇီရီကျောက်စာတို့ကိုလေးလာတွေ့ရှိနိုင်ပါသေးတယ်။ဓမ္မဇီရီခေါင်းဆောင်တော်မြန်မာတက္ကရ820ပြည့်နှစ်မှာဘီမာကြီးရှင်စောပူးရဲ့တမတ်တော်ဓမ္မဇီရီမြတ်ဒီနဲ့ဆက်ခံခဲ့တော့မင်းကြီးကလေးစုတပ်ဖို့ရှိရကိုဇီရောမြတ်ကိုဘီမာကြီးကိုစားအမျိုးမျိုးသောလူဝဲဝတ္ထုအစုစုတို့ဖြင့်လူဒန်းပူဇော်တယ်။တက္ကရ833ခုနှစ် AD 1485ခုနှစ်မှာခေါင်းဆောင်ကြီးတလုံးသုံးလုံးလူဒန်းခဲ့တယ်။မင်းကြီးကရှိရကိုသမိုင်းကိုမွန်မြန်မာနှစ်ဘာသာနဲ့ကြောက်စာရေးထိုးပြီးတော့မှအရှိဆောင်တဲ့အနီးအလေတဲ့မြောက်ဘက်နဘီမှာမွန်လိုမျိုးတို့ရဲ့ထုံးစံမြောက်ဘက်ကိုလှည့်လို့စိုက်ထူခဲ့တယ်။မြောက်ဘက်မျက်နှာမှာမွန်ဘာသာ၊တောင်ဘက်မျက်နှာမှာမြန်မာဘာသာနေတိယပါရှိပါတယ်။အနေငယ်ကျူးပဲနေပြီးမယ်။ဓမ္မစရီမင်းကျောက်စာ၃ချက်ကိုဒီကနေ့တိုင်းတွေ့ရှိနိုင်ပါသေးတယ်။မင်းကြီးကကုသတော်အားလုံးအတွက်ကြီးစွာအလှူပေးလို့ရေးဆက်သွင်းချအမျှဝေးပါတယ်။ဓမ္မစရီမင်းကြီးက AD 1480ပြည့်နှစ်မှာနိုင်ငံရှိလူကြီးရဲ့စီရင်စစ်တမ်းကောက်ယူဖို့အတွက်အမတ်၄ဦးကိုစီခိုင်းတယ်။အဲ့ဒီအမတ်၄ဦးကတော့ဥပယမတ်တမန်တရိအမတ်တွင်ရာဇာအမတ်စကန္ဓရာဇာအမတ်တို့ဖြစ်ကြတယ်။ဒီအမတ်ကြီးလေးဦးကအိန္ဒိယသို့ဆင်းရဲတဲ့စီပါရေးစတဲ့နေကောက်ယူနာမကလူစင်ရင်အပြင်အခွန်မှာထက်ကောက်ခံခဲ့ကြလေတော့ဂျီလိုဂျီစာရီပိတကြီး38000ရရှိခဲ့ပါတယ်။အဲဒီဂျီစုစုကိုဓမ္မစရီမင်းကြီးကိုဆက်တာလေတော့ဓမ္မစရီမင်းလည်းပြည်သူတို့အပေါ်မလိုအပ်တဲ့ဝန်တော်ဝန်ပိုးတွေပြည်စီခဲ့ခြင်းအတွက်အဲဒီအမတ်လေးဦးကိုအမျက်ထွက်လို့ဂျီလီတော်ပြုတ်ကိုပေးတယ်။ဂျီတွေကိုလည်းပြည်သူတွေစီကိုပြန်လဲပေးရစီခဲ့ပြီးမြဲပြည်သူများကတင်လျော်တဲ့နေရာမှာအုံပြုဖို့ရှောက်တယ်နဲ့အဲဒီကဓမ္မစရီမင်းကြီးကအမတ်ကြီးပညာရှင်ကိုအကြီးအကဲခန့်လို့အဲဒီဂျီတွေကိုခေါင်းလောင်းသွန်းလုပ်ပြီးဆန်တော်ရှင်ရွှေတော်ကိုလူထမ်းမှုရည်စူးခဲ့တယ်။အမတ်ကြီးပညာရှင်ကလည်းကာယပါဟုနန္ဒစီသူကျော်ဘဂဝတနုဒရာနဲ့သံဃာရာဇာအစရှိတဲ့ပညာရှင်တို့နဲ့ဆွေးနွေးတိုင်ပင်ခဲ့တယ်။ပြီးတဲ့နောက်အဲဒီပညာရှင်တို့အခါပြီးတဲ့အတိုင်းတက္ကရာ839ခုနှစ်တပေါင်းလာဆန်းရှိရဲ့ AD 1486 February 5ရက်ကျတာပရိနေ့တိတ်လက်အချိန်မှာဖွဲ့လန်းသမီးတွေလှုပ်ပြီးတော့မှသုံးစီခဲ့တယ်။ဓမ္မစရီခေါင်းလောင်းကြီးသုံးလုံးမှုမှာမှတ်တမ်းအချို့ကွဲလွန်မှုတွေရှိနေပြီးတော့တချို့မှတ်တမ်းတွေမှာရွှေရေကုန်ရင်းမြေတို့မှာသုံးလုံးတယ်လို့ဖော်ပြတယ်။အချို့မှတ်တမ်းတွေကဘကုမျိုးရှိမော်ရောစီဒီရာဟုထောင်းအနောက်ဘက်မှာမြန်မာတက္ကရာ852ခုနှစ်တပေါင်းလာဆန်း100နှစ်မှာပွဲခံပြီးသုံးလုံးတယ်လို့ဖော်ပြတယ်။သုံးလုံးစဉ်ကလောကနာနာအမည်ရှိတဲ့ကံမီရာပညာရှင်တခုကဤခေါင်းလောင်းကြီးသုံးလုံးနေစဉ်မိချောင်းနှက်ကမိတဲ့အတွက်ပြီးစီးခဲ့ရင်တော့ဒီခတ်တဲ့အခါအတန်ကောင်းစွာမိမမဟုတ်ဘူးလို့ဟောကိန်းထုတ်တယ်။ခေါင်းလောင်းကြီးကအဆောက်6000အဝ8000ရှိတယ်။ပိတ်တကြီး13000ရှိပြီးတော့မှတန်းချင်းအပြင်တန်ပေါင်း290ရှိပါတယ်။အလဲဖောင်းရင်မှာလက်ကျေးရှိစုဖျားဆင်းရုံတို့များကိုဖောင်းကြွအထူးထားပြီးတော့မှအဲ့ဒီအပေါ်မှာတတွဲကကြောက်တံပင်များ45လုံးပါရှိတဲ့အတွဲ45တွဲအတန်း2တန်းမွန်မှန်တစားဆင်ထားတော့စုစုပေါင်းကြောက်တံပင်များ4050ပါရှိပါတယ်။ BC လို့ဒီကကြီးတဲ့အခါအတန်မမီပါဘူး။ဟောကင်းပြဆိုတဲ့အတန်မီချောင်းနှက်ခတ်နဲ့ရှင်လီတဲ့အထွက်ဘလို့မှအတန်မထွက်ဘူး။ဒါကြောင့်ဒီခေါင်းလောင်းကြီးကိုအပိနတော်ခေါ်နိဝင်သာဆောက်လို့အတံမထွက်တဲ့ခေါင်းလောင်းလို့အမိပေးခဲ့တယ်။သုံးလုံးပြီးစီးသွားတဲ့အဲ့ဒီခေါင်းလောင်းကြီးကိုဘကူမျိုးကရွှေလီလောင်းလီရွှေပေါင်နေနဲ့တင်ယူလာခဲ့ကြတော့တက်ဂရီ852ခုနှစ်ကဆုံလာဆန်း3ရက်နေ့မှာရွှေဒဂုံဂုံတော်ပေါ်အရောက်မာတင်ပို့ဆောင်ခဲ့တယ်။ကဆုံလာဆန်း7ရက်နေ့မှာပိတ်သား900ရှိတဲ့ခေါင်းလောင်းငယ်တစ်လုံးနဲ့အတူဓမ္မစရီမင်းကြီးကရည်စက်ချလူထမ်းခဲ့တယ်။အဲ့ဒီဓမ္မစရီမင်းကြီးမှုတဲ့ခေါင်းလောင်းကြီးကရွှေဒဂုံရင်မြေတော်မှာနှစ်ပေါင်း123နှစ်တန်းတိုင်းဂိမ်းဝတ်ခဲ့ပါတယ်။အီတီထောင်က82ခုနှစ်မှာရွှေဒဂုံစီတော်ကိုရောက်ရှိလာသူအီတလီကြောင်မြတ်ကုန်းတဲ့ကက်စပါရိုဘယ်ဘီကခေါင်းလောင်းကြီးနဲ့ပတ်သက်လို့ခန္ဓာတော်ခမ်းမကြီးကြီးရှိခေါင်းလောင်းကြီးအတိုင်းတာမှာခြေလက်6လက်နဲ့3ပန်ရှိပြီးခေါင်းလောင်းကိုယ်တစ်ခုလုံးကြီးအထက်ကအောက်အထိစလုံးတစ်လုံးနဲ့တစ်လုံးပူကန်နေသည့်စာများအပြည့်ထွင်ထားတဲ့အကြောင်းအဲဒီစာများကိုမိသည့်နိုင်ငံကမှဖန်နာမိပုံမပေါ်ကြောင်းရေးသားမှတ်တမ်းပြုခဲ့တယ်။ဓမ္မစရီခေါင်းလောင်းကြီးရဲ့အလေးချိန်နဲ့အဝါအတိုင်းတာအမြင့်အတိုင်းတာတို့ကရာဇဝင်ဆောင်ဆောင်တို့မှကွဲလွန်မှုများရှိကြောင်းတွေ့ရတယ်။ဓမ္မစရီမင်းနဲ့ရဆံပြီးတဲ့နောက်ပိုင်းနှစ်ပေါင်းများစွာကြာတဲ့အခါမှာသူတင်လူခဲ့တဲ့ခေါင်းလောင်းကြီးကလည်းရန်သူတွေရဲ့လက်ချက်နဲ့ပျက်စီးခြင်းကိုရောက်ခဲ့ရတယ်။ရွှေကိုရင်မြန်မာရှိတဲ့ဓမ္မစရီမင်းရဲ့အလူတော်ခေါင်းလောင်းကြီးကိုခရီးနှစ်1608ခုနှစ်မြန်မာတက္ကရာ984ခုနှစ်တစားမုန်းလာပြီးတနင်္ဂနွေနေ့နေ့လယ်12နာရီမှာတန်လင်မြို့သားပေါ်တူဂီလူမျိုးဖီလစ်ဒီဘရီတိုကိုငစင်ကာကအရေးကြိုပြီးတော့မှအမြောက်လက်နဲ့လှုပ်ဖို့ဖြုတ်ယူပါတယ်။ဂုံးတော်ဘော်ကလှိမ့်ချပြီးမြေအထိအစင်းနေနဲ့ဆွဲလို့ပဇွန်တော်ကြီးလက်ချားမှာဖောင်ပေါ်ရောက်တင်ခဲ့တယ်။ရန်ကုန်မြို့နဲ့တန်လင်းမြို့ကြားမှာပဲခူးမြင့်နဲ့ရန်ကုန်မြို့စုံစည်းရာမြေစုံနေရာအရောက်လိုင်းလီထကြွားပြီးဖောင်ပြက်လို့ခေါင်းလောင်းကြီးတို့ဘုံမြေတွင်ကြခဲ့ပါတယ်။ပေါ်တူဂီသင်္ဘောနဲ့ခေါင်းလောင်းနဲ့တူရှိတဲ့ပါသွားခဲ့တယ်။အဲဒီတုန်းကခေါင်းလောင်းကြီးတည်ယူခြင်းကိုကန့်ကွက်သောအားဖြင့်မြန်မာမွန်ကရင်ရှမ်းစတဲ့နိုင်ငံသားတွေကပေါ်တူဂီခေယုံကိုတိုက်ခိုက်ကြတယ်။ပေါ်တူဂီတာဝန်ခံလည်းဝင်ရင်တို့လက်ချက်နဲ့အသက်ဆုံးပါခဲ့ရတယ်။ဓမ္မစရီခေါင်းလောင်းကြီးနဲ့အတူအဖိုးတန်ယန္တနာများစွာပါသွားကြောင်းမှတ်တမ်းတွေကဖော်ပြထားတယ်။ကြကမီပြားမလူထမ်းမှုမြန်မာကြီးရှင်စောဘူးကသွန်လုပ်စီတဲ့ရွှေသားစစ်စစ်ညံတော်9000အလေးချိန်3တန်ရှိတဲ့ရက်တော်မှုဆင်းရော်တစုလုံးအိုးကွဲတဲ့အတွက်
ညနေခွနတော်မှာတမယော့အလေးချိန်သုံးတန်ရှိတဲ့နောက်ထပ်ရတ်တော်မူမြတ်စွာဘုရားဆင်းရဲတော်ဆူစုစုပေါင်းဘုရားနှစ်ဆူရွှေချင်6တန်ဓမ္မစရီမင်းခေါင်းလောင်းကြီးနဲ့တွဲချီထားတဲ့တန်ချင်60ခန်းရှိအထားခေါင်းလောင်းတစ်လုံးရေနာတစ်တာများစွာပါခဲ့ပါတယ်ကရဝီရေကြချိန်မှာအဲ့ဒီခေါင်းလောင်းကြီးကပဇွန်တို့ကိုရေကြီးပေါ်နေတာကိုလူတို့မြင်ရတယ်လို့ဆိုပါတယ်ယခုကနှစ်ပေါင်းများစွာရေစီးချောင်းတွန်းအားရဲ့ပို့လို့မှုကြောင့်ပင်လယ်ဘက်ထိရောက်ရှိနေပြီးတော့ဖုံးအုပ်လာတဲ့ဒိုင်းလုံးထဲမှာဒစီတစ်ပိုင်းနစ်နေမှာဖြစ်ပါတယ်ခေါင်းလောင်းပေါ်မှာသင်္ဘောပြက်ကအုံနေနိုင်တယ်လို့လည်းခံမှန်းမိကြတယ်။အခုဒီဓမ္မစရီခေါင်းလောင်းကြီးကိုညီမျိုးစုံနဲ့ဖော်ဖို့ကြိုးစားကြပေမဲ့အောင်မြင်မှုမရသေးပါဘူး။ထို့အတွင်းမှာဩစတြေးလျကပညာရှင်တွေကအတန်ဖန်းပုံရိပ်ဖော်ဆိုနာနည်းပညာတွေအသုံးပြုလို့ဖော်ထုတ်တဲ့အတွက်ခေါင်းလောင်းတရှိမဲ့နေရာနှစ်နေရာကိုတွေ့ရှိခဲ့ပေမဲ့အတိအကျအတိမပြုတ်နိုင်သေးပါဘူး။ရေငုတ်ကြည့်ပြီးမှသာအတိပြုတ်နိုင်ပါမယ်။မိသူစုစည်းကမှဓမ္မစရီခေါင်းလောင်းကြီးဟာမွန်ပင်ရဲ့လက်ထက်သာသနာရေးဆောင်ရွက်ချက်မှာအထူးကြားဆုံးသောရင်ကျင်းမှုအမွေအနှစ်တစ်ခုဖြစ်တဲ့အတွက်ဆုံးရှုံးသွားရခြင်းကနှမျောတတဆရာပဲဖြစ်ပါတယ်သာသနာပြုမင်းဓမ္မစရီမင်းကြီးကိုသာသနာပြုမင်းတစ်ပါးအဖြစ်သာသနာသမိုင်းမှာကပီးထိုးခဲ့တယ်တကယ်လည်းဒီမင်းရဲ့လှုပ်ဆောင်ချက်တွေကိုကြည့်ရင်သာသနာ2000ခန့်မှာအောက်မြန်မာပြည်မှာပြည်မာကြီးရှင်စောပုရဲ့တမတ်တော်ဓမ္မစရီနတ်တတ်တဲ့အခါဗုဒ္ဓသာသနာတော်ကိုတန်ရှင်းစင်ကြယ်စေတယ်ယဟန်ဒီစီကူချင်းဘေးရင်ဟောချင်းနွားမွေးချင်းစတဲ့သာသနာတော်ဆော့ရုပ်ညင်နွမ်းကြောင်းတွေကိုအာနာနဲ့တားမြစ်တော်မူတယ်စာပေတင်ကြားပို့ချမှုတရားဟောပြောမှုစတဲ့ပရိယတိလုပ်ငန်းနဲ့ကမ္မထံဘာဝနာပေါင်းများမှုဆိုတဲ့ပရိပတိလုပ်ငန်းကိုသာရဟန်းတော်များဆောင်ရွက်ကြရတယ်။သာသနာတော်အနှစ်2000မှာဇေယတော်တန်ဃာတော်20ကျော်ကသင်္ဘော20နဲ့တီယိုကျွန်းကိုလွှတ်ပြီးတီယိုကျွန်းကလျာဏီမြစ်ရေသိမ်းမှာတိခါအစ်တင်းစီတယ်။တီယိုပြင်ဘုဝဏီကဘာဦးမင်းကတိခါအစ်တင်းနဲ့ရဟန်းတို့နဲ့ခေါင်းဆောင်ဇေယတော်22ပါးကိုဘွဲတစိတ်လှူဒန်းပါတယ်။ဘွဲအမိတဲ့လှူဒန်းခြင်းဖြစ်ပါတယ်။အဲဒီဇေယတော်တွေတီယိုကျွန်းကပြန်ရောက်တဲ့အခါဟန်သာရီနေပြီးတော့ဘကုမျိုးရဲ့အနောက်ဘက်မှာတင်သမုတ်တော်မူကြတယ်။ကလျာဏီမြေရေသိမ်းမှာတိခါအသည့်တင်ပဇင်းအသည့်ခံခဲ့တဲ့ယဟန်တော်များတင်သမုတ်တဲ့တင်ဖြစ်လို့ကလျာဏီသိမ်းလို့အမိပေးပါတယ်ဓမ္မစရီမင်းကအောင်မြမနိုင်ငံမှာရှိတဲ့ယဟန်အားလုံးကိုတိခါကြလို့လဲစီပြီးမှကလျာဏီသိမ်းတော်မှာတီယိုပြင်ဆရာတော်များထံမှာပြန်လည်ယဟန်ခံကြရတယ်သုံးနှစ်အတွင်းမှာယဟန်ပေါင်း 15,065 ပါးကိုကလျာဏီသိမ်းမှာတိခါအသည့်တင်နိုင်ခဲ့တယ်ဒါကြောင့်အောင်မြမပြည်မှာရှေးရခင်ကနံပါတ်1သဝနာဘုံမီအရှင်တော်ကအရှင်ဥဒ္ဓရမတိတို့ရဲ့အဆက်အနွယ်ခိုင်းနံပါတ်2နယပတိစီသူမင်းကြီးလက်ထက်သဗ္ဗရမတိအစရှိတဲ့တီယိုတန်ဃာတော်အဆက်နွယ်ခိုင်းနံပါတ်3မௌတမမြို့မိဖုရားဆရာအရှင်ဗုဒ္ဓဝန္ဒအရှင်မနာကအစရှိတဲ့တီယိုပြန်ဆရာတော်များရဲ့အဆက်နွယ်ခိုင်းဤသူအပြင်ခိုင်းမျိုးခွဲပြားပြီးတော့မှအချင်းချင်းသိအတူတူမဝင်ကြပေါင်းတင်ဆက်ဆံခြင်းမပြုဘဲနေကြတော့ဓမ္မစရီမင်းလက်ထက်အောင်မြင်မှပြီးမှကလျာဏီသိမ်းမှဖြစ်တဲ့ယဟန်တော်များကြီးသာရှိ၍ခိုင်းခွဲပြားခြင်းမရှိတကူရီသာညီညွတ်တဲ့ထီရဝါရမာဝိယရဝါဒီတန်ဃာတခိုင်းနဲ့သာရှိတော့သာသနာလုံစွာမှဆင်ခြင်ပြန့်ပွားထွန်းလင်းပါလေအဲ့ဒီနောက်ဓမ္မစရီမင်းရဲ့အမျိုးမြင့်ကြီးမားမှုနဲ့ဟန်သာရီဗုဒ္ဓဂယာရွှေကူကြီးဖရာနဲ့တရထဌာနတို့ကိုတည်ထားဆောင်ရွက်ပေးခဲ့ပြန်တယ်။နောက်ဆုံးမှာမြန်မာတပြည်လုံးစိတ်ဝင်စားဖြစ်တဲ့ဓမ္မစရီခေါင်းလောင်းကြီးကိုရွှေရကုံဘုရားရှင်မြန်မာသုံးလုံးချိတ်ဆွဲလှူဒန်းခဲ့တယ်။ဒါကြောင့်လည်းဓမ္မစရီမင်းရဲ့သာသနာရေးလှူဆောင်ချက်တွေကအလွန်ကမှထင်ရှားခဲ့တာပါ။ဘကုဟန်သာရီမင်းဆက်40ရှိပြီးတော့ရာဇာတုရကစီအရာမှာကြော်ကြားထင်ရှားခဲ့ပြီးမွန်မြန်မာအကြဆုံးစစ်ပွဲနှစ်40ဆင်နွှဲခဲ့သူဖြစ်ပါတယ်။မြန်မာကြီးရှင်စောဘုကတူဦးဒီတော်မြန်မာမွန်တို့ရဲ့မြန်မာကြီးဖြစ်တော့ထင်ရှားခဲ့တယ်။ဘကုဟန်သာရီမင်းဆက်တွေမှာဗညာဦးဗညာနှွဲ့ရာဇာတရက်ဗညာဓမ္မရာဇာဗညာဗညာဘရူဗညာချံကမလင်မင်းလိမ့်မွန်တော်ဗညာတော်ရှင်စောဘုဓမေစရီရာဇာဓိပတိဗညာယံသူရှင်တကာရုပိစကဝတ်မင်းတမိန်တော်ရာမဗညာဒလအဲ့ဒါ ਈ ထဲမှာတော့နံပါတ်1ဖြစ်တဲ့ဗညာနှွဲ့ရာဇာတရက်နဲ့နံပါတ်8ဗညာတော်ရှင်စောဘုနံပါတ်9ဓမ္မစရီရာဇာဓိပတိတို့သာထင်ရှားခဲ့ကြပါတယ်ဓမ္မစရီရဲ့ဏီကုံဓမ္မစရီမင်းရကုသိုလ်နဲ့ပြောင်းမွေးခဲ့ပြီးမြေဝိဘချမကိုရှောင်ဖွေးလို့မရခဲ့ပါဘူးမိမိရဲ့ယင်းနဲ့ယင်သွေးရဲ့ပျောကားကြောင့်အသက်ဆုံးရှုံးခံလိုက်ရတယ်ဓမ္မစရီမင်းကြီးရဲ့နောက်ဆုံးနေဝင်ခြင်းကိုတထုံနဲ့မွန်ရာဆွေမာတီလို့ဖော်ပြတယ်ဓမ္မစရီမင်းထင်းနဲ့တက်ဆာကစတင်လို့ကဲမထင်းချောင်းခဲ့ရတဲ့လူယုံတော်နှစ်ဦးရှိခဲ့တယ်ဘူဘီတို့ရဲ့နန်းဆက်ဆက်မှာပဲခါစားယုံကြည်ရတော့ဒီလူယုံတော်ဦးကိုမိမိအတွင်းမှာထားစီလို့မိမဆိုးရာထူးကိုပေးသနာခဲ့တယ်။မိမဆိုးရာထူးဆိုတော့ကတော်ရုံလူထုအဖို့ရနိုင်ခဲ့တဲ့ရာထူးရာကမဟုတ်ပါဘူး။အတွင်းဆောင်မှာရှိတဲ့မိဖုရားမောင်းမကိုလို့တော်တို့အပြင်ဘုရင်သမီးတော်မေတော်တို့အထိမမှန်ရင်အုပ်စုချုပ်ခံရတဲ့တာဝန်ဖြစ်ပါတယ်။မိမနဲ့ဆက်ဆိုင်တဲ့အမှုကိစ္စအသီးသီးနဲ့လုပ်ငန်းတာဝန်အဝဝကိုမိမဆိုးတွေကတာဝန်ယူဖြည့်ရှင်းပေးရတဲ့နေသူဘုရင်မင်းမြတ်ရဲ့ဆောင်းတော်ဦးကိစ္စအထိညွန်ကြားပေးရသူပါ။ဓမ္မစရီမင်းကဟန္တာရီထီးနှံမှာ22နှစ်တိုင်းစိုးစံအုပ်ချုပ်သွားသူဖြစ်တယ်။အသက်ရွယ်ကြီးရင်းတဲ့အခါနာတာရှိယောဂဆွဲကက်လာတော့အိယာထက်မှာလဲခဲ့တယ်။ယောဂကသွေးဝင်သွားခြင်းနဲ့အတူမြင်းစရိုက်အနာမျိုးဖြစ်ပြီးလေကောင်းထွက်လာဆွဲကက်လေးတို့ဝန်းကညက်တိုင်းသွေးတွေပြည်ပြီးဝန်းနေနဲ့
ညီစောနန်းနေတာကြောင့်အခန်းဆောင်ပြင်ပကိုတောင်မှထွက်ဆန်းတော့မမှုတော့ဘူးအောက်ချုပ်ရဲ့အတွက်ညီလာကသပင်ကိုတောင်မထွက်နိုင်တော့ဘဲနဲ့ဒါတော့ဗညာရဲ့နဲ့လွှဲရထားတယ်မိမိနာမကျန်းဖြစ်တဲ့အခါသွေးဝင်ပါလေကောင်းယောဂါကိုကုသရမှာကိုအလွန်ရှက်ကြောက်နေတော့တက်သည့်နားလေတဲ့ဈေးဆရာရင်းအတိုင်းပဲညီနန်းကုသခြင်းမပြုခဲ့ဘူးထွက်လာတဲ့လေကောင်းကိုတောင်တုတ်တင်ဈေးကျော်ပြီးအထဲကိုပြန်သွင်းတာနန်းစီအုံးစီနဲ့လင်းကျန်တာစတဲ့ပြုစုမကိစ္စဝဝကိုလူယုံတော်နှစ်ဦးဖြစ်တဲ့မိမစိုးနှစ်ဦးကသာလှုပ်ဆောင်ပေးခွင့်ရပါတယ်ကြလာတော့ဒီမိမစိုးနှစ်ဦးစလုံးကတယောက်တည်းလေးစီဓမ္မစရီမင်းကြီးကိုပြုစုတုတ်တင်ပေးဖို့တောင်းခွဲဝေယူကြတယ်ဓမ္မစရီမင်းကြီးရဲ့အနာရောဂါကလည်းသဲသက်သက်သဲလာလေးတော့အခန်းအောင်းလို့သာချာရှိစွာနေရတယ်ဒါတော့ဗညာရဲ့ကလည်းကမဲတော်ရဲ့အနာသဲတယ်လို့သာသိရပြီးဘလို့ပဲပုံဖြစ်တယ်ဆိုတာကိုမမြင်တွေ့ရတော့စိုင်းတော်တွင်ကိုဖူးတွေ့ဝင်နိုင်ဖို့အမျိုးမျိုးလျှောက်တင်တယ်ဒါပေမဲ့အဆက်ကြီးတဲ့ဓမ္မစရီမင်းကြီးကမိမိသားရင်းကိုတော့ဘူးမြောက်ခွင့်မပေးဘူးအနာချက်ကိုလည်းမမြင်ရှုစီလိုတာကြောင့်ခါသီးစွာပဲအမိန့်ထုတ်ဆင်ထားလေးတော့ဘသူမှဘေးမင်းမြတ်ကိုတွေ့ခွင့်မရှိဘူးအဲ့လိုအမှုကြောင့်မလို့ဒါတော့ဗညာရင်ကဓမ္မစရီမင်းကြီးပေါ်မှာစိတ်ကွက်အမျက်ထားတယ်ဒါကြောင့်မကြံကောင်းမစီအပ်တဲ့အကြံကိုကြံမိတယ်ဖခင်ဓမ္မစရီမင်းကြီးလာကတဲ့ပင်ထွက်ဝင်မစင်နှွဲခဲ့တာကြာမြင့်ပြီဖြစ်တော့ယောဂဖြစ်ခြင်းပေါ်စိတ်မသက်သာခဲ့တော့ဘူးဒါကြောင့်တနေ့သောအခါမှာတလဲစီအိပ်ပန်ဆောင်ပြီးကျမ်းမကုသပြုစုပေးရတဲ့မင်းမဆိုးတွေစီကိုချင်းကပ်လို့စုံစမ်းရတယ်ခမဲတော်ဗျာကဝန်းပြပြီးအနာသေးတယ်ဆိုတယ်ကာလာလဲရှိကြပြီငါသားတော်ကိုယ်တော်မှအမိန့်တော်မရှိလို့သူ့လက္ခဏာတော်ကိုမထွက်မဝင်မမြင်ရယခုကိုယ်တော်ဘယ်လိုများခံစားနေရမလဲအဲ့ဒါလိုမီးတယ်အလှဲ့ကျပြုစုခဲ့တဲ့မိမဆိုးကလည်းသူသိမြင်သမျှကိုသားတော်ဗညာရံကိုအမှန်ပဲရှောက်တယ်နေအရှင်ခမဲတော်ဘုရားဝန်ပြဝန်ကြယောဂာနဲ့ဒေဝံပိဝံယောဂာတွေကြောင့်မြင်းတိုက်နာလို့ခေါ်တဲ့လေကောင်းထွက်လေရှိလာပါတယ်ဒါကိုစေချောတုတ်တင်လို့ပြန်လဲထုတ်သွင်းအမှုကိုပြုပါတယ်အရှင်မှလည်းထားကြည့်ကြွားခြင်းနဲ့အတော်လေးခံစားနေရတယ်ဝလဲတော်နဲ့ခါဝတို့ကလည်းအမျက်ညစ်ပြီလို့နံစိုးတွေပြန့်နှံ့နေတယ်။မြင်းတရိုက်ကခါဝုန်းနဲ့ထိပါပါရင်နာကျင်စွာနဲ့ခန်းစားရလေတော့ဗလာကိုရီဆံမြင်းဆံနေရတယ်။မိမဲဆိုးရဲ့စကားကြောင့်သားတော်ဗညာရဲ့ငါအလွန်မင်းအံ့ဩခန်းစားတော့ရပြီ။စုတ်တက်တက်ဖြစ်ပေါ်လို့ဖာကမဲတော်ဝေဒနာသီးပုံနဲ့လူမြင်မကန်ခြင်းကဒီလိုအနာပဲလို့ပင့်သက်ဆိုင်ဆိုညည်းတယ်။ကျွန်တော်မျိုးတို့နှစ်ဦးသာပြုစုကုသပေးရပါတယ်။တခြားနားလေတချွန်းနဲ့နန်းတွင်သမားတို့တို့တော်မှအကုသအဝေမခံနီးနာယူစေလို့ကျွန်တော်မျိုးတို့သာပြုစုဆောင်မရတယ်။ယောဂါကလည်းစိုးရုံမသွားတိုးလို့သာရှိတော့ဘုန်းတော်ကြီးမြတ်တဲ့အရှင်သည်စိတ်ဆင်းရဲကိုယ်ဆင်းရဲခံစားရပါလေကျွန်တော်မျိုးတို့လည်းကိုယ်စိတ်ဆင်းရဲလေးမချမ်းမြေနိုင်ကြောင်းပါအဲဒီလိုမိမစိုးတို့ရှောက်တင်တာကိုဗညာရင်ကတက္ကနာတွင်သုံးသန်းလို့ဒိုးညင်းတဲ့လေးသန်းနဲ့အနာကိုလာဖို့ခေါ်လိုက်တယ်ငါရဲ့ခမဲတော်ဘုရားကလည်းအရွယ်ကြီးရင်ပြီဒီအနာကလည်းမပြတ်နှိပ်စက်ပြီးသည်ရှိတော့သေရင်းကလွတ်မြောက်လမ်းမမြင်ဒါကြောင့်ခမဲတော်ယောဂနှိပ်စက်တာကိုခံစားနေရတာတက်သေခြင်းကသာတင့်လျော်ပြီးမဖြစ်တော့အဲဒီအခါအသိအိပ်ပန်ဆောင်အလှည့်ရောက်ရင်ညကမြင်းတဲ့ညာကိုစေကြောထဲသွင်းရန်ပြုပြီးတော့မှဓာတ်နဲ့လှိဖြက်ပြစ်တော့အဲလိုအကြံပြုတယ်။ဒါတော့ဗညာရဲ့စကားကိုကြားရတဲ့မိမဆိုးကအံ့အားသင့်လို့နောက်ဆုတ်သွားတယ်။ဘိုးဘီးမြတ်လက်ထက်ကျွန်တော်မျိုးတို့ဖခင်လက်ထက်အပြင်အကျွန်သား9နှစ်7သားခန့်ကပင်ဤဆိုင်တော်ကိုရောက်လာပြီးအတွင်းတော်မှာပဲခါစားစီခဲ့ပါတယ်။ခမဲတော်ဘုရားစီစဉ်ခန်းစားရရင်ကျွန်တော်မျိုးတို့ကိုတင့်တော်ရခြေရမြပေးပြီးစားစီခဲ့တယ်။ကျွန်တော်မျိုးတို့နှစ်ဦးကိုသာနှစ်သက်သည်ဖြစ်တော်မူ၍ကိုလို့တော်လို့ကိုနဲ့မကွာအဝတ်စားစားဝယ်တောက်ဖွဲ့တွေကိုကျွန်တော်မျိုးတို့ခိုင်တွယ်ချွေးမွေးမှသုံးဆွဲတော်မူပါတယ်။အမိနေတာလည်းနဲ့မရလို့ယခုတိုင်အသက်ရှိသည်မြကိုတော်နဲ့မကွာရှိနေတာကိုဂျေဆုငင်းညာမထောက်တကယ်မင်းသားပြုစီသလိုကျွန်တော်မျိုးမပြုရပါတက်လျင်မင်းအရှင်အတွက်အသေးခံပါတော့မီမိမဆိုးလည်းတင်လျှောက်တယ်အရှင်မင်းသားမညာရဲ့လည်းအဲ့ဒီမိမဆိုးရဲ့သဘောထားကိုရင်းပြီးတော့နှုတ်ပိတ်စီဖို့ဒီစကားဆိုတယ်ဒီလိုစကားကိုဒီနေရာမှာမင်းနဲ့ငါသာဆိုပါသည်ဘသူကမှမမွတ်မဟလီနဲ့ဒီစကားချားပေါက်ရရင်တော့တင်မျိုး90တိုင်ငါလည်းနဲ့တုတ်တင်ပြင်မယ်ဗညာရဲ့စကားကိုတုံ့ပြန်သောအဖြစ်မြဲပါစိတ်မိလို့မိမဆိုးကဝန်ခံလို့ခံမစိတ်နေပြီးဓမ္မစရီမင်းကြီးရဲ့အမှုကိစ္စဝဝကိုရခင်တိုင်းပဲပြုပွဲလို့ဆောင်ရွက်လေတယ်။ဗညာရဲ့လည်းပါကမဲတို့အနာသေးလျက်ဝေဒနာခံစားနေရတာကိုမနှိမ့်မြမရှုစိတ်နိုင်သောကြောင့်ဒီမိမဆိုးကိုစီးယုံတာဖြစ်ပါတယ်။ဒီမိမဆိုးကိုမရရင်ကျန်တဲ့မိမဆိုးတို့ဦးကိုစီးယုံမှတင့်တော်မယ်လို့ကျန်တယ်။နောက်တနေ့ညကမဲတော်စီကိုဝင်ရောက်ပြုစုဖို့အလှည့်ကြတဲ့ကျန်တဲ့မိမဆိုးကိုဗညာရဲ့ကတိတိစိတ်ခေါ်ပြီးရခင်ကအတိုင်းပဲဆိုပြန်တယ်။ခမဲတော်ကနာလဲသေးတယ်အသက်ရွယ်လည်းကြီးပြီဒီဝေဒနာနဲ့ပဲတာရှည်ခဲ့ရင်အမဲ့ကြွေကြွေပြေးလိမ့်မယ်ငါခမဲတော်ဝေဒနာခံစားနေရတာကိုမမြင်လို့သင်မင်းမဆိုးတာငါခိုင်းစီသမျှလှုပ်ဆောင်ပြီးမယ်ဆိုရင်ဒလားမျိုးကိုအစဉ်ပေးသနာမယ်ဗညာရဲ့စကားဆုံးတော့မိမဆိုးကလည်းစကားရှိတဲ့အတိုင်းလှုပ်ဆောင်ပေးပါမယ်လို့ဂတိကဝတ်ပြုလို့ညအချိန်ဓမ္မစရီမင်းကြီးထံဝတ်ဆင်းခံစားဖို့ဆောင်ဆိုင်ပါတယ်မိမဆိုးလည်းပြုနေကြအတိုင်းပဲဓမ္မစရီမင်းကြီးကိုအညစ်အထေးတွေကိုတုတ်တင်မှုအပြီးရခင်ကအတိုင်းပဲမြင်းတိုက်နာကူလက်နဲ့တသွင်းလို့ရေးစေးပေးမြက်ကိုမစေးခွဲဝဲယူဆောင်လာတဲ့သားလေးသားငယ်နဲ့လေကောင်းကိုလှိဖြက်တယ်။အဲဒီကနာကျင်စွာခံစားရတဲ့ဓမ္မစရီမင်းကြီးကကျွံ့ရုံမိမဆိုးကိုမောင်မင်းငါအဘယ်သို့ပြုကျင့်လေသနည်းအဲ့လိုမျိုးတော့မိမဆိုးလည်းဟုတ်တိုင်းမှန်ရာမကွယ်မဝက်ဖြီးပါတယ်။ဒါ
Taro yin jimi banyan yang a ma shi yu yidu biu jin ya ba di shi, kwen lo do mu ba. Tamadri minyi ga le na jinyo wirina gu adai kaitimya khan za ni ya zhe ma taro banyan yang gu. Yidang gu yin shi ya le bhege bibi, diliu da mho, min si zi ngu yu lu ga yu zi ilu, saka gong su bhi pite. Ma le di na ga lumyo na ma mho da ga shi zi bi, to do yidang di apha gu dou din bita ne ma cha piu ye to jau. Bidu ga da ga bie ji gu cha yao ya li di gu, ma so yin la di di ga, adilu mei no mu lu mei mo do le. Anaga tu ini ka, ayat demi ayat tuan lu cincin ni deh. Memang soalnya demi soal ini minyak gua sesi cini kan. Ni itu apa yang dua hari asyik kena gua kanji ni lor. Tu itu mu mesti. Pagi kena cium ni dua bila jang tu iya le. Hari kamera demi soal ini minyak langgu taro asyik mina banyak yang ni. Amat seduh jiri, nanya wanui. Mimpi hari sarah ni gua kamera naya sanjau. Adi bi cina lu minu ya tuan saya naik. Tapi gua mukju jari. Biso lu yasa bi dia buat gua kanyu bi. Ni la kan buat cembah ya gua minyak mina. Amat seduh jimian ni dekwa, penjasi wongji wongnya macam, mibian mama mendingan sumpah sih bu, senso mendingan deh. Tambah sini minyak taro ya si kancah, payoga jamlu, dah dengar ni, nanti orang dosa sakunye, jemaat agri, siapa ngasa ligunye. Ini orang liya kuzan negunye mana jua sange bi, nanti anda nasi ni tangge barai. Penjaya mempi lu, ni laga tu bingu lu sumpah yang kasah bu, senso lu, alon do mengkha yang jam, mih maru, ni laga wongja arai. Ali ni laga tu bingu, tambah sini minyak lu yono, mih mesuji ni yoga le, tayau laja liro. Penyanyi yang amain dah biu jengke le, mimi mesuha. Abu esari gua tau biang sabu lo, seni long shebi aje ni tu, mimi minggu tade. Penyanyi yang sekarang tu ama, kamera biat naku shebi tu gu, thalamyo gu seni biat naku melu suge liro, thalamyo zabi kan ni lima ga, muka malu lu tu bobai bi, muka ni bale. Penyanyi yang sekarang gua mana kangge le, desa asih le mimi mesuha. Tama jadi mimi naya asanane, ibi yoga ha, abai ke tu tau ye lecak pemain, curian tisi bi me, kamera ni mian ni ge le. Penyanyi mempunyai gaya itu, anak bisanya itu apa? Nia marah tu, ia marah macam melu melu, terbawa bumi raja. Asyik dalam ceri minyak langgu, terjemah muka, layar yang ramu lupa itu, awak zakkan nuna, mian nak uune. Hilang itu minyak tahun jadu nia ga khasal ini. Mian lagu cabi loga terma diari gua senjini nia ga. Ani memang suku penyanyi mempunyai no, mempunyai si mi. Ani lu sekarang belu, dalam ceri minyak ni memang suku loya gua, sahaja sejauh lemah. Minyak mana amat seduji bangun, ini memang suku nia rudi. Nah, bulan lepas kami jauh lagi sibat ane, nak kamera biar main si dengu kanzali. Abah ramah biar sibat dong sahdi ane, cewa tanahro mukai di. Nau le ayun le abang sahun ane mukai tanahro mubian ane. Tuhan sahwe tauwe wudeh sabah, le ane damian ane amikai tu, midi niya magwa niya pudi mesi di gu. Kamera ane ngadi, si dan dia kah mukai hang kencing ame wibadu cewu ni ane. Asong song mah main tu wibadu sepien, ada ye biar abang sawa asih sini kane yadi de, sen awam jema. Jambian ni dalam juga ngabi mi sudi gu, memang tu bermudu musaga. Isi tu yang saya orang kamera biar tanah ramuhi, ada bengahze juga bi. Midi niya dua ma, kuwa niya budi masih ba. Jago esok zonui, piu cina mi, amensi ama, kuzada adik ama mi, mabiu ya balu suli di. Acha tu memang tu gua kamera jesus gu mati ji. Cecah najen kedu, pelu tu pasai kedu, si tu yang beli entah mi aku bi, tanya biar mi tu. Ike tu tu gu cahden ilo. Amiaya lemah kamera demi siri minyak itu disibu, pihoga juga itu memang suku. Lubang lega swedo sibi mewah terlu kumya siri. Tiada mahu demi siri minyak naya saya jeng cawu ini lekwa. Taro penyanyi lula makem si cawu dijarre. Penyanyi ngale, ngadi tiada siri ngu alamba mawi mahu. Esy uba jasa me jasi bipjo. Adi jasa me mempi amigo di dole. Kamera itu jijwe uirna. Tengzuan lekansa cawu niya digu melu lada pienda. Niana lelo mui ame bejeng pi dilu subare. Liu Mei Mei Zuha ada si Wei Lu Jiang Beijing le, Chengmiao Yu Bian Pian Yu, Jili Dao Bian Gu Pian Jili. Penyanyi le kamera gu debu, Atu Jin Mili de Pian, apa ada data maka, video gara gara kan Chengmi me cuci Pian Lidi. Tambah dari Mei Ni Ga Yang Liu Jiao Gasa Akaga, aci sonda kejeng tema Yang Nan ni, Mimi Tiyi Nian Ya Gu, Anau Jia Pian Si Dong Nian Ga Chui, Jin Ya Ro Penyanyi Nu Na U Gu, Si Jiu Yi Da Ke Mi De Wei Ba Ga Wu Ha, Ma Lu Mo De Pian Le Kan Sa Ya Ji. Lao Ga Tambah Ma Gang Mu Gu Du Biu Chan Yang Dao Le, Mimi Biu Ge Bu Dao Kan Di. Ajar tu pun nama, terus makwa like dia dah pi ini. Waktu sejauh ni ada bisong dua kali pi barat kena. Tiga desa pi kerja waktu ni ada. Saya sih ada orang lagu ye, tulu biji entah macam ni suruh waktu ni gu. Asal tu desa pi dua kali dah pi barat kena. Cepat orang ye kacau ni gula like dan subscribe utah bi bawa. Pi naga nuri beli ni bi tahu kena. Alam gula tu berjizu cuma ni.